အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Ghost Story World တစ်ရက်နေပြီးတော့ကြိုဆိုလိုက်ပါရယ်ပရိသတ်များရှင်ဒီကနေ့မှထောင်လွင်တင်ဆက်ပေးချင်တာကတော့စာရေးသူတရိစက်ကရေးသားထားတဲ့စေတမန်တစေးဆိုတဲ့စိတ်ဝင်စားဝယ်အပိုင်းတစ်ကိုထောင်လွင်တင်ဆက်ပေးမှာဖြစ်ပါရယ်ရှင်ဒီတော့ကျမတို့ရဲ့ဇာတ်လမ်းစာလိုက်တော့မယ်ကျမတို့ခိုင်ပါရှင်ကမ္ဘာနေရာအနှံ့ပြားတိုင်းမှာလူသားတွေရဲ့ညံနဲ့လိုက်မမီလောက်အောင်လို့ထူးခြားစမ်းကြဲတဲ့အကြောင်းအရာများစွာရှိကြတယ်။အဲဒီအဖြစ်အပျက်တွေထဲမှာဝိညာဉ်လောကနဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းတစ်ခုပါဝင်ဖြစ်ပေးတယ်။ဒါအပြင်တခြားထူးခြားစမ်းကြဲတဲ့အကြောင်းအရာတွေလည်းရှိသေးတယ်။ဒါမျိုးတန်တရိကံနဲ့ပတ်သက်တဲ့လင်းဝဲချက်တွေအာကာသနဲ့သက်ဆိုင်တဲ့ထူးခြားစမ်းကြဲမှုတွေနဲ့ရခုတိုင်လို့ဖြေရှင်းလို့မရနိုင်သေးတဲ့ဘေးဟိလိများစွာတို့လည်းရှိကြတယ်။ကမ္ဘာအရရမှာအဲဒီလိုဖြေရှင်းရန်ခက်ခဲလာတဲ့ထူးခြားစမ်းကြဲတဲ့အကြောင်းအရာတွေမှာဝိညာဉ်လောကသားလို့ခေါ်တဲ့သစေတရားတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကလည်းအပါဝင်တာဖြစ်ပေးတယ်။မြန်မာနိုင်ငံနဲ့ထိစင်းလက်ရှိတဲ့ပြည်နယ်တွေထဲမှာအာတန်ပြည်နယ်ဟာလည်းတစ်ခုပါဝင်ဖြစ်လေတယ်။ရှေးခါကမြန်မာဘရင်နဲ့လက်အောက်မှာကြာရောက်ခဲ့ပူတဲ့အာတန်ပြည်နယ်ဟာဆိုရင်တော့တောတောင်ထူထပ်ပြီးတာယတရိတ်ဆန်ပေါ်များတဲ့နေရာတစ်ခုလည်းဖြစ်ပေးတယ်။အိန္ဒိယ၊မြန်မာ၊နီပေါ၊ဘူတန်၊စကင်၊တိဘက်အစရှိတဲ့နိုင်ငံတွေပြည်နယ်တွေနဲ့လည်းဆက်ဆက်မှုရှိတယ်။အာတန်ပြည်နယ်မှာမကျေဝန်လာပြီ။အဲဒီနယ်မြေတစ်ခုလုံးကိုတတော်ကြီးတွေနဲ့တတော်ကြီးတွေနဲ့တောင်တွေကနေရာတော်တော်များများမှာနေရာယူထားတာ။တောတောင်ထူထပ်တဲ့အတွက်ထိုးစမ်းတဲ့တာရဲတရိတ်ဆန်တွေဖြင့်တမန်မြင်တွေ့နေကြကြားဆင်ကြက်သက်မြောက်မြောင်းဝန်လူဝန်ဝန်ဝန်နဲ့မွေအမျိုးပေါင်းများစွာတို့ခုံအောင်းနေတဲ့နေရာလေးဖြစ်ပေတယ်။ဒါအပြင်၎င်းနဲ့ပတ်သက်တဲ့အယူဆတွေလည်းရှိတယ်။ဂမ်မီယာဆန်တဲ့ဖြစ်ပျက်တွေလည်းရှိတယ်။အာတန်ပြည်နယ်နဲ့နီးစပ်ရာတောတောင်တွေအတွင်းမှာနေကြတဲ့သူတွေရဲ့ဥကောင်းပေါ်မှာတော့ငကားမောင်းနဲ့များစွာတူတဲ့ဘောင်းတုပ်တွေဆောင်းနေရှိကြတယ်။အဲဒီအတွက်ကြောင့်ငကားနဲ့ဆက်ဆက်သူတွေလို့ပြောဆိုကြတာ။ပထမဆုံးအနေနဲ့အာတန်ပြည်နယ်အကြောင်းကိုဖော်ပြပေးဦးမယ်။အာတန်ပြည်နယ်ဟာဆိုရင်တော့အိန္ဒိယနိုင်ငံအရှေ့မြောက်တောင်ဘင်္ဂလားပြည်နယ်မြန်မာနိုင်ငံနဲ့ဟိမဝန္တာတောင်တန်းတွေအကြားမှာတည်ရှိတာ။အာတန်တပြည်နယ်လုံးမှာဆိုရင်တော့ဓမ္မပုတ္တရမြစ်နှစ်နဲ့အဲဒီမြေရဲ့လက်တက်တွေဖြတ်တန်းစီစဉ်ရာရှေးလျားတဲ့ဂျိုင်ဝန်ကြီးဒေတာတာဖြစ်တယ်။ဗမာပௌဒ္ဓရမြေဝန်းမှာမြေဩစာထက်တန်ကောင်းမွန်လာတယ်။အာတန်ပြည်နယ်အတွင်းမှာရှိတဲ့တောတွေထဲမှာဆိုရင်တော့ကြာကြက်တဲ့ဝဝွန်ကြန့်ကျွဲဆင်းနဲ့တခြားနုတိုက်တတ်သမားတွေရှိနေတယ်။မွေဒီယိုနဲ့တွေ့နိုင်တယ်။တိုင်းရင်းသားတွေရှိရတဲ့ထဝက်ခံဆိုရင်တော့ဟိန္ဒူအယူဝါဒမှာတတ်ဝင်ယုံကြည်ကြပြီးလေးပုံတစ်ပုံခန့်ဟာအစ္စလမ်အယူဝါဒများဖြစ်ကြပြီးတော့၆ပုံတပုံခန့်ဟာနှစ်ကိုးွယ်သူတွေဖြစ်ကြတယ်။လက်ဖက်ခင်းတွေရှိတဲ့အတွက်ကမ္ဘာမှာထင်ရှားတဲ့အာတန်ပြည်နယ်အတွင်းကိုမြန်မာနိုင်ငံကနေတဆင့်ချင်းတွင်းမြစ်ကိုဖြတ်ကျော်ပြီးရွှေပြောင်းနေထိုင်လာကြတဲ့ရှမ်းနေရာခရစ်နှစ်1928ခုနှစ်ကပင်စတင်ပြီးတော့ရောက်လာကြရတယ်။အာတန်ပြည်နယ်ဟာဆိုရင်တော့နည်းနည်းကျန်ဝင်းမှုနဲ့မလိုက်အောင်လို့လူဦးရေနဲ့ပါတဲ့အရက်ဒေသဖြစ်လေတယ်။တီဘတ်ကဲ့သို့ပင်နယ်မြေအေရိယာ၄ပုံတပုံတောင်လူဦးရေမများလာဘူး။အာတန်ပြည်နယ်ရဲ့မြို့တော်မှာရှီလောင်းမြို့ဖြစ်ပြီးတော့အဲရိမြို့မှာပဲလူဦးရေက18,000လောက်သာရှိကြတယ်။လူဦးရေများပြားလာတဲ့အိန္ဒိယနိုင်ငံလိုနေရာမျိုးအဲဒီမှာဆိုရင်တော့မြို့တစ်မြို့ရက်ွက်တစ်ခုမစိုးထားနဲ့လမ်းတွေတစ်ခုအတွင်မှာပဲလူဦးရေကတောင်းနဲ့ခြေပြီးတော့ရှိကြတာ။တရုတ်ပြည်မှာဆိုရင်လည်းအဲရိတိုင်းပဲအာတန်ပြည်နယ်မှာတော့မြို့တော်ဖြစ်တဲ့ရှီလောင်းမြို့မှာပဲလူကြီးက18,000လောက်သာရှိပေတယ်။အဲလိုကဲ့သို့ပဲတခြားမြို့တွေဖြစ်တဲ့ဒီဘူကာမြို့၊အိုက်ချာမြို့နဲ့ဂေါဟိတိမြို့တွေမှာပဲလူဦးရေအနည်းငယ်သာရှိကြတာ။ထို့ကဲ့သို့ပဲကြီးလက်တောရတွေမှာတော့နေထိုင်တဲ့သူဦးရေကကျဲကျဲပါးပါးသာရှိတယ်။အများအားဖြင့်တော့တတော်ကြီးတွေရနေရာတတော်များများယူထားတယ်။တတော်ကြီးတွေအတွင်းမှာလည်းတံမှန်တွေ့မြင်နေကြတတော်တွေဖြင့်ထူးခြားစမ်းကြဲတဲ့တတော်တွေလည်းရှိကြတယ်။ဒီနေ့တော့ဟိမဝင်နာတောင်ကျေတနေရာမှာနေတဲ့ဒီပါရွာမှာအမဲသားကရှာဖွေတော်လူနှစ်ယောက်တို့ဟာတိုးလေထွေင်းကနေလူသူဝေးတဲ့တောနဲ့တွင်ကိုရောက်လာတယ်။၎င်းတို့နှစ်ယောက်ဟာဒဏ်ရာရထားတဲ့တောင်စစ်တကောင်နောက်ကိုခြေအားကောက်ပြီးတော့လိုက်ကြရင်းရနေတောနဲ့တွင်ကိုရောက်သွားကြခြင်းဖြစ်လေတယ်။၎င်းတို့ရောက်သွားတဲ့နေရာမှာရေအိုင်တွေရှိတဲ့တောင်ကြားတစ်ခုမှာဖြစ်ပေတယ်။မိုးဆိုးနှစ်ယောက်တို့ဟာတောင်ကြားအတွင်းမှာရှိတဲ့ရေအိုင်တိုင်းနဲ့နေတဲ့နေရာမှာခဏနာရင်းနဲ့ပါလာတဲ့အစားအသောက်တွေကိုစားသောက်နေကြစေမင်းမွေးနေရမှာတိုးတွန်းလာတဲ့အတန်တချို့ကိုကြားရတယ်။သူတို့ရောက်နေတဲ့နေရာမှာ
တပင်ခွေတွေမှာရှိတဲ့အတွက်ရုတ်တရက်တော့မြင်နိုင်မီဒေါ်ဒူလာတန်ကြားရတယ်လူလာတရိတ်ဆလာမသိဘူးအဲလိုပြောပြီးတော့ကြည်နေစမှာတပင်တွေကြားနေအမျိုးသမီးတယောက်ထွက်လာတာကိုလှမ်းပြီးတော့မြင်ရတယ်အသက်အရွယ်မကြီးလာသေးပဲနဲ့တကူလုံးစိတ်ညုံအောင်ရှိတဲ့စာရီတထည်နဲ့ပတ်ထားတာမင်းကလေးတယောက်ထဲပါလားတယောက်ထဲတော့လာဝတ်မယ်မထင်ဘူးသူ့အဖော်တွေပါလာမှာပေါ့ဒီနေရာမျိုးမှာတွေ့ရတယ်ဆိုတော့လူရောဟုတ်ပါမလားဒါတော့ဘယ်သိပါမလဲအဲလိုပြောဆိုနေကြစမှာသူ့ပင်တွေကြားမှာထွက်လာတဲ့အမျိုးသမီးကတဖြည်းဖြည်းနဲ့ရေစမ်းရောက်တဲ့အထက်ဆင်းသွားလေတော့တယ်မဆိုးနေရောက်ကလည်းသူ့ပင်ခွဲတနေရာကနေစိတ်ဝင်စားစွာနဲ့ချောင်းမြောင်းပြီးတော့ကြည့်နေကြတာရေစက်ကိုရောက်သောအမျိုးသမီးကကိုယ်ပေါ်မှာပတ်ထားတဲ့စာရီကိုချွတ်ပြီးကြောက်တုံးပေါ်တင်ထားလိုက်တယ်အဲဒီနောက်မှာတော့ကြောက်တုံးကြောက်ဆောင်တွေကွဲသွားတဲ့အတွက်ဘာမှတော့မမြင်ရတော့ဘူးအဲ့ဒီမြင်ကွင်းကိုကြည့်ပြီးတော့မောက်ဆုံးနှစ်ယောက်လည်းညာစွာစိတ်ဝင်စားနေကြတယ်။အဲ့ဒီခိုင်မှာပဲရှင်ဟိုင်အတွင်းမှဆူဆူညံ့ညံ့တန်တွေကြားလာရတယ်။စကားပြောဆိုတဲ့ရေမောတန်တွေလူကမမြင်ရတော့လေရေမောပြောဆိုနေတဲ့တန်တွေတော့အတိုင်းသာကြားနေကြတာ။မိမအတန်ရောယောက်ျားတန်မှကြားနေရတယ်။သူတို့အဖော်တွေကတွေ့ရဖြစ်မှာပေါ့တွေ့ကြရအောင်။အဲ့လိုတိုင်ပင်ကြပြီးတော့မောက်ဆုံးနှစ်ယောက်မှရှင်ဟိုင်ရှိအောင်ဆင်းလာကြတယ်။သူတို့ဆင်းလာတဲ့နေရာဘက်မှာကြောက်တုံးကြီးတွေရှိနေတဲ့အတွက်ကြောင့်တဏှာနဲ့တဏှာမမြင်ကြပါဘူး။၎င်းတို့ကြောက်တုံးကြီးကိုရောက်တော့ဆွဆွရေရဲကိုဆင်းသွားတဲ့အမျိုးသမီးချစ်ပုံထားခဲ့တဲ့စာရီကိုတွေ့ရသေးတယ်။အဲဒီနေရာရောက်တော့ရေဟိုင်တွေမှရေတန်တွေအပြင်စကားပြောတန်တွေရေတန်တွေကိုပို့ပြီးတော့ကြားလာရတယ်။နှစ်ယောက်သာကြောက်တုံးကိုရနေချောင်းမြောင်းကြည့်လိုက်တယ်။ရေဟိုင်တွေမှမြင်ရတဲ့မြင်ကွင်းကသူတို့ထင်ထားသလိုမဟုတ်တဲ့အတွက်ညလုံးပြူသွားရတာပေါ့။ရေဟိုင်တွေမှလူမရှိဘူး။ဒါပေမဲ့ကြည့်မာတဲ့ငကားကြီးနှစ်ကောင်တော့ရှိနေတာအဲ့ဒီငကားကြီးနှစ်ကောင်မှာတကောင်နဲ့တကောင်လိမ့်ပတ်ပြီးရှေ့ကစားနေကြတာလေအဲ့ဒီမြင်ကွင်းကိုမြင်တဲ့အခါလူနှယောက်လဲဆက်ပြီးတော့မနေဝန်းတော့တဲ့အတွက်အဲ့ဒီနေရာကနေထွက်ပြေးကြရလေတော့တယ်ရှေ့ဆက်ကိုဆင်းသွားစဉ်ကခြေတန်လုံးလုံးနဲ့တွားကြတဲ့အတွက်မသိလိုက်တော့လေကြောက်ကြောက်ရွရွနဲ့ထွက်ပြေးတဲ့အခါမှာတော့ခြေတန်တွေကစူညံသွားလေတော့တယ်မနေမွေးရောက်တဲ့အခါနောက်ဖက်မှာရှုကနေမြေတန်ကြီးကျလိုက်တဲ့အတွက်ကြောက်ကြောက်ရွရွနဲ့နောက်ကိုလှည့်ကြည့်လိုက်တဲ့အချိန်ကြောက်တုံးပေါ်မှာကြော်တက်လာတဲ့နှကောင်ဥကောင်းကြီးကိုမြင်ကြရလေတော့တယ်။အနာကြောင့်နှစ်ယောက်သားထွေထူးထူးစဉ်းစားနေတော့ပဲနဲ့အဲ့ဒီနေရာကနေဝေးနိုင်သမျှဝေးအောင်ထွက်ပြေးခဲ့ကြတာပေါ့။အဲ့လိုကဲတော့ပဲတခြားယောက်သားတဦးရဲ့အဖြစ်ဖြစ်မှလေစိတ်ဝင်စားဝဲကောင်းလာတယ်။သူကကြတော့ဟိမဝင်နာတောင်ကျင်းနဲ့နေတဲ့ရွာတရွာကဖြစ်ပြီးထင်းတွေခွဲစိတ်ရောင်းချတဲ့အလုပ်ကိုလုပ်ကင်စားတော့တဲ့စင်ရဲသားတဦး။ဒါပေမဲ့ရိုးသားဖြူစင်တဲ့စိတ်ရှိတဲ့သူတနေ့တော့ဒီမှာပေါ်ထရာမြစ်ကိုရေချိုးရံဆင်းလာစေကန်ဆက်တနေရာမှာတင်နေတဲ့တက်တုံးကြီးတုံးကိုတွေ့ရတယ်။အဲဒီတက်တုံးကရုတ်တရက်ကြည့်မယ်ဆိုရင်တော့ငကားဥကောင်းနဲ့များစွာတူတယ်လေ။ဒါပေမဲ့အဲဒီသူကငကားဥကောင်းနဲ့တူတာတော့မှတရေမပြုံးမိဘူးတဲ့။ဟန်ကြပြီဟိ။ဒီတက်တုံးကြီးကိုအိမ်ကိုတည်ယူသွားပြီးတော့ထင်းပေါက်တဲ့တဲမှာအောက်ခံတုံးလောက်ရမယ်။အဲလိုတွေ့တော့ပြီးတော့ရေချိုးပြရနဲ့ရေစက်မှာတင်နေတဲ့တက်တုံးကြီးကိုထမ်းပြီးတည်ယူသွားခဲ့တာပေါ့။အိမ်ရောက်တာနဲ့တတုံးတွေကိုပစိမ့်နဲ့ပောက်ခွဲရမှာခံနဲ့အောက်ခံတုံးဖြစ်တဲ့အတုံးပြူတွေသူထင်းပောက်ခွဲတဲ့နေရာအနေတဝိုင်းမှာရေအိုင်တိုင်းလေးရှိတယ်။ဒီနေ့မှာထင်းတွေကိုပောက်ခွဲနေစဉ်မင်းမွေးနေရာမှာရှိတဲ့ရေအိုင်တွေကနေအခုံးငွေတွေထွက်လာတယ်။မရှိမနှောင်းကမင်းရေတွေစုပွန်လာတယ်။မီးတောင်တလုံးပောက်ခွဲခဲ့နေမှာဖြစ်ပေါ်တဲ့အခြေအနေမျိုးတိုင်းဖြစ်လျာစေရသားမလေးညစွာထိတ်လန့်သွားလိမ့်တယ်။ထင်းပောက်လက်စကိုရက်ပြီးကြည့်နေစဉ်မီးခုံးငွေတွေနဲ့အတူဝင်လာတဲ့ရောင်စုံတွေထွက်လာပြန်တယ်ဒါရီလေးဟာအဲလိုတွေ့တော့နေစေရေဟိုင်တွေမှလူတယောက်ပေါ်လာတယ်အတန်ရွယ်မကြီးလာသေးပဲနဲ့ရှေးခေတ်ကဝတ်ဆင်အသုံးပြုတဲ့အဝတ်စားတွေကိုဝတ်ဆင်ထားတာစင်ရဲသားဟာအဲလိုကိုမြင်တဲ့အခါမှာတော့ကြောင်ရွံ့လာတဲ့အတွက်လက်ထဲမှာကင်ထားတဲ့ပစိမ်းကိုချပြီးနောက်ကိုခြေတလန်းနှလန်းဆုပ်သွားတယ်ရေဟိုင်တွေမှပေါ်လာတဲ့သူကကုန်းမုံတက်လာတဲ့အခါစင်ရဲသားမေးလိုက်တယ်ခမရဘသူလဲငါငကားပဲနဂါဘာအတွက်ရောက်လာတာလဲမင်းကငါရဲ့ဥကောင်းပေါ်မှာပစိမ်းနဲ့ထုနေတာမခံနိုင်လို့လာပြောတာမသိလို့ထုမိတာပါခမ ्या ဥကောင်းကဘယ်မှာလဲအဲဒီသူကထင်းပေါက်ရာမှာအတုံးပြူတဲ့အောက်ခံတုံးကြီးကိုလက်ညှိုးထိုးပြတယ်အဲဒီခါမှပဲစင်ရဲသားမှာကြောင်ယုံထိုင်လန်းစွာနဲ့ထင်းပေါက်တုံးကိုအသေးချကြည့်လိုက်တယ်အဲဒီတုံးမှာတာမန်တုံးမဟုတ်ဘဲနဲ့နှစ်ပရိစေတာကြာမြင့်စွာကအတုံးပြူခဲ့တဲ့နဂါဥကောင်းတရံပြုတ်လောက်ထားတဲ့တုံးကြီးပင်ဖြစ်ကြောင်းတိပြုံမိလေတော့တယ်သို့တော်လေပြေပြေပြေတော့မဟုတ်ဘူးနော်နှစ်ပေါင်းများစွာကထုတ်လုပ်ခဲ့ခြင်းဖြစ်တဲ့အတွက်ပုံမှန်တရံမပေါ်တော့တော့လေအတိအစာကြည့်မယ်ဆိုရင်တော့ငကားဥကောင်းဖြစ်မှန်းတော့ဒေတာတယ်
နဂါးခေါင်းမဲမသိလို့ထူးမြာပါဗျာတောင်းမှန်ပါလေအခုဘယ်လိုလုပ်ပြရမလဲငါရဲ့ဦးခေါင်းကိုရေနဲ့စင်ကြအောင်ဆေးပြီးအမွေးနဲ့တိုင်းနဲ့ဆေးကြောပေးပါပြီးရင်တော့ရွှေချပေးပါကျွန်တော်မှဆင်းရဲလွန်းလို့ထင်းအောင်စားနေရပါတယ်ရွှေချစရာငွေမရှိပါဘူးနဂါးမရဲ့အဲဒီတော့မပူပါနဲ့ငွေရအောင်လုပ်ပေးပါမယ်မနေ့ပြန်မိုးလင်းတာနဲ့နဂါးဦးခေါင်းပုံသဏ္ဍာန်ဖြစ်နေတဲ့ကြောက်ရွံ့ကိုတွေ့အောင်ရှာတွေ့တဲ့အခါမှာနဂါးရဲ့ဂရင်းနဲ့ကိုလက်နဲ့နှိုက်လိုက်မင်းလိုချင်တာရပါစီမယ်အဲလိုပြောဆိုပြီးမူလာတက်လာတဲ့ရင်အိုက်တွင်းကိုပြန်ဆဲပြီးတော့တဖြည်းဖြည်းနဲ့နှိမ့်မြုပ်ပြောက်ွယ်သွားလိတော့တယ်ရင်အိုက်တွင်းမှာစူပွက်နေတဲ့ရေတွေကလည်းပြန်လည်ညင်သွားပြီးတော့အခုံးငွေတွေလည်းပြောက်ွယ်သွားတယ်လေထင်းအောင်သမားလေးနဂါးပြောထားတဲ့အတိုင်းနဂါးဦးခေါင်းတရံတက်တုံးကြီးကိုရင်းနေစေချောနတ်တဖြူကရမတ်စားတဲ့အမွေးနဲ့တာရေတွေနဲ့တုံလင်းပြီးခေါင်းရည်တနေရာမှာတင်ထားလိုက်တယ်နောက်တနည်းကိုရောက်တော့ဓာတ်တဆောင်ကိုယူပြီးတော်ရဲကိုသွားလေတယ်၎င်းတို့နေတဲ့ရွာမှာဟိမဝင်နာတောင်ချိန်မှာဖြစ်တဲ့အတွက်ရွာမှာထပ်တာနဲ့တောအတွင်းကိုရောက်သွားတယ်အဲဒီနေရာတွေမှာလူသူနေထိုင်မှုကျဲပါတဲ့နေရာတွေဖြစ်တဲ့အတွက်တောနဲ့အတွင်းကိုရောက်သွားတာနဲ့လူသူမတွေ့ရတော့ဘူးထင်းခုတ်သမားမှာတော်ရဲကိုရောက်တဲ့အခါမှာတော့အရင်ကလိုထင်းမရှာဘဲနဲ့နဂါးဦးခေါင်းနဲ့ပုံသဏ္ဍာန်တူတဲ့ကြောက်တုံးကိုသာလိုက်လံရှာဖွေလေတော့တယ်။အဲလိုရှာဖွေရင်းနဲ့မနက်ပိုင်းချိန်ကုန်လွန်တဲ့အခါမြူနှင်းတွေကျဲပါသွားပြီးအရှိဘတ်ကောင်းငင်ပြင်မှာနေအောင်ကြီးတွေထွက်ပေါ်လာတယ်။သူကဓာတ်ချောင်းကိုကိုင်းပြီးတနည်းပြတနည်းလိုက်လံရှာဖွေနေသေးတော့လေနဂါးဦးခေါင်းနဲ့တူရာဆိုလို့အဲလိုကြောက်တုံးတုံးကိုတော့မှမတွေ့ရသေးဘူး။အဲလိုနဲ့တနည်းရောက်တော့တော်ရဲတနည်းမှာကြီးနဲ့တွေဆူဆူညံ့ညံ့အဟင်းနေတဲ့အတောင်ကြားလိုက်တယ်သူကလေတောအတွင်းကိုသွားလာနေတယ်မှာကြာပြီဖြစ်တဲ့အတွက်ငှက်တန်တွေကြားတာနဲ့ဘလို့ကြောင့်အော်တယ်လဲဆိုတာကိုသိရလေအခုကျင်းငှက်အော်တန်တွေမှာရန်သူတွေ့ရတဲ့အတွက်ကြောင့်အော်တော်တန်မျိုးမဟုတ်ဘဲအစားအစာတွေ့ရတဲ့အော်ရတန်မျိုးဖြစ်ကြောင်းသိရတဲ့အတွက်အရိနီယာဘက်ကိုဥတီသွားလိုက်တယ်ကျင်းငှက်တွေဆူဆူဝါအော်ရနီယာရောက်တဲ့အခါတပင်တွေကြားနေတောင်မော်ကိုကြော်တက်နေတဲ့အနီရောင်အလင်းတွေကိုတွေ့ရတယ်နေရနေတဲ့အလင်းတွေမှာတောင်မော်ကိုဖျားတက်နေခြင်းဖြစ်ပြီးတယ်ထင်ကုတ်သမားလေးစိတ်ဝင်စားတဲ့အတွက်အရိနီယာရောက်တဲ့အထိရှောက်သွားလိုက်တာပေါ့နီလာလေးလေးကြီးငဲ့တွေအော်တန်ကပို့ပြီးတော့စူညံလာလေးလေးတပင်တွေကြားမှထိုးထွက်လိုက်တဲ့အခါသူ့ရှာဖွေနေတဲ့နဂါးဦးခေါင်းနဲ့တူတဲ့ကြောက်တုံးကိုတွေ့ရတယ်ဟာငါရှာနေတဲ့နဂါးဦးခေါင်းနဲ့တူတဲ့ကြောက်တုံးကဒီလိုရောက်နေတာကိုကွာအဲလိုပျော်ရွှင်စွာနဲ့ကြောက်တုံးကြီးပေါ်မှာတောကြီးကန်းကြီးတွေကဝိုင်းအောင်ပြီးတော့អော်နေတာဘာလို့လဲဆိုရင်တော့နေအောင်ကြီးနဲ့ထိတဲ့နဂါးဦးခေါင်းတနေရာမှာအနီအောင်အလင်းတွေထွက်နေတဲ့အတွက်ကြောင့်သာဖြစ်ပေတယ်။ထင်းခုတ်သမားလေးဝိုင်းအောင်အော်နေကြတဲ့တော်ကြီးကန်းတွေကိုချောင်းလန့်မောင်းနေပြီးကြည့်တဲ့အခါနဂါးဦးခေါင်းနဲ့တူတဲ့ကြောက်တုံးမှာမျက်လုံးနေရာမှာနေရတောက်ပနေတဲ့ဗရမ်းများနှလုံးကိုတွေ့ရတဲ့အတွက်ဝမ်းသာသွားလိတော့တယ်။သူလည်းထွေထွေထူးထူးစဉ်းစားမိတော့ပဲနဲ့မျက်လုံးအဖြစ်နဲ့တတ်ထားတဲ့ဗရမ်းများနှလုံးကိုဖြုတ်ယူရန်စူးစမ်းတော့လည်းမရပါဘူး။အမျိုးမျိုးစူးစမ်းတော့လည်းမရနိုင်တဲ့အတွက်စဉ်းစားကြည့်ရခြင်းနဂါးပြုတ်လိုက်တဲ့စကားကိုပြန်ပြီးတော့တရားမိတယ်လေ။သူပြောလိုက်တော့ဟာနဂါးရဲ့ပါဇက်ထဲကိုနှိုက်ရမယ်လို့ပြောတာ။ညလုံးကိုနှိုက်ရမယ်လို့မပြောဘူးလေ။ကဲဟောမဟုတ်သိရအောင်ပါဇက်ထဲကိုနှိုက်ကြည့်ရမယ်။အဲလိုတွေးတော့ပြီးနဂါးရုပ်ထုရဲ့ပါဇက်ပေါအတွင်းကိုလက်နဲ့နှိုက်ကြည့်ရရွှေနဲ့ငွေတချို့တွေ့ရလေတော့တယ်။အရာကြောင့်ဝန်တာစွာနဲ့အဲဒီရွှေငွေတွေကိုယူပြီးအိမ်ကိုပြန်သွားတယ်။သူဟာအိမ်ကိုပြန်ရောက်တာနဲ့နဂါးဦးခေါင်းကြီးကိုရွှေချပြီးကောင်းမွန်စွာနဲ့ထားလေတယ်။နေစဉ်ပူဇော်ပွဲရရင်းနဲ့ပူဇော်ပတာတွေနေချင်းညာချင်းချမ်းသာသွားတဲ့တိခုတ်သမားမိသားစုကိုကြည့်ပြီးပဝင်းချင်မာလူတွေကစိတ်ဝင်စားကြတဲ့အတွက်တစေတစောင်းချောင်းမြောင်ကြည့်ရှုကြတယ်နဂါးဦးခေါင်းနဲ့တူတဲ့တက်တုံးကြီးတုံးကိုရွှေချပြီးတော့ပူဇော်ပတာနေတာကိုတွေ့ရခါအချိုးချောင်းမင်းမြန်ကြတယ်ရိုးသားတဲ့ထင်းခုတ်သမားလေးဖြစ်ပြက်ခဲ့တဲ့အဖြစ်ပြက်အားလုံးကိုအမှန်တိုင်းပဲပြောပြလိုက်တယ်လေနောက်ပိုင်းမှာတော့တော်ရဲမှာလူသားလူလာတော့ပင်များလာတယ်တခြားတော့မဟုတ်ဘူးထင်းခုတ်သမားတွေ့ခဲ့တဲ့နဂါးဦးခေါင်းနဲ့တူတဲ့ကြောက်တုံးကြီးကိုလိုက်လံရှာဖွေနေကြတဲ့လူတွေသာဖြစ်တော်တယ်။တချို့ကလည်းကံကောင်းထောင်းမစွာနဲ့နဂါးဦးခေါင်းပုံသဏ္ဍာန်ကြောက်တုံးကြီးကိုတွေ့ရတယ်။ဒါပေမဲ့ကံမကောင်းစွာနဲ့မေမျိုးလုံးနှစ်ဖက်မှာရှိတယ်ဆိုတဲ့ဗရမ်းများကိုတော့မတွေ့ကြရဘူး။တချို့ကလည်းတခုတ်သမားပြောလိုက်တဲ့အတိုင်းဗဇက်ပေါက်အတွင်းကိုလက်နဲ့နှိုက်ကြည့်တယ်။အဲလိုနှိုက်တာနဲ့ဗဇက်ပေါက်ကချက်ချင်းပိတ်ချသွားတဲ့အတွက်လက်ပြတ်သွားကြတယ်။အဲဒါကြောင့်နောက်ထပ်ထပ်ပြီးတော့မနိုင်ဝင်ကြတော့ဘူးတချို့ကလေရှာဖွေတဲ့ဗရမ်းများနဲ့ရွှေငွေတွေမတွေ့ရဘဲနဲ့ကြောက်စရာကောင်းတဲ့နဂါးတွေနဲ့တွေ့ရတဲ့အတွက်အသက်သေးသူကသေးထွက်ပြေးသူကထွက်ပြေးကြရတာပေါ့အဲ့ဒီဖြစ်ပျက်တွေမှာနဂါးနဲ့ပတ်သက်တဲ့ကြုံတွေ့ခဲ့ရခြင်းတွေဒါဖြစ်ပြီးတယ်အဲ့လိုကဲတော့အဖြစ်မျိုးဟာဆိုရင်မ
မြန်မာနိုင်ငံမှာကုန်းမောင်ခဲနောက်ဆုံးကာလနှစ်ပိုင်းတွေမှာဖြစ်ပေါ်ခဲ့တဲ့အတွက်ဖြစ်ပြီးတော့တယ်ကုန်းမောင်ခဲကနဂါးတက်မဲ့မောင်ရဲဆိုသူလမ်းတော်ကိုရောက်လာတဲ့အကြောင်းကိုကုန်းမောင်ခဲမဟာယာဇဝင်တော်ကြီးတတိယရေစာမျက်နှာ266မှာဖော်ပြထားတာကိုဖော်ပြပေးကြပါသေးတယ်ထို့နဲ့နှစ်ဒေါ်လာ1892ခုနှစ်ဒီဇင်ဘာလဘကုန်းနေအသက်40ရွယ်မောင်ရဲဆိုသူစင်ရဲသားဘဝစားကျဲလုံဆောင်၍အသက်မွေးနေစဉ်နဂါတူကမြမဘရင်ဧကရမင်းမြတ်သည်မင်းကျင့်တရားနှင့်အညီတိုင်းနေပြည်သူရှင်လူယဟန်တို့ကိုစိုးအုပ်တော်မူလျက်သာသနာတော်ကိုအလွန်ကျူးချီးမြှင့်တော်မူသောမင်းတရားကြီးဖြစ်၍ကျွန်တော်မျိုးခံရောက်ပါလိုသည်ရွှေနန်းတော်သို့မောင်ရဲဆိုင်ရောက်ပြီးနောက်တလားခန့်ကြာလျှင်ရှေ့တော်သို့အဖူးမြော်ကတော်ဝင်ပြီးနဂါတို့မည်သည်အတရေရှိသောအရက်မှာနေထိုင်မိဖြစ်၍မင်္ဂလာရှိသောနေရာမှာကြာမျိုးငါးပါးနှင့်ပြည့်စုံသောရေကန်ကြီးတစ်ခုပြုလုပ်စော်ဖန်ထားစီရမည်အကြောင်းနှင့်နဂါးတမန်မောင်ရဲကိုရှ िख ိုးတတော်ဦးတင်လွတ်စီရာမောင်ရဲဟာလေမန္တလေးရတနာဘုံရွှေပြည်တော်သို့ဆက်ရောက်တကားနေတော်တကားမှာမိုးတော်မတ်တော်စင်ရဲသာကျုံတော်မျိုးတို့ထွက်ဝင်မြေမလွယ်ပေါက်ကမဝင်တကားတော်ကဝန်းနေအတွက်တကားနေအမှုတန်းတို့ကဖန်စီရာနဂါးမင်းဤတမန်တော်ဖြစ်ကြောင်းကိုပြောဆိုပြီးတကားနေဘုကဝင်ခွင့်ပြုစေပြီးကာလရှေတော်သူသွင်းစေအမိန်တော်မျက်မှတ်တော်မူ၍ရှေတော်သူဆက်သွင်းရာနဂါးမထားတဲ့အကြောင်းအရာတွေကိုတင်လျှောက်ကဘဝရှင်မင်းတရားဖရာကြီးယုံကြည်တော်မူတာနဲ့မောင်ရဲကိုကန့်ကျွေးအိမ်ရာလဆာရိတ်ခါတော်ပေးထားစေပြီးနဂါးနေစဉ်ရန်မန္တလေးတောင်ကျင်းရင်မှာရေကန်ကြီးအသက်ပြုလုပ်ဆောက်ဖန်တော်မူတယ်။မောင်ရဲကလည်းတင်လျှောက်သောနေ့ရက်အချိန်ရောက်တဲ့အခါညာနန်းတော်နဲ့အရှင်မိဖုရားကောင်းစီအဆောင်တော်တို့မှညင်ကနဂါးခုံးမှုတွေလွတ်ပြပါလိမ့်မယ်။တုံးချိန်မြောင်တင်လျှောက်တဲ့အတွက်ခြေရှုကြရာနဂါးခုံးရောင်တပြောင်ပြောင်မြင်ရကြောင်းတင်လျှောက်ကြလေတယ်။ရေကန်ကိုလည်းယခုတိုင်မောင်ရဲကန်လိုတွင်နေ။အဲလိုဆိုပြီးတော့အထက်ပါအကြောင်းအရာတိုင်းကုန်းမောင်ဆန်မဟာယာဇဝင်တော်ကြီးမှထည့်သွင်းဖော်ပြထားလေတယ်။ဒီအကြောင်းအရာတွေဖြင့်နဂါးနဲ့ပတ်သက်ရင်တော့အယူဆွေးရှိခဲ့တဲ့အာတန်ပြည်နယ်ဘက်မှဖြစ်ပွားခဲ့တဲ့နဂါးနဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုမှအာတန်ပြည်နယ်မှာဒါမကပဲနဲ့၎င်းပြည်နယ်နဲ့ထိစပ်နေတဲ့မြန်မာနိုင်ငံမြောက်ဖြားဒေသတို့တောင်မှလာရောက်ရိုက်ခတ်လေတော့တယ်။တံမန်အကြောင်းအရာတော့မဟုတ်ဘူး။ထိုင်လန်အကြောင်းရုံပွဲကောင်းတဲ့အကြောင်းအရာသာဖြစ်တော့တယ်။အရှိမဖော်ပြခဲ့တဲ့အတိုင်းပဲအာတန်ပြည်နယ်မှာလူဦးရေနေပါသလားတောတောင်ထူထပ်လာတဲ့နေရာတနည်းအောင်တနည်းအားနဲ့တနည်းအောင်သွားလို့ပြီဆိုရင်တော့နေရင်ခြေချင်းသွားကြပြီးအဝေးကိုသွားလို့ရင်တော့မြေအထားနဲ့သွားလာတတ်ကြတယ်။တောတောင်ထူထပ်တဲ့အတွက်မော်တော်ကားနဲ့သွားလာလို့ရတဲ့လမ်းကအတော့ပဲနေတယ်။အာတန်ပြည်နယ်ဟာမိုးရွာသွန်းမှုအများဆုံးအရက်ဒေသ။အာရှတိုင်းမှာဒါမကပဲနဲ့ကမ္ဘာပေါ်မှာမိုးများဆုံးရွာသွန်းတဲ့အရက်ဒေသမှာအာတန်ပြည်နယ်ဖြစ်တယ်။တခြားမျိုးတွေကိုသွားချင်နေဆိုရင်မြေအထားနဲ့သွားလာကြတဲ့အတွက်ကြောင့်လေဘူရာယုံလေးရှိပေးတယ်။ရှီတောင်မျိုးမှာတခြားမျိုးတွေကိုမြေအထားလမ်းတွေဖောက်ထားတော့လေတချို့နေရာတွေမှာတောတောင်တွေအတွဲမှာဖြတ်သွားတဲ့လမ်းတွေရှိတယ်။တချို့ကတောနယ်ကျေးအတွင်းမှာဖျက်ပေါက်ထားတယ်။တချို့လမ်းတွေကတောင်ကြားတွေကြားကနေဖျက်ပေါက်ထားတာမျိုးတွေလည်းရှိကြတယ်လေ။အဲဒီလမ်းတွေကနေမြေထားတွေဖျက်ဆန်းသွားကြတဲ့အခါနေအချိန်မှမစိုးရရတော့လေ။နှင်းတွေပိတ်ဆင်းနေတဲ့အခါမှတော့၎င်းအချိန်တော်တော်များများမှာမိုးရွာသွန်းနေတဲ့အတွက်မြေထားနဲ့ခရီးဝေသွားလာကြသူတွေအတွက်ကတော့မိုးရွာနေတဲ့အချိန်မှာခရီးသွားလာလို့တော့မကောင်းဘူး။မိုးရွာတာနဲ့တောင်ကြားရေတွေဆင်းလာကြပြီးဟာတခါတည်းရန်ခရီးနောက်နေမှုတွေဖြစ်ရတယ်ရထားလမ်းတွေပြက်စီးသွားပြီဆိုရင်တော့ပို့ပြီးတော့ကြံကြတက်လေတယ်။ဒီနေ့မှာရှီလောင်းဘူရာကနေညနေပိုင်းထွက်လာတဲ့ရထားတစ်စင်းနေဝင်ချိန်ကိုရောက်တဲ့အခါတတုံးတွေထူထန်လာတဲ့တောင်ကြားလမ်းတိုင်းရောက်လာကြလေတယ်။အဲဒီရထားလမ်းမှာမွန်ပြည်နယ်ဘက်မှာရှိတဲ့ရထားလမ်းများကဲ့သို့တောင်နှလုံးသားမှဖြတ်ပေါက်ထားတဲ့လမ်းမျိုးဖြစ်ပြီးတယ်။ရထားပေါ်မှာခရီးသည်တော်တော်များများပါလာကြတယ်။ညနေပိုင်းကလေးကတဖွဲဖွဲရွာသွန်းနေတဲ့မိုးဟာညာဦးပိုင်းကိုရောက်တော့ပိုများလာလေရာအဝင်းချင်းကိုမြင်လာအောင်လို့မြင်လာလေတော့တယ်။ခေးသေးရီကတော့အပြင်းမမိုးရနေတဲ့အတွက်ဗတင်းတကားတွေကိုပိတ်ပြီးငိုင်းမြင်နေကြလေတော့တယ်။ရထားစကောင်းခန်းထဲမှာတော့လူနှစ်ယောက်ရှိနေတော့လေတယောက်ကအိမ်နေပြီးကျန်တဲ့တယောက်ကသာရထားကိုဂရုစိုက်ပြီးတော့မောင်းနေနေရတာ။အဲဒီလမ်းခရီးမှာသူတို့အတွက်မကြာခဏသွားလာနေကြပစ္စည်းမျိုးဖြစ်တဲ့အတွက်စိုးရိမ်စရာတော့မရှိလာပဲ။မိုးရတဲ့ချိန်ရောက်လာရင်တောင်ကျရင်နဲ့ပါလာတဲ့တတုံးတွေကြောက်တုံးကြောက်ခဲတွေရထားတန်လမ်းပေါ်ရောက်နေတဲ့တခုကတော့စိုးရိမ်စရာရှိလာတယ်။တခြားအနေနဲ့ကတော့တခါတည်းရန်တုံးစင်ရိုင်းအုပ်တွေကရထားတန်လမ်းပေါ်ကနေဖြတ်ကျော်သွားကြတဲ့အတွက်တုံးစင်ရိုင်းအုပ်တွေနဲ့ကြုံတွေ့ရခြင်းဖြစ်လေတယ်။
ဒါပေမဲ့လေတောင်းစီရင်အုတ်တူရရထားအိုအိုဆွဲတဲ့ကြားရပြီဆိုရင်တော့ဝေဝေးရနေရှောင်းသွားကြလေ။အားကြောင့်ညဘက်ရထားမောင်းတဲ့ကတောင်းလန်တွေရောက်တာနဲ့အိုအိုကိုအဆောပြက်ဆွဲသွားကြလေ။အခုလေရထားမောင်းတဲ့သူတွေကတောင်းလန်ခီမှာမိုးအားလေရွာသွန်းနေတဲ့အတွက်မကြာခဏဆိုသလိုရထားအိုအိုကိုဆွဲသွားကြလေ။တတိယယောက်ကျဲခါမှာတော့မမျော်လင့်တဲ့အန်ဒီရဲ့နဲ့ကြုံတွေ့ရတယ်။မိအောင်နဲ့ရထားတန်လန်ပေါ
လုံဘက်ကသူ့ပင်တပင်စားလောက်ကြည့်ပြီးတကူလုံးအစိမ့်ပုတ်ရံအသေးကုန်နေဖုံးထားတဲ့အတွက်မီးအောင်နဲ့ထိတဲ့အခါမှာအယောင်တလန့်လန့်တောက်ပါနေတာအတော်ဝဝေးကလေးကအဲ့ဒီအယောင်ကိုလှမ်းပြီးတော့မြင်ရတယ်ငကားနှကောင်ရဲ့အလျားကအတော်ပင်ရှည်လျားတယ်ယထာတန်လန့်ကိုဖြတ်ပြီးတစ်ဖက်ထောင်အတွင်းကိုဥကောင်းဝင်သွားတော့လေတစ်ဖက်တိုးထဲမှာကျန်နေသေးတဲ့ကိုလုံးကမဆုံးသေးဘူးယထာတန်လန့်ပေါ်မှာတော့တတုံတတုံရှင်ရသားချထားတဲ့ကဲ့သို့ကန့်လန့်ဖြစ်နေတာအဲ့ဒီချိန်ကမီးအောင်အောင်မှာအထင်းသားပေါ်နေရယထာမောင်တို့နှစ်ယောက်ကအတော်ဝဝမှပဲလှမ်းမြင်ရတဲ့အတွက်ယထာမောင်တို့တစ်ယောက်ကကျန်တဲ့တစ်ယောက်ကိုနှုတ်ပြီးတော့ပြောရောဟုတ်ရှိမှာပါလေထားကြည့်သမအောင်တတုံးလေးချထားရလားမဟုတ်ဘူးမြေကြီးတွေဖြစ်မယ်ထင်တာပဲအဲ့လိုပြောဆိုရင်းနဲ့အတော်ပဲနေတဲ့အနေအားကိုရောက်လာတယ်အဲ့လိုနေလာတော့မှမီးအောင်နဲ့ယထာတန်လန်းပေါ်မှာတဤဤဖြတ်ကူးနေတဲ့အစိမ့်ရမွေကြီးနှကောင်ရဲ့ကိုလုံးကိုမြင်ရတယ်ဦးကောင်ပိုင်းကတောရဲကိုရောက်နေပြီဖြစ်တဲ့အတွက်ဒီကဲတို့တော့မွေမျိုးဖြစ်မလဲဆိုတာတော့မမြင်ရပါဘူးမွေနှကောင်ကရှေးစင်းနောက်စင်းကူးနေကြခြင်းဖြစ်ရာတကောင်ကအမိပိုင်းသာကျန်တော့တော့လေကျန်တဲ့တကောင်ကတကူလုံးယထာတန်လန်းပေါ်မှာရှိနေသေးတယ်အဲ့ဒီချိန်လေးကိုမြင်တော့ယထာမောင်းတဲ့သူကယထာကိုအရေးပေါ်ပြိဆွဲပြီးရတန်ရန်စူးစမ်းတော့လေမရတော့ဘူးအရှင်ပြင်းပြင်းနဲ့မောင်းလာတဲ့ယထာကပြိဆွဲတော့လေချက်ချင်းရတတ်မတော်ဘူးလေတန်လန်းနဲ့တန်ဘိန်းတွေပုတ်တိုင်းမိကြရာကနေထွက်ပေါ်လာတဲ့တကြည်ကြည်အတန်တွေနဲ့တူရှေ့ကိုဆက်သွားပြီးယထာတန်လန်းပေါ်မှာတအီးအီးနဲ့တွားနေကြတဲ့မွေကြီးနှစ်ကောင်ရှိရနာကိုရောက်သွားတယ်အဲလိုရောက်သွားတဲ့အချိန်မှာကံအားလျော်စွာတကောင်ကလုံလုံလွတ်သွားတော့လေနောက်မှလိုက်လာတဲ့မူရတော့မလွတ်တော့ဘူးကိုဘော်ကိုရထားကတဲတဲ့ဖြတ်ချိတ်တော့တယ်ဒုံကလုံးဝုံဒုံဆိုတဲ့အတန်တွေဇက်တိုက်ပေါ်ထွက်လာလေတော့တယ်ယထာပရိဆွဲတဲ့အတန်တိုက်မိတဲ့အတန်ယထာဘိန်းချော်ပြီးတော့ဖီယိုဖျဲဖြစ်သွားတဲ့အတန်တွေစုံညံသွားလေတော့တယ်ယထာဖီယိုဖျဲဖြစ်သွားတဲ့အတွက်ယထာတွဲတွေပေါ်မှာပါလာကြတဲ့ခရီးတွေလန့်ပြန့်သွားကြတယ်ဘာဖြစ်တာလဲဘာဖြစ်တာလဲမတည်ဘူးယထာတန်လန်းကြော်တာဖြစ်မယ်ထင်တာပဲတကူကူနဲ့ဝင်တိုက်မိတာဖြစ်လိမ့်မယ်အတန်ကြောင်းလိုက်မိရေအဲလိုဆူဆူညံညံပြောဆိုနေကြဆင်ပါပဲယထာတွဲရီဟာတန်လန်းနဲ့ချော်တော်တဲ့အတွက်ရက်တန်သွားလိတော့တယ်ကံကောင်းတဲ့အချက်ကယထာတွဲရီတိန်ဆောင်ရုံသားဖြစ်ပြီးလမ်းဘေးကိုမှောက်မသွားတဲ့အတွက်ခရီးသည်တွေထိခိုက်တရာရခြင်းမျိုးတော့တိမ်မရှိပြီယထာရက်သွားတဲ့အချိန်ကညာဦးပိုင်းချိန်ကြော်လာပြီဖြစ်လို့ပန်ဝင်းကျင်တဝိုင်းမှာမဲမောင်နေတာအဲ့ဒီချိန်ရောက်တဲ့အထိမိုးကမဆဲသေးဘဲနဲ့တဖွဲပွဲနဲ့ရာသွန်းလျာတိုးတောင်ရိပ်တွေကြောင့်ပတ်ဝန်းကျင်ကိုမမြင်ရအောင်မဲမောင်နေလေတယ်။ယထာဇက်ကောင်မှဆက်ရက်သွားပြီဖြစ်တဲ့အတွက်တွဲအလုံးနဲ့မိမောင်ကျသွားပြီ။ယထာတွဲပေါ်မှာပါလာကြတဲ့သူတွေကတော့၎င်းတို့အတွက်မကြမီမှာကန်ဆိုးမှုတွေရောက်လာလိမ့်မယ်ဆိုတော့ကြိုတင်ပြီးတော့မသေးချပါဘူး။နောက်တော့မိယထာမတာဝန်ရှိသူတွေကလက်နေမီတွေကိုအသုံးပြုရတော့၎င်းရေနံစီထည့်ပြီးအသုံးပြုရတဲ့လက်ဆွဲမဲ့အင်ဂျင်ရီကိုမိထုံညစ်ပြီးတွဲဟောက်ကိုဆင်းကြည့်တယ်။၎င်းတို့စင်တော့တွဲပေါ်မှာဆင်းကြည့်ကြတယ်။ယထာတိုင်းမင်းရဲ့နေအောင်တွားကြည့်တဲ့အခါမှာတော့ထိန်လန်ပြာမြင်ကုန်းကိုတွေ့ရတယ်။ယထာတန်လန်းပေါ်မှာပြန့်ကျဲနေတဲ့သွေးတွေအသားတွန်းအပိုင်းစားတွေဖြင့်တနေရာမှာတော့ထပ်ပိုင်းပြက်ပြီးတော့ကျန်နေခဲ့တဲ့မွေကြီးတစ်ကောင်ရဲ့အမိပိုင်းကြီးကိုတွေ့ရတယ်။မွေအမိပိုင်းကြီးမှာတလုံးတလုံးလောက်အရွယ်စားကြီးမှပြီးအစိမ့်ပုံရောင်အသေးကုန်တွေရှိနေတာ။အမိပိုင်းသာတွေ့ရပြီးစနာရီမတွေ့ရတဲ့အတွက်ညီတို့သောမွေမျိုးဖြစ်မလဲဆိုတာမသိရစေကဘူးပုံမှန်တဲ့အရွယ်စားမြေုံနဲ့တန်မှန်မွေမျိုးမဟုတ်ဘဲနဲ့ငကားတစ်ကောင်ဖြစ်လိမ့်မယ်လို့ခံမှန်းမိတယ်။မွေအမိပိုင်းကြီးကအသက်ရှိနေတဲ့တကယ်တို့ဖြစ်ပြီးတော့လွန်းလွန်းနေတဲ့ပုံကိုကြည့်ပြီးကြောက်ရွံ့ကြလေတယ်။အဲဒီနောက်ခရီးဆက်နိုင်ရန်ဘလို့မှမဖြစ်နိုင်တော့တဲ့အတွက်စိတ်ပြက်လက်ပြက်နဲ့ပဲရထားတဲ့တွေပေါ်ကိုပြန်တက်ကြတယ်။ညနေပိုင်းကိုရောက်တော့မိုးကပိုသေးလာလျာတကားချက်တွေကိုချက်ချထားရတယ်။အတော်ကြာတော့တော်တွင်မှလူတန်းတူတန်းလိုလိုကြားတဲ့အတွက်တချို့ကလေပရင်ပေါက်တကားတစ်ချက်ကိုဖွင့်ပြီးတော့ကြည့်လိုက်တယ်။အမောင်ရိပ်ဖုံးလန့်နေတဲ့တော်တွေမှာတဏျာကနေတဏျာသွားလာနေတဲ့မဲမဲတဏျာမျိုးတော့ဝေဒဝါမြင်ရတယ်။နောက်တော့အဲရိတဏျာကယထာတွေ့တဲ့နေကိုရောက်လာတယ်။ကိုခန္ဓာကလူတယောက်ရဲ့ကိုခန္ဓာမျိုးဖြစ်တော်လေမျက်နာရီကလူသေးတွေကဲ့သို့ကျောင်းမဖွေရာကောင်းတဲ့မျက်နာမျိုးရှိကြတဲ့
မကောင်းဆိုးဝါးတွေဖြစ်ကြတယ်။ညနေတဲ့ခြေတွေနဲ့ခြေကာယလက်ကာယရှောင်လာပြီးမီးမောင်နေတဲ့ယထာတွေရဲ့အနည်းကိုကတ်လာတာ။တချို့ကတကားချက်တွေကိုဖွင့်ဖို့ကြိုးစားတယ်။တွဲအတွဲမှာရှိနေကြတဲ့ခေးတွေကတော့ကြောင်လုံးနဲ့အတွက်အတန်မထွန်းဝင်ကြပဲနဲ့ညင်နေကြရတာ။အပြင်မှာရောက်နေတဲ့မကောင်းဆိုးဝါးတွေကတော့အပေါက်တွေရနေတော့၎င်းမှန်ချက်တွေရနေတော့၎င်းအတွင်းကိုချောင်းချကြရာတချို့ဆိုရင်တော့၎င်းတို့ရဲ့ကြောက်စရာကောင်းတဲ့မျက်နှာတွေကိုအနိကမြင်ရတယ်။အဲဒီမျက်နှာတွေမှာလူမျက်နှာနဲ့မတူဒါအပြင်တရေတစ်ပတ်မျက်နှာမျိုးနဲ့လည်းတိတ်မတူဘဲနဲ့အသေးချာကြည့်ဝတ်မယ်ဆိုရင်တော့မွေးတစ်ကောင်ရဲ့မျက်နှာဒါမှမဟုတ်ငကားတစ်ကောင်ရဲ့မျက်နှာမျိုးနဲ့တော့အတော့တူတယ်။မျက်နှာနဲ့ကိုယ်ပေါ်မှာအစိမ်းရောင်အကျဲကွန်ကဲ့သို့သောအကွက်တွေရှိတယ်။၎င်းတို့ရဲ့မျက်လုံးတွေကထိုးထိုးခြားခြားနေရနေတာမန္တကားကျန်တာကိုမျက်နှာကပ်ပြီးမန်းဖိလိုက်တဲ့အခါမှာပါဇက်ကပြဲထွက်သွားလျာခြုံထက်တဲ့သွားတဲ့အဆွဲတွေကတွေ့မြင်ရတဲ့အတွက်ယထာတွဲတဲ့အတွဲမှာရှိနေကြတဲ့ခရီးသည်တွေမှာကြောက်ရွံ့ထိတ်လန့်စွာနဲ့အော်ဟင်းနေတာအတန်ကြာတော့တင်းဆောင်နေတဲ့ယထာတွဲတဲ့အနီးကိုလူတယောက်ကရောက်လာတယ်။အရင်အမောင်းထွားကြိုင်းလာပြီးမျက်နှာအသွင်ပြင်ခက်ထန်ကြမ်းတမ်းလာရဲ့အမူအရာရှိတယ်။အဲဒီသူရဲ့လက်ထဲမှာဓာတ်တလက်ပါလာတယ်။၎င်းကတစုံတစ်ခုအမေပေးလိုက်တဲ့အခါမကောင်းဆိုးဝါးရီကယထာတွဲတွေရဲ့တကားချက်တွေကိုမရရအောင်ဖျက်ဆီးပြီးအတွင်းကိုဝင်လာကြတယ်။အဲလိုဝင်ရောက်လာပြီးရဲ့နောက်မှာတော့တွေ့သမျှကိုတက်ဖြတ်တယ်။ယထာတွဲတွေပေါ်မှာကြောင်ရတကြအဟိတန်တွေကစူညံသွားလေတော့တယ်။အဲဒီအချိန်မှာပဲယထာတွဲပေါ်မှာခုံစင်ပြေးလာတဲ့သူတွေထဲမှာအသက်20ကျော်အရွယ်လောက်သာရှိသေးတဲ့အမျိုးသမီးတဦးကိုဓားကင်ထားတဲ့လူကဖမ်းလိုက်တယ်။အဲလိုဖမ်းပြီးလက်ထရဓာတ်နဲ့ခန်းလေးမှာပိုင်းချလိုက်ရာတီတီပြက်ကျသွားတာ။အမျိုးသမီးရဲ့အားဆိုတဲ့ကြောက်လန့်တကြအော်ဟစ်တန်ကပတ်ဝန်းကျင်တစ်ခုလုံးပြန့်နှံ့သွားတော့လေတခြားသူတွေကတော့အသက်လူပြေးနေရတဲ့အတွက်အကူအညီတော့မပေးနိုင်ကြတော့ဘူး။ဓာတ်ကင်ထားတဲ့လူကခါပြတ်သွားတဲ့အမျိုးသမီးရဲ့ဦးခေါင်းပိုင်းကိုအကူပြစ်ချခဲ့လိုက်ပြီးအောက်ပိုင်းကိုခြေထောက်မှဆွဲယူကာတောအတွင်းကိုပြန်ဝင်သွားလေတော့တယ်။နေရာမှာတော့သွေးရည်နေမှာခါအောက်ပိုင်းမရှိတော့တော့လေအသက်မသေးသေးတဲ့အတွက်အဲ့ဒီအမျိုးသမီးကအနည်းပတ်ဝန်းကျင်မှာလူတွေကိုငိုယူပြီးတော့အကူအညီတောင်းနေသေးတယ်။ဒါပေမဲ့လည်းကျန်တဲ့သူတွေမှာမကောင်းဆိုးရည်လက်ကလွတ်မြောက်အောင်လို့ပြေးလာနေရတဲ့အတွက်သူမကိုအကူအညီပေးနိုင်မယ်နဲ့ရှိကြတာ။အချိန်တော်ကြာတော့မှမကောင်းဆိုးရည်ဟာဝူဝဝနဲ့ချက်ချင်းအော်ဆိုပြောဆိုပြီးတောတွင်းကိုပြန်ဝင်သွားကြတယ်။ယထာကျွဲတွေမှာတော့တေဆုံးသူဒဏ်ရာရသူတွေကျန်နေခဲ့တာနေရာအနက်မှာသွေးခွက်တရားစွန့်ပယ်နေတော့တယ်။အော်ဟစ်တန်ညင်းညူတန်တွေကလည်းစုညံ့နေတာ။ဆောဆောကခါပြက်ခင်ရတဲ့အမျိုးသမီးကတော့အသက်သေဆုံးသွားပြီဖြစ်တဲ့အတွက်ငြိမ်သက်နေပြီ။အဲဒီနေ့ညဟာဆိုရင်တော့ခရီးသည်တွေအတွက်တော့မရဏခီးစင်တစ်ခုဝင်ဖြစ်ပြီးသွေးပြက်ဖွဲ့ရညတညဖြစ်လေတော့တယ်။မာလဝီရွာဟာဆိုရင်တော့တောင်တန်းမြေပေါ်မှာတည်ထားတဲ့ရွာကျေးတစ်ရွာ။အဲဒီနေရာဟာမြမပုဒ္ဓရမြေကြီးနဲ့မဝေးလာပဲနဲ့တောင်ပေါ်ကနေလှမ်းကြည့်မယ်ဆိုရင်တော့ငွေကြီးတစ်ကောင်ကဲတော့တုန်လင်ကောက်ကွေးကစီးဆင်းနေတဲ့မြမပုဒ္ဓရမြေကိုအထင်သာလှမ်းမြင်နေရတယ်။အဲဒီနေရာမှာရှိတဲ့တောင်ကျောတွေမှာရေမြေရာသီဥတုမြတ်တာကောင်းမွန်တဲ့အတွက်ကြောင့်တီးနှံဆိုင်ခင်တွေဖြစ်ထွန်းလာပြီးတောင်တွေရဲ့တောင်ကျရင်တဝက်မှာရှိတဲ့မြေပြန့်တွေဓမ္မပုဒ္ဓရမြေကန်တရှောင်းမှာရှိကြတဲ့မြေပြန့်တွေကတော့ဆန်စွားစိုက်ပျိုးတဲ့အလျာလုပ်ငန်းတွေလုပ်ကိုင်းနေ။သို့တော့နေရာတော်တော်များများမှာတောင်မြင့်တွေတောင်တန်းကျေးပြားနေရာယူထားတဲ့အတွက်ဆန်စွားစိုက်ပျိုးတဲ့လုပ်ငန်းကနေရာတိုင်းမှာပြုလုပ်လို့တော့မရပါဘူး။တောင်တန်းတွေပေါ်မှာလေမော်ပင်တွေစိုက်ပျိုးကြတယ်အာတန်ပြည်နယ်ရဲ့အဓိကစိုက်ပျိုးထောက်လုပ်တဲ့ကုန်ပစ္စည်းမှာလက်ဖက်ဖြစ်လေတယ်။ဗမာပௌဒ္ဓရမြစ်နဲ့မဝေးလာတဲ့တောင်တန်းပေါ်မှာမာလဝီရွာဆိုတာရှိတယ်။အဲဒီအရက်ဒေသမှာတော့လူနေအင်ဂျီရလူဝင်အင်ဂျီများတဲ့ရွာကြီးတစ်ရွာပဲဖြစ်ပေတယ်။အဲဒီရွာကြီးမှာအာတန်ပြည်သူပြည်နယ်ဒေသမှာကပဲနဲ့တခြားရက်ဒေသမှာလာရောက်နေထိုင်ကြတဲ့သူတချို့လည်းရှိကြတယ်။အဲဒီအရက်ဒေသတစ်ဝိုက်မှာနေပေါ်ဘူတန်၊တစ်ကင်၊အိန္ဒိယ၊တိဘက်၊တရုတ်၊မြန်မာစားတဲ့အနည်းစိမ်းရာဒေတာတွေမှာလူတွေလာရောက်ပြီးတော့စီးပွားရှာလုပ်ကိုင်းကြလေတယ်။မာလဝီရွာမှာလူကြီးအုပ်ချုပ်တဲ့ရွာကြီးဖြစ်ပြီးရွာလူကြီးရဲ့နာမည်မှာဇမုံထိုင်ပင်ဖြစ်တဲ့အသက်60ဝန်းကျင်အရွယ်သားရှိသေးပြီးဒီရွာလုံးမှာစီးပွားရေးကောင်းသူတအုပ်လေးဖြစ်ပြီး၎င်းပိုင်ဆိုင်တဲ့လက်ဖက်ဆိုင်ခင်းတွေမှာမျက်စိတစုံများပြားလာတယ်။ဇမုံထိုင်မှာဇနီးတော်ကော့ကြာနဲ့တမီးဖြစ်သူကေတရီရှိတယ်။ကေတရီက23နှစ်ခန့်သာရှိသေးပြီးရုပ်ရည်ချောင်းမလှပါကဒီသူ့အမလူမထင်တတ်တဲ့သူစမုံထံပိုင်ဆိုင်တဲ့လက်ဖက်ဆိုင်ခင်းတွေကတောင်တန်းနေပေါ်မှာတမျောတခုံအဲ့လိုမျက်စိတစုံရှိကြတယ်။အဲ့ဒီလက်ဖက်ဆိုင်ခင်းတွေမှာတော့စေချယုံကြည်ရတဲ့အလုသမားတွေနဲ့လွှဲထားတယ်။အဲ့ဒီအလုသမားတွေကိုစီမံအုပ်ချုပ်နေတဲ့သူမှာနေမောင်ပဲဖြစ်တယ်။နေမောင်မှာ
အသက်25နှစ်အရွယ်ခန့်ရှိသေးတဲ့လူရွယ်တူ။သူကမြမပြီးဘမ်းမလာရောက်လောက်ကိုင်းနေသူတဦးလည်းဖြစ်တယ်။အရီဒေတာကိုလာရောက်စဉ်ကသူနဲ့အတူအဖော်သုံးယောက်လည်းပါလာတယ်။ပြောရမယ်ဆိုရင်တော့လူငယ်လူရွယ်တွေဆိုပြီးတနေတစ်စည်းကိုလာရောက်ပြီးတော့စီးပွားရှာကြကြတာဖြစ်ပြီးအရီဒေတာကိုရောက်တော့အတူပါလာတဲ့လူတချို့ကတခြားတင့်တော်ရာနေရာကိုလုခွဲပြီးတော့တွားရောက်လောက်ကိုင်းနေတဲ့အတွက်နေမောင်ပါဝင်၄ယောက်သာကျင်းခဲ့တယ်။အဲဒီ၄ယောက်မှာနေမောင်ဥပန်ကောင်စောထီနဲ့ငမဲအောင်တို့ဖြစ်ကြလေတော့တယ်။ဥပန်ကောင်ကအသက်၅ဆွေကျော်အရွယ်ခန့်ရှိနေပြီးတော့တတန်းကောင်တကူရီတကာရဘဝမျိုးနဲ့ဝါသနာပါတဲ့အကြီးရလုပ်ငန်းစေဝါဖော်ဆက်တဲ့လုပ်ငန်းစေကူတာပေးတဲ့လုပ်ငန်းတွေကိုလုပ်ကင်ခဲ့တဲ့သူအခုနေမောင်တို့နဲ့တူလိုက်လာခြင်းမှာစေဝါရှာဖွေရန်အတွက်မဟုတ်ဘဲနဲ့ဟိမဝင်နာဘက်ကိုရောက်သွားပြီးတော့ဝါသနာပါတဲ့စေဝါအတွက်အသောဝင်မဲ့ပစ္စည်းတွေကိုရှာဖွေစုဆောင်းရတဲ့ယောဂီတွေနဲ့ပတ်သက်တဲ့လှည့်ဝှက်ချက်တွေကိုလိလာစီးပူရန်အတွက်လိုက်လာကျင်းတာဖြစ်ပြီးနောက်တစ်ချက်ကတော့နေမောင်းကိုတူသားတယောက်ကဲ့သို့ခင်မင်တယောဆင်ရှိတဲ့အတွက်ကြောင့်လိုက်လာကျင်းလဲဖြစ်ပြီးဥပန်ကောင်ကနေမောင်းတို့သုံးယောက်နဲ့အတူနေသည်ဆိုတဲ့ရောက်စားကလေးကတောင်ဝေတစ်ချောင်းလွယ်အိတ်တလုံးလိုလွယ်ပြီးနေရာအနှံ့ကိုသွားလာနေလေတာ၎င်းတို့နေတဲ့နေရာမှာဟိမဝင်နာတောင်ကျောဆင်းရတောင်နမောင်းရှိရာနေရာနဲ့မဝေးလာတဲ့အတွက်မကြာခဏဆိုသလိုအဲဒီနေရာဘက်ကိုတယောက်တည်းခရီးထွက်သွားလေရှိလေတယ်။တခါခရီးထွက်ပြီးဆိုရင်တော့လင်းငါရဲ့ကြာရာမျိုးလည်းရှိတတ်တယ်။နေမောင်စောထင်းငမဲအောင်တို့တောင်ယောက်ကတော့အဲဒီအရက်ဒေတာနဲ့အဲဒီကိုရောက်တာနဲ့ဇမုံထံမှာဝင်ရောက်အလုံးလုံးကကြာလေရယ်။ဇမုံထံတို့မိသားစုရံလေးမြမပီဖက်မလာရောက်ကြတဲ့သူတွေဖြစ်ကြတဲ့နေမောင်တို့ရောက်လာတဲ့အခါမှာဝမ်းသာစွာနဲ့ပဲအလုပ်ပေးပြီးတော့စေခိုင်းခဲ့လေတယ်။စမုံထံပိုင်တဲ့လက်ဖက်ခင်းတွေကအနေအမြင့်အတက်ဆင်းတွေများတဲ့တောင်ကျောင်းတွေပေါ်မှာမျက်စိတဆုံရှင်နေကြလေတာနေမောင်တို့ကအဲ့ဒီလက်ဖက်ခင်းတွေရှိတဲ့နေရာတွေမှာတဲအိမ်တွေကိုစောင့်လို့ပြီးတော့နေထိုင်ကြလေတယ်။၃ရက်အတူနေပြီးတော့အတူပင်ချက်ပြုတ်စားတော့ကြတယ်။နေမောင်ကလင်းလေးပြစ်ခတ်တဲ့နေရာမှာကျွမ်းကျင်သူဖြစ်တဲ့အတွက်လက်ဖက်ခင်းကိုဆင်းလာတဲ့တောင်တရိတ်ဆန်တွေကိုပြစ်ခတ်ဖန်ဆီးတဲ့တွေနဲ့စားတာဖို့ရဟင်းလျာအတွက်မပူရပါဘူး။နေမောင်ကစမုံထံရဲ့လူယုံတော်ဖြစ်တဲ့အတွက်လက်ဖက်ခင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုစိတ်ကြိုက်စီမံဆောင်ရွက်ပိုင်ခွင့်ရှိလေတယ်။စောင့်ထင်းနဲ့ငမဲအောင်တို့နှစ်ယောက်ကသူ့ရဲ့လက်ထောင်နှစ်ယောက်လိုဆိုရမယ်။ဒီနေ့တော့၎င်းတို့နေတဲ့တင်းရင်ကျွဲမှာနားနေရင်နဲ့စောင့်ထင်းကပြောတယ်။မိမောင်ကျွန်တော်ကဒီဘူးကားဘက်ကိုသွားတဲ့ရထားတစ်စင်းလမ်းဆောင်လို့ရကွာ။အဲ့ဒီအရင်မှမကြခဏလမ်းချော်နေရပဲထူးဆန်းလို့လား။အခုလမ်းချော်တာကအရင်ကလမ်းချော်တာနဲ့မတူဘူးလေ။ပါသွားတဲ့ခရီးတွေတော်တော်များများအသက်ခံကြရတယ်ကွာ။ဘသူရရတက်တာလေလူစုရတက်တာလားမဟုတ်ဘူးမကောင်းစိုးရတွေရလာတက်သွားတာဟာထူးဆန်းလိုက်တာအဲ့ဒါထက်ထူးဆန်းတာရှိသေးတယ်ဘာလဲပြောပါဦးမကောင်းစိုးရတွေနဲ့ပါလာတဲ့လူတယောက်ကအမျိုးသမီးတယောက်ကိုခားလေကပိုင်ဖြတ်ပြီးတော့တပိုင်းကိုယူသွားတယ်လို့တွေ့လိုက်ကြတယ်လေဘာကြောင့်တက်ပြီးမှယူသွားတာလဲခေါ်ကြလဲမတက်ဖဲခေါ်သွားမှာမဟုတ်ဘူးလားဒါကတော့ဘယ်သိပါမလဲကွာအဲ့လိုပြောနေစေငမဲအောင်ကပါဝင်ပြောရောလက်ဖက်ခူးလာတဲ့အမျိုးသမီးတွေအချင်းချင်းပြောနေတန်ကြရတာကွာအေးဘလို့လဲလေသူတို့နေတဲ့တောင်ကျင်းနဲ့နေတဲ့ရွာတွေဘက်မှာမင်းမပြိုတွေမကြခဏအသက်ခံနေရတဲ့တပိလေဒီတိုင်းထားသွားတာမဟုတ်ဘူးနော်ခါးနေပိုင်းပြီးတော့တပိုင်းကြီးဖြတ်ပြီးတော့ယူသွားတာအဲ့လိုတွေးရတယ်ကွာအတူကိုထိုးစမ်းတာပဲဒီလိုကဒီလိုလောက်ကြနေပုံထောက်တော့မိမတွေကိုစိတ်နာပြီးအခုလိုလိုက်တဲ့နေရာများလာမှမသိတာကွာအဲ့လိုပြောနေကြစဉ်သူတို့နေတဲ့တဲဘက်ကိုမင်းမပြူရီရောက်လာကြတယ်။လက်ဖက်ခူးရံအတွက်အလုံးလုံးရံရောက်ကြခြင်းသာဖြစ်ပေမယ့်ဆူဆူပေါင်း15ယောက်ခန့်ရှိပြီး၎င်းတို့ထားခဲ့တဲ့တောင်းတဲ့ပလိုင်းစရဲ့ပစ္စည်းတွေကိုလာရောက်ယူချခြင်းသာဖြစ်ပေမယ့်အဲ့ဒီမိန်းကလေးတွေမှာတိမ်မာတွေမှလာကြခြင်းမဟုတ်ဘဲနဲ့မီးဆက်ရရွာတွေကနေလူစုပြီးတော့လာကြခြင်းသာဖြစ်ပေမယ့်ရေဘူးစားတောက်ဆရာထည့်ထားတဲ့ပလိုင်းနဲ့အဝတ်ပိုတစ်ထည်စီလောက်တော့ပါလာကြတယ်။အဲဒီအဆူတွေမှာအိမ်အောင်ရှိတဲ့သူတွေရောအိမ်အောင်မရှိတဲ့သူတွေပါရုံးလုံးလာကြခြင်းဖြစ်လေတယ်။တဲကိုရောက်လာတော့စောင်းထင်းနဲ့ငမဲအောင်တို့ကနေရာကနေထားသွားပြီးလူတဲ့ပစ္စည်းတွေကိုထုတ်ပေးရတယ်။တဲအတွင်းမှာတော့နေမောင်တယောက်သာကျန်နေခဲ့တာ။အဲဒီအချိန်မှာတဲအတွင်းကိုမာလာရောက်လာတယ်။မာလာကနေမောင်နဲ့ချက်သူတွေဖြစ်နေကြတာလေ။နေမောင်တို့နေတဲ့ရွာနဲ့မဝေးလာတဲ့တောင်ပေါ်တရွာမှာနေထိုင်နေသူဖြစ်ပြီးလက်ဖက်ခူးနဲ့အလုတ်ကိုလာလုံရင်းနဲ့နေမောင်နဲ့တွေ့ပြီးချက်သူဘဝကိုရောက်ခဲ့ကြခြင်းဖြစ်ပြီးမာလာကအသက်20ဝန်းကျင်ခန့်သာရှိသေးပြီးတော့ရိုးသားဖြူစင်းတဲ့သူတူအသားဖြူဖြူမျက်လုံးမြခုံကောင်းကောင်းနဲ့လှပတဲ့တော်ပန်းတစ်ပွင့်သာဖြစ်တဲ့မာလာကရွာနေလာတိုင်းနေမောင်အတွက်စားတောက်စရာတစ်ခုခုပြုလုပ်ပြီးတော့ယူလာလေးရှိရာ
ဒီကနေ့မှလေပလိုင်းထဲမှာစားသောက်စရာတွေပန်လာတဲ့အတွက်လာပို့ပေးချင်တာဖြစ်ပေရဲ့အခုစားဖို့ကောင်းကင်ဘောင်ယူလာခဲ့တာမာလာနေတိုင်းစားစရာတွေယူလာတော့စားတာအားရုံလာပြီဒါအားနာစရာမှမဟုတ်တာကိုရဲ့ကျမတို့လည်းဘာမှအပန်းကြည့်တာမှမဟုတ်တာနောက်ပြီးအခုနဲ့ကျမနဲ့ကဒလုံအားနာနေရမှာမဟုတ်လားဟုတ်တော့ဟုတ်ပါတယ်တထက်မာလာကမေးစရာရှိရဲ့ထိုင်ပါဦးအဲ့လိုပြောတော့နေမောင်နဲ့မနေမဝေးမှဝင်ထားလေရဲ့တခြားတော့မဟုတ်ပါဘူးအခုတလောတောင်ကျင်းနဲ့နေတဲ့ရွာတွေတုံးနဲ့နေတဲ့ရွာတွေဘက်မှာကြောက်စရာကောင်းတဲ့တဲ့တွေကြားနေရတာအဲ့ဒါမာလာရောမကြားမိဘူးလားအခုမင်းတို့မှပြောရအောင်မေးသိလားကြားတဲ့တဲ့တွေကတော့ကြောက်စရာကောင်းလိုက်တာမင်းကလေးတွေကိုတတ်ပြီးတော့ခန်းကိုဖျက်ယူသွားတယ်ဆိုလာပဲဘာလို့တလဲမသိဘူးနော်တခုခုအကြောင်းရှိလို့ဖြစ်မှာပေါ့နောက်ပြီးကျမတို့ကတုံးနဲ့နေတဲ့နေရာမှာနေကြတာဆိုတော့ပူပြီးတော့တရီထားနေကြရတာလေဟိုတရကညဘက်မှာတိုးစံနာကနေဖြတ်သွားတဲ့မဲမဲတရံကြီးကိုတွေးလိုက်ကြရတယ်လို့ပြောတယ်အဲဒါကြောင့်ညဘက်တွေဆိုရင်အပြင်းတော့မထွက်မကြတော့ဘူးတရီတော့ထားပါဦးအဖေပါပဲနေတော့တယောက်တည်းအပြင်းတော့လာမလောက်ပါနဲ့အကူကကျမအတွက်စိုးရင်လို့လားစိုးရင်တော့ပေါ်မလာရဲ့မစိုးရင်မနေပါမလားအကူတို့ကအတူတူနေကြသေးပေမဲ့ချစ်သူတွေဘောင်ရောက်နေကြပြဲလေအဲလိုစိတ်မချအောင်ဆိုရင်တော့မြန်မြန်နေဆောင်အကူစူးစားပုံအကူလည်းစူးစမ်းနေပါလေရတဲ့ငွေတွေကိုလည်းအလုတ်ရှင်စီမှာအပ်ထားတယ်ဒီနေ့မဖြစ်သေးရင်တော့မှနောက်နေ့လက်ဖက်ခွေးရဲ့ရာသီဥရောက်ရင်တော့လက်ထပ်နိုင်အောင်စူးစမ်းပါမယ်နေမောက်ထံကနေအဲ့ဒီစကားကြားတဲ့အခါမာလာရဲ့မျက်နှာပေါ်မှာစိတ်နှမှုအပြုံးလေးတွေရှက်တမ်းသွားလေတော့တယ်အဲ့ဒီနောက်မှာတော့သူမကလက်ဖက်ခွေးရံအတွက်အဖော်ရည်ရှိရာဘက်ကိုထွက်သွားတယ်အပြင်ဘက်မှာတော့တောင်ကုန်းတွေတောင်တွေပေါ်မှာလက်ဖက်ဆိုင်ခင်းတွေကတမျောတခေါမျက်စိတစ်စုံရှင်နေကြလေတောင်အပင်ရွယ်စားတော့အမျိုးမျိုးရှိတယ်။မြေပြင်ကနေစတက်ပြီးအရွယ်နုထွက်နေတဲ့အပင်ပိုလေးတွေကစားပြီးတော့လူတရက်ခက်မြင်မာတဲ့အပင်တွေအရာထက်မြင်တဲ့အပင်တွေထိအမျိုးမျိုးကိုရှိကြတာ။အဝေးကနေလှမ်းကြည့်လိုက်မယ်ဆိုရင်တော့တောင်ကုန်းတစ်ခုလုံးအစိမ်းရောင်နေလွန့်ပြီးတော့မြက်ကပလာခန့်တင်ထားတဲ့တကယ်တော့တပြင်းနေဖြစ်နေတာ။လက်ဖက်ခင်းအတွင်းမှာအလုံးလုံးနေတဲ့ယောက်ျားတွေလက်ဖက်ခုနေကြတဲ့မိန်းကလေးတွေရဲ့အချင်းချင်းစကားပြောတဲ့ရှင်းမောတန်တွေဖြင့်ရိုးရာတလေတချမ်းတန်တွေကလည်းပြန်လည်လို့နေလေရဲ့မိမောင်တို့တောင်ဝင်ကမနက်ပိုင်းလို့တမားတွေရောက်လာတာနဲ့သူ့နေရာနဲ့သူအလုတ်တောင်ဝင်တွေခွဲဝေပေးရကြတာဖြစ်ပြီးယောက်ျားတွေကပေါင်းတင်ခြင်းမြေပြုပြင်ခြင်းတွေပါဝင်လက်ဖက်ဆိုင်ခင်းတွေအပင်တွေနဲ့ပတ်သက်တဲ့အလုတ်ကျန်းတွေကိုလုံးဝတယ်တချို့ကလည်းမြေလွတ်တွေကိုတော်ရှင်ပြုပြင်ပြီးတော့အပင်သက်တွေကိုစိုက်ပျိုးရတယ်တချို့ကလည်းလက်ဖက်ပင်တွေနဲ့လုတ်ကင်းတဲ့နေရာတွေမှာလေမောပင်တွေစိုက်ပျိုးကြရတယ်မိန်းကလေးတွေကတော့လက်ဖက်ခင်းနဲ့ရောက်တာနဲ့လက်ဖက်ခွေးရဲ့အလုတ်ကိုသာလုံးဝတာကိုအိုဆုံးနဲ့ကိုနေရခွဲပြီးတော့လောက်ကန်ကြရတယ်။လက်ဖက်ခိုးတဲ့နေရာကိုမာလာရောက်လာတော့အဖိုးရဝိုင်းမိကြတာ။မာလာ၊နင်ဘယ်ကိုသွားလို့တောင်းကြနေရလဲ။အခုနဲ့စကားပြောနေလို့လေ။ဘယ်လောက်ကြနေတာစကားပြောနေတာရောဟုတ်ရဲ့လားဟဲ့။တောင်မမမဟုတ်တာတွေရှာပြောနေကြတယ်။တော်ကြတောင်မိုင်းရဲ့စိတ်ဆိုးလိမ့်မယ်နော်။မာလာကရှက်သွေးပြရဲမျက်နှာနဲ့အဲလိုပြန်ပြောလိုက်တယ်။အဲလိုပြောနေစဉ်အလုသမားတွေကိုလိုက်လံချိန်ရှုနေတဲ့နေမောင်ကအရင်နေရာဘက်ကိုရောက်လာတဲ့အတွက်စကားစံနေရက်သွားတယ်။နေမောင်ကိုလည်းမချိုချေမျက်နှာနဲ့ဝိုင်းကြည့်ရင်းနဲ့တယောက်ကမေးလိုက်တယ်။စားပြီပြီလား။ဘာစားရမလဲ။တလဲမတွေ့ပါနဲ့။တူယူလာတဲ့ကောင်းကျင်ပေါင်းစားပြီပြီလားလို့မေးတာပါ။စားပြီပါပြီ။နေမောင်ကအရင်နေရာမှာဆက်ပြီးတော့မနေဝင်တော့တဲ့အတွက်တခြားနေရာဘက်ကိုထွက်လာခဲ့လေတယ်။သူထွက်လာတော့နောက်ဘက်မှမိန်းကလေးတလိုက်ရဲ့ရဲမောတန်တွေကိုကြားနေရတယ်။တခြားနေရာတွေကိုလှည့်လည်ဆဲဆဲပြီးမိမိတို့နေတဲ့ဘက်ကိုပြင်ရောက်တဲ့အခါတဲအတွင်းမှာလူတချို့ရောက်နေတာကိုတွေ့ရတယ်။တခြားတော့မဟုတ်ဘူး။လက်ဖက်ခဲပိုင်ရှင်သမောင်းထိုင်ရဲ့တမီးဖြစ်သူကေတရီတာဖြစ်ပေတယ်။သူနဲ့တူတခြား၃ယောက်လည်းပါလာတယ်။သူမနဲ့တူအလုသမား၃ယောက်တို့ပြင်ဒေတာကန်အမျိုးသားတအုပ်လည်းပါလာတယ်။သူရဲ့မိမဒရာမာဖြစ်ပြီးတော့အသက်က30အရွယ်ခန့်ရှိပြီးအာရဗီဝါမှာနေထိုင်တာအတော်အသင့်စီးပွားရေးပြည်စုံတဲ့သူ။ဒရာမာကကေတရီကိုပိုးပန်းနေပြီးပိုင်ဆိုင်ခွင့်ရရန်စူးစမ်းနေရတူဖြစ်တယ်။အဲ့ဒါနဲ့မိမောင်ကဘယ်တော့ကရောက်တာလဲမမလေး။ငါဟိုဘက်ရောက်ကိစ္စတစ်ခုနဲ့တွားရင်းနဲ့ဒီဘက်ကိုလှည့်လာတာဒီမှာအဆင်ပြေတယ်မဟုတ်လား။ဟုတ်ကဲ့ပြေးပါလေ။နေရတော့စိတ်ချပါလေ။နေရှိနေရင်ဒဲလောက်တွေအလုံးလှည့်မကြည့်အောင်ရရလို့အဖေကပြောနေတာ။မိမောင်ကတော့ဘာမှပြန်ပြောဝင်နဲ့ခေါင်းငုံငုံထားလေတော့လေ။အဲ့ဒီချိန်လေးကိုမြင်တော့နဘေးမှာရှိနေတဲ့ဒရာမာကဝင်မေးတယ်။သူကဘာတူလဲ။သူကကျမတို့ရဲ့အလုပ်သမားလေးနာမည်ကနေမောင်လို့ခေါ်တယ်။အဲလိုပြောတော့မှနေမောင်ကဒရာမာကိုကြည့်လိုက်တယ်။သူရဲ့အကြီးက
ဆူဆူအရှိမွေလိုအခြေမျိုးမဟုတ်တော့ဘဲနဲ့အစိတ်ရှိတဲ့မွေတကအခြေမျိုးပြဲတော့ရဲရဲတဲနဲ့ဖြန်နေတာဒရာမာတော့ဘာမှစမပြောတော့ဘဲနဲ့တူးလို့နေရကိုခေါ်ပြီးအပြင်ကိုထွက်သွားတယ်အဲဒီခါမှာကေတရီယာမေးတယ်အဖေကပြောတယ်နင်ဆူထားတဲ့မွေလည်းအတော့များနေပြီတဲ့ပြန်မှုစီစဉ်ရှိလို့လားလောလောဆယ်တော့မရှိသေးပါဘူးနောက်ပြီးတော့ငါတရင်ကြားထားတာတစ်ခုရှိတယ်နေဟိုဘေးကမာလာဆိုတဲ့ကမာလီတယောက
ကျွန်တော်မှအလောက်ကလွယ်ပြီးတခြားစဉ်းစားစရာတွေသိမရှိသေးပါဘူး။နောက်ပြီးအခုတလောင်းအလုံးလုံးမရအရင်နဲ့မတူဘူး။လက်ဖက်ခိုးရမယ်ကလေးတွေအတွက်အတော်တရီထားနေရတယ်။ဟမ်?ဘာဖြစ်လို့လဲ?မင်းကလေးတွေတတ်ပြီးတော့ခါးနေပိုင်းဖြတ်ယူထားတဲ့တရီနဲ့ကြားနေရလေ။အဲဒါကြောင့်ဒီမှာလာအလုံးလုံးတဲ့မင်းကလေးတွေတခုခုဖြစ်မှာဆိုလို့တရီနဲ့စောင့်ပေးနေရတယ်။ဒါကြောင့်ဒီလိုအလုံးလုံးတာလေ။ကျွ
မကောင်းဆုံးဟာတွေဖြစ်လိမ့်မယ်လို့ထင်နေအဖေတို့ပြုံးနေတဲ့တော့ကြားမိတယ်ဒါတော့ကြားဖို့မကောင်းဘူးထင်လို့ငါထွက်လာခဲ့တာအခုတော့ပြန်ဖို့တောင်ခတ်နေပြီဟိုလူဝင်နေတူပြန်မှာမဟုတ်ဘူးလားဟုတ်တော့ဟုတ်ပါတယ်ဘယ်စိတ်ချမှမလဲငါပြန်ရင်တော့လည်းလဲပို့ပြီးမှဖြစ်လိမ့်မယ်နီမာကအနေငယ်စဉ်းစားပြီးတော့ခေါင်းကြီးပြန်လိုက်တယ်အရီနာကေတရီကအပြင်ကိုထွက်သွားလိမ့်တယ်အပြင်ဘက်မှာတော့ဒရာမာကစောင့်နေလေတော့တယ်ဒရာမာကတော့အဲ့လိုစောင့်နေရတဲ့အတွက်မချိန်မနှက်ဖြစ်ရရှိတယ်။ကေတရီရောက်လာတော့လက်ဖက်ခဲနဲ့အတွင်းကိုလိုက်ကြည့်ကြတယ်။အဲ့လိုလိုက်ကြည့်ရင်လည်းအလုတ်သမားတွေနဲ့ဝေးရနေရဘက်ကိုခေါ်သွားပြီးတော့မေးတယ်။ကေတရီငါမြတ်တာကိုလက်ခံပေးပါ။နင်လက်ခံမယ်ဆိုရင်တင်တောင်းတင့်တယ်တောင်းရံပြီးတော့လက်ထပ်ပါမယ်။ငါပိုင်းနဲ့လက်ဖက်ခဲတွေလည်းပေးပါမယ်ဟာ။အိမ်တော်ပြည့်ရဲ့ကိစ္စကိုတလားအလောတစီမစဉ်းစားချင်သေးဘူး။ဒရာမာပြောတော့ကိစ္စကိုနောက်တော့စဉ်းစားပေးပါမယ်။ငါနှစ်တယောက်တည်းပဲအလို့ရှိတာ။နေဘက်ကသာလိုက်လျောပေးမယ်ဆိုရင်ဘာမစလို့ပေးဖို့အသင့်မယ်ကေတရီကတော့ဘာမှပြန်ပြီးတော့မပြောတော့ဘူးမော်လယ်ပိုင်းကိုရောက်တော့နေအောင်ကြီးကပျောက်သွားပြီးမိုးရိပ်တွေကတက်လာတာတောင်တန်းတွေပေါ်မှာမိုးညိုလာတယ်အာတန်ပြည်နေကတိုးတောင်ထူထပ်တဲ့နေရာဖြစ်တရားတကြောင်မိုးရွာသွန်းမှုများတဲ့နေရာဖြစ်တရားတကြောင်တနေ့ပတ်လုံးမိုးရွာလို့ရှိတယ်ကေတရီတို့ပြန်ငန်းနေတော့နေမောင်နဲ့စောထီတို့နှစ်ယောက်ကလိုက်ပို့ပေးရန်အစင်းနဲ့စောင့်နေကြလေတာသူတို့နှစ်ယောက်မှာဒါလန်ကပ်ပါပြေလေးနဲ့များတွေလည်းပါလာတယ်ဒါပြေတွားလျာမှာပါတဲ့ရေဘူးရိတ်ခါကြောင့်လည်းလက်နေမီစရာရီဘာယူဆောင်လာကြတယ်တဲမှာတော့ဥပန်ကောင်းတဲ့ငမေအောင်လူနှစ်ယောက်သာကျန်ခဲ့တာကေတရီမှာအဖော်တရားပါပြီးဒရာမာနောက်မှာလည်းအဖော်တရားပါသေးတယ်နေမောင်နှုတ်နဲ့ပေါင်းလိုက်တော့6ယောက်တဲမှာပြန်ထွက်တော့သူတို့လျောက်ကစကားတပြောပြောနဲ့ရှေ့မှာသွားပြီးနေမောင်နှုတ်နှစ်ယောက်ကတော့မနီမွေးရနေလိုက်ကြတယ်လမ်းမှာနားရင်လည်းသူတို့ကတက်တက်နားကြပြီးနီမောင်တို့ကမင်းမွေးမှာပဲနားကြတယ်။လမ်းတစ်လျှောက်လုံးမှာတော့ဒရာမာကကေတရီကိုဖေးမှတွဲခေါ်သွားတာကိုတွေ့ရတယ်။သူတို့ကတမီးစားတယ်ထင်တယ်နော်။ဟုတ်မှာပေါ့ဆိုတီယာ။အဲလိုသာတူတူတုတ်တုတ်ပြန်ပြောလိုက်တယ်။လမ်းရောက်တော့မများလင်မဲနဲ့မိုးကအရွာချလာတယ်။အနည်းပတ်ဝန်းကျင်မှာလေဂူပေါက်ကျဉ်ကျဉ်သာရှိတဲ့အတွက်ကေတရီနဲ့ဒရာမာတို့ကအဲဒီခူထဲမှာဝင်နေပြီးကျန်တဲ့လေးယောက်ကတစ်ပင်တွေအောင်မှာပဲနေကြတယ်။ဒရာမာကတော့အဲ့လိုကဲတော့ကျင်းကျင်းကြက်ကြက်ပူပူကက်ကက်နေရတာပဲတဘောကြနေလေတော့တယ်။မိုးကအတော်ကြောင်ရွာလိုက်တဲ့အတွက်အဲ့ဒီနေရာမှာပဲအချိန်အတော်ကြာသွားတယ်။မိုးဆဲရောမှရှေ့ကိုခရီးဆက်ကြရတယ်။အချိန်ကညနေပိုင်းကိုရောက်လာတယ်။မိုးဆဲသွားတော့လေပတ်ဝန်းကျင်မှာအလင်းရောင်မရတော့ဘဲနဲ့မှောင်မဲနေလေတော့။အဲဒါကြောင့်မိုးမချုပ်ခင်ရွာကိုပြန်ရောက်ဖို့အတွက်ခတ်တုတ်တုတ်သွားကြရတယ်။တနေ့ရောက်တော့တိုးတွင်းမှထွက်လာတဲ့မဲမဲတရံတချို့ကိုလှမ်းမြင်ရတယ်။အရေးအတွက်ကတော့တိမ်မများပြီးလေငါကလောက်တာရှိပြီတော့မကောင်းစိုးမတွေထွက်လာပြီဟင်ဘယ်လိုကြမလဲအဲဒီချိန်လေးကိုမြင်တော့ဒရာမာမှာချိန်မကန်မိလက်မကန်မိဖြစ်နေတယ်လို့ကေတရီယာလေးညာစွာကြောင်ယုံနေလေတယ်သူတို့နဲ့ပါလာတဲ့လူလေးယောက်တို့ဓာတ်တလက်လက်ကြောက်တာပါလာကြတာရွာနဲ့တိတ်ပြီးတော့မွေးတော့ပါဦးခင်ဗျားတို့တွားနေကြမိစ္ဆာကောင်းနေလာရင်ကျွန်တော်တို့တားဆီးတားပေးထားပါမယ်ဟင်ဖြစ်ပါမလားကျွန်တော်တို့ကဘာမှစိတ်မပူပါနဲ့မမလေးတို့သာတွားနေကြပါအဲလိုပြောတော့မှခတ်တုတ်တုတ်ထွက်သွားကြလေတော့တယ်။နေရာမှာတော့နေမောင်နဲ့စောထီတို့နှစ်ယောက်သာကျန်နေတာ။ဘာကောင်တွေလဲနေမောင်ဘယ်လိုလုပ်မလဲ။ဒီတတဝါရီကတလုံးကယထာတွဲပေါ်ကလူတွေကိုတက်သွားတဲ့မိစ္ဆာကောင်တွေဖြစ်ပုံရတယ်။အခုလိုတွေ့ပြီးတော့ပိုကောင်းတာပေါ့။သူတို့ကဘယ်လိုတက်ရမလဲဆိုတာအဖြေသိရတာပေါ့။နေမောင်ကလေးနဲ့များကိုပြင်ရင်နဲ့အေးအေးဆေးဆေးပဲပြန်ပြောလိုက်တယ်။စောထီကလည်း၎င်းမှပါလာတဲ့လေးနဲ့များရန်ကိုအစင်တဲ့ပြင်ရင်နဲ့အေးအေးဆေးဆေးပဲရှင်းနေတာတောဆမထွက်လာတဲ့မိစ္ဆာကောင်တွေက
ตัวเชียงก็อุดีไปแล้วในจารีเลยนิมาวเนสโตรียาตัวเป็นกวีมาเนียอยู่ไปเส้นตัวเป็นสาวนี่ละเจ้ากวีเนี่ยนิลารอมาอพยงอุทบีเนี่ยเนี่ยจารีเลยเชื่อมาอย่างไรนักการอุทีเลยที่เดอเซลูทาร์เนี่ยเนี่ยอุทีตรงเลยชัดเจนเลยจ้าวตัวที่เดใช่ไหมนี่เดตัวมาโซที่อยู่เนี่ยตัวสูงเนี่ยนามาเตเซนเนล่าอังลูอเซียนะลูมาโซทานี่การเวซาจีเซนเจ้าสาเรตตัวมาอยู่ละมา ตัวสูงอย่างนี้แล้วจะตัวสูงในละอังลูมุเปียเนสเซียมิวอะคูทัลล่าเนี่ยไม่สากาวนี่อารอญาจันเนี่ยที่ตัวเลยที่ยังที่ยังพิจารณาเลยบีเลยจะมาตัวเรื่องนี้เอาสโลงเอาตัวจารีไปเลยนี่มาที่เดียวเนี่ยที่อารอมาตีบ้านละกว่าเสียบีเนี่ยนะคะมีหน่วยเดียพิมาบ่จะไปเมียเนี่ยที่อารอสร้างเงินตัวเลยเนี่ยมีอารอเลยด้านในเชียงบ่กว่าไอ้ลูกพี่บีเลยเนี่ยมีอารอจะมาเปียหน่วยไรบี ด้านในแหล่งอุตเตปยานายดีเอเรทีมาเวไม่สากาวนี้ตัวนี้ก็ยังลาลาโมดพวยพวยยานีที่ตัวเลยแล้วก็รูปยานารีก็ว่ามีตัวยานีแต่ยังตัวดีเกิดตัวมาเก่าสวามยานารีเนี่ยตัวเดียวโชติเอจิเมสุเลยแล้วก็ยานารีเนี่ยยาสวาตุนารีอันนั้นตัวรู้ชี้อะไรก็ยังลาลาอย่างตัวมานะก็ไม่สามยามเป็นเพียบเลยนะก็ไม่สามมานะก็มีเนี่ยเรียบเฉยด้วยยี่ที่เสกออกมาจากไปที่อะไรไม่ตีนายไป ตัวตัวยันตัวเนี่ยตัวไปได้แค่เดือนยามาโรเท่ากับในเกตุชิการยานและการยานเนี่ยลีแลนนี่กุยลาลีเลยแล้วก็รู้อากูเรลนามาเสียไปเลยแต่ชนีตัวเนี่ยเสียชนีพิจารีเอริเทนิโอตัวเบาเจนิมาวเนสโตทีว่าอนาคตกรรมการเมเนเลียมูเรเน่ได้แค่จารีแล้วก็รู้ท่าจะที่ไปในอังสลังเลจ่าตัวเสมาเกตุริโยทับยีตัวเนี่ยพักการีออเทนวิจารีหูว่าออเทนวิพิจารี หัวบ้านตัวเรือรีโรอันนี้เนี่ยตัวจ้าวิทเนี่ยอันนี้ตัวจ้าวโซไอ้ลูกพี่เป็นเนี่ยตาแต่ใจหายไปก็เปียจารีเนี่ยมาโมวิลาเรตัวเช็ดเช่เมียตัวเรอันนี้เนี่ยยาวตัวมีกุญแจมาเก้าลาบีไม่ทราบเก้าเย่เมียนามิวเน่จัดแล้วก็ไก่ทะเลนักการไม่ทราบที่อากาศลุลี่ยาวจะมาเยี่ยนเรียกเกตุบิโกวิญญาณพันธ์สี่จูซานีลีลุลี่ยาวกาเล่แล้วก็ลูกก็อันนี้เป็นเมทเนตัวปาลาเรทารินเอกาเกวตาสินิจายา การอ่านเรื่องสวานตัวมากกว่าการเป็นอิตเกตุพี่นี่ละเอริเทมานิมาโนนี่เอาอย่างตัวเรื่องนะคะไม่ทราบว่าวิญญาณได้ใครดีน้ำมาอย่างไรนี่เอาก็มาจำไม่ยอมได้แค่แม่ตีเอค่ะนะคะไม่ทราบเลยเกตุวิโกผ่านข้อยามาจูซาร์เราไปเนี่ยตัวจึงอบยังเวตัวลีโรเลยเช่นงานยันนี่จะเช่นยังไรเพียงมูดพวยเวียตัวนี้เอตัวมองซาอยู่ในเบบีแต่เรื่องนี้เนี่ยนี่เอาก็มาเลวีวานี่เราไม่รู้บีอาจารย์นิมาโนก็ยอมได้ดี ชัวร์มาวิโรสุรจันโอมไลโตเปียโนเมที่จะยอมมาเปียโนพี่ปามล่ะจันโอมจะพามาเซมบูวานเอ็มมาลีและพาเคนมาจันโอมมิเช่เซมิชาลุเปียโนเมไอ้ลูกพี่เนี่ยมาเนสโตทีรัวน่าจะงบยาเลตัวจารีเกตุริยาโรตุรุเนียทัตวายาเปโกและพี่รอจินีดาเอริกามาดราม่ากับเปียโนไลเตเกตุรีมารู้ตัวจ้าอย่างดีเนี่ยมาจ้าจานิลมะกามู เกตุริยาโรพามาเปลี่ยนเปลี่ยนเนี่ยแต่เปลี่ยนจะใช้ชาไลเต้โมดพวยพวยอย่าตัวนี้เลยอามาแต่ตัวเรื่อยๆงอวิญญาณตัวจารีนิมังโนนี่ยากาโรมีกุยานี่เปียกเวตัวจารีบีเอริคามาเป็นเกตุริรัวเลยชาวบ้านก็ขัดตัวเปียเสียละจารีโรเลยฮิโมเวน่าตั้งแต่จี้ยากระบะบอมาอัชเชียลิอาโซเน่มีมาโซตั้งแต่จี้พิจารุอีวันนี้ตั้งลมโยกระบะบอมาอเมียโซตั้งแต่จี้วิเลชินีเนียพิบี ตั้งสวยตั้งทบตั้งยามยาสวยเสียดลูลุงเวลุทยังในเนียรีเลี้ยวเดนียามยาสวยเลยเสียใจฮิมเวน่าตั้งยังเสียไปก็เสียนวลเลยตั้งน้ำมันตันยามาโรตั้งมันลุยมียังในเนียรีเลี้ยวนักการีก็มาจากคณะตุยาตบีนักการีเนียชีเนียนักการีเนียอันยมยูเสียใจช่วงบ่นักการีเตนักการีมีดาวนักการีเนียเสียใจยามีที่นักการีมาบ่สู้ลุยก็อันยมเสียใจในเนียรีเสียใจ ชื่อเยเวเนี่ยเปลี่ยนเรียนนักการเตรียมตัวพิเศษเตยเวเนี่ยเปลี่ยนเรียนนักการเตรียมตัวพิเศษตัวมโหชาวเยบุรีชื่อเนี่ยนักการเตรียมตัวพิเศษลูกพิเศษเรื่อยแสนพิเศษจ้าตัวว่ากันอัตมาเชนายจารีตัวนักการเตรียมชื่อเนี่ยนักการเตรียมตัวพิเศษลูกพิเศษเรื่อยแสนพิเศษจ้าตัวว่ากันอัตมาเชนายจารีตัวนักการเตรียมชื่อเนี่ยนักการเตรียมตัวพิเศษลูกพิเศษเรื่อยแสนพิเศษจ้าตัวว่ากันอัตมาเชนายจารีตัวนักการเตรียมชื่อเนี่ยนักการเตรียมตัวพิเศษลูกพิเศษเรื่
အမီနီယာဘက်ကိုရောက်သွားတဲ့လူနဲ့ဒရိုက်ဆန်ဒီမှာပြန်လည်းမရှိတဲ့နေရာကိုရောက်သွားတဲ့ကဲတို့ဖြစ်တဲ့အတွက်
မရဏနဂါတွင်လို့ခေါ်ကြတယ်မရဏနဂါတွင်ရဲ့အောက်ခြေဘက်မှာလှိုင်းကောင်းပေါက်တစ်ပောင်လည်းရှိသေးတယ်အဲဒီအပေါက်ကနေအတွင်းကိုဝင်သွားမယ်ဆိုရင်တော့ကျဲဝန်းနဲ့လှိုင်းကောင်းကျဲကျဲရှိရာကိုရောက်သွားနိုင်တယ်လှိုင်းကောင်းကျဲကြီးမှာတဘာဝတိုင်းဖြစ်နေတဲ့လှိုင်းကောင်းကြီးဖြစ်ပြီးအတွင်းပိုင်းကိုများစွာရှည်လျားလာတယ်အောက်ခြေမှာဗြဟ္မာပုတ္တရမြင့်နဲ့ဆက်ဆက်တယ်ဖြစ်ပြီးလှိုင်းကောင်းပေါက်တွေရှိတဲ့အတွက်ရေဝင်ရေထွက်ရှိလေတယ်ရေတက်ရေကျရှိတယ်တချို့နေရာတွေမှာရေတမိုင်းကုန်းတမိုင်းဖြစ်တယ်။အဲရီလိုင်ကောင်ကြီးရဲ့မှာတာမန်လူတွေတကူတကမရောက်နိုင်တဲ့နေရာမျိုးဖြစ်တယ်လို့ကြောက်စရာကောင်းတဲ့နေရာမျိုးလည်းဖြစ်ပေးတယ်။အဲရီမရဏနဂါးတွင်းထဲမှာနဂါးမိစားတွေနေထိုင်ကြတာနဂါးမိစားတွေမှာလူတမိုင်းနဂါးတမိုင်းဖြစ်ပြီးတော့လူကဲတို့သွားလာနေထိုင်ကြတဲ့သူတွေဖြစ်ကြတယ်။တကူလုံးအစိမ်းပုံရောင်အစဲကုံတွေရှိပြီးအစိတ်ရှိတဲ့လက်သေးချုံတွေရှိတယ်။အဲရီလက်သေးချုံတွေထိမိပြီဆိုရင်တော့သွေးဆူယုံနေမယ်အစိပ်ပြင်းတဲ့မွေထီတကယ်တို့ချက်ချင်းကိုတင်နိုင်နေ၎င်းတို့ရဲ့ဥကောင်းမှာလူတယောက်မျက်နှာမျိုးနဲ့တိတ်မတူလာပဲနဲ့၎င်းဥကောင်းပုံစံမျိုးနဲ့မြားစွာတူလာလေတော့တယ်၎င်းတကောင်ကဲတို့ဥကောင်းပေါ်မှာအချွန်တက်တွေမပါတော့လေမျက်နှာအမူအရာက၎င်းမျက်နှာမျိုးဖြစ်နေတယ်နေရနေတဲ့မျက်လုံးပစာအတွင်းမှာဒေါသထွက်နေတဲ့သွားနဲ့အစွဲတွေမှာ၎င်းတို့ရဲ့လက်နက်တွေပဲဖြစ်တယ်အကြိုက်ခရရင်အစိပ်တက်ပြီးချက်ချင်းကိုတင်စေနိုင်နေ၎င်းတစ်ပိုင်းလူတစ်ပိုင်းဖြစ်နေတဲ့သူတွေကိုနဂါလူတွေလုံးအောင်မှအလွယ်တကူခေါ်ပေါ်တယ်။တခါတည်းတောပေါ်တက်တဲ့သူတန်းတောထဲဝင်တဲ့သူဝင်းတို့မှနဂါလူတွေတွေ့ပြီးတော့တိုက်ခိုက်ခြင်းကိုခံရတတ်တယ်။၎င်းတို့ဟာအစိတ်ရှိတဲ့သူတွေဖြစ်ကြတဲ့အတွက်အစိတ်လူထားတဲ့များတွေနဲ့ပြစ်ခတ်ရင်တော့မတည်ကြပါဘူး။ဓာတ်နဲ့ခုတ်လှမ်းနဲ့ထုတ်ခေရမှတည်ကြတာ။ဂူကျွဲမှာတော့နဂါလူတော်တော်များများရှိကြတယ်။ယောက်ျားယောက်မိန်းမပါအရေအတွက်20ကျော်လောက်ရှိတယ်။၎င်းတို့ကိုတတမှုခဆိုတော်သူဟာအုပ်ချုပ်တာ။တခါမူခါဆိုဒီမှာနဂါးနဲ့ပတ်သက်တဲ့နာမည်တမျိုးဖြစ်ပြီးတော့ပုံမှန်သဏ္ဍာန်ကလည်းနဂါးမျက်နှာနဲ့အတော်ပင်တူလာတယ်။တကူလုံးအစိမ့်ပုံရအကျဲကုံတွေရှိပြီးမျက်နှာပုံမှန်သဏ္ဍာန်ကလည်းနဂါးတကောင်ရဲ့မျက်နှာမျိုးဖြစ်တယ်။သို့တော်သူကတခြားသူတွေနဲ့တော့မတူဘူး။ကိုလုံးကိုယ်ထဲထွားချိုင်ပြီးအရင်အမောင်းကောင်းလာတယ်။တခါတည်းကနဂါးအသွေနဲ့ပြောင်းနေတဲ့အချိန်မှလည်းတခြားနဂါးလူတွေထက်ခွန်အားပလာကြီးမာတယ်။ဝီနီမဟာဝက်ပါနေတော်မဟာခဏကမှာနဂါးတို့ဒီလကောင်၎င်းမျိုးနယ်တို့တေလကကမာစိတ်ဒီတကူရှိကြတဲ့အတွက်လူတွင်ပြောင်းလူကပြောင်းနေတော့လူတို့မတည်နိုင်ကြပါ၏။သို့သောအိပ်ပျော်နေတဲ့အချိန်တော်၎င်းဇတုနဂါးမနဲ့မေထုံမိဝဲနေတော့အချိန်မှတော်၎င်းမူလာနဂါးအတွင်တို့ပြန်ဖြစ်ကြရပြီတော့၏။တတမူခနေတော့ကူမှာတခြားနမိတ်စာတွေနေတဲ့ဂူလိုမျိုးမဟုတ်ဘဲနဲ့တခြားနေရာမှာရှိတဲ့ဂူပေါင်းတစ်ခုအတွင်မှဖြစ်ပေးတယ်။အဲဒီဂူပေါင်းထဲမှာတော့တတမူခတဦးရဲ့နေရာတော့မဟုတ်ဘူး။တခြားနဂါးမိတ်ဆာမင်းဖြူတူလည်းရှိသေးတယ်။သူမရဲ့နာမည်မှာနာဂရဖြစ်ပြီးနာဂရကအသက်ရွယ်ငယ်သေးပြီးလူတွေပြောင်းလဲထားတဲ့အခါမှာမြားစွာချော်မော်လှပသူတူလည်းဖြစ်ပြီးအခုတော့နာဂရခမရအရင်ကလိုချော်မော်လှပတဲ့ဘဝမျိုးမရှိတော့ဘူး။ခါအောက်ပိုင်းမှာပြက်ထွက်သွားတဲ့အတွက်ဒုက္ခိတဘဝရောက်နေပြီဖြစ်ပြီးအဲလိုခါအောက်ပိုင်းမှာပြက်ထွက်နေတော့လေအသက်ကတော့မတည်သေးဘူး။ပြက်ထွက်နေတဲ့အောက်ပိုင်းမှာလည်းမရှိတော့ဘူး။အဲလိုဖြစ်ရခြင်းမှာလွန်ခဲ့တဲ့လပေါင်းလောက်ကတတမူခနဲ့နာဂရတို့နှစ်ဦးတနည်းအားဖြင့်သွားပြီးတော့ကြောရွှင်စွာရေကစားခဲ့ကြတယ်။အဲဒီနောက်နဂါးအတွင်းကိုပြောင်းလဲပြီးချစ်ရီလူခဲ့ကြတယ်။အဲဒီနေရာကနေဂူရှိယောင်ပြန်တဲ့အခါညအချိန်ရောက်နေပြီဖြစ်တယ်။အဲဒီနေရာမိုးတဖွဲဖွဲရာသွန်းနေတာခါတိုင်းအဲဒီနေရာတွေမှာညအချိန်သွားလာနေတော့လေမြေတီအန်ဒီယံမျိုးမှမတွေ့ရဘူး။ဘာလို့လဲဆိုရင်တော့အဲဒီနေရာဘက်ကညအချိန်ရောက်တဲ့အခါလူတွေမလာဝန်းတဲ့အတွက်မလာကြတဲ့အတွက်ကြောင့်သာဖြစ်ပြီးဒါအပြင်ညဘက်သူတို့ကုံမြင်တော့တော်တရိတ်ဆန်တွေကရံမူဖို့မစိုးထားနဲ့မြင်းနာနဲ့ပြေးကြတာတော်ရဲမှာနဂါးတွေကိုတော်တရိတ်ဆန်တွေကကြောင်ရွံ့ကြတယ်တတမူခါနဲ့နဂါးတို့နဂါးအသွင်တွေပဲတော်ရဲမှာနေဖြတ်ပြီးတော့ပြန်နေတာလူအသွင်မပြောင်းမင်းနဲ့နဂါးအသွင်တွေပြန်လာကြခြင်းမှာတော်တရိတ်ဆန်တွေနဲ့တွေ့မှာကတိုက်ခိုက်ခြင်းကိုမခံရအောင်ဒီလိုပြန်လာခဲ့ခြင်းသာဖြစ်ပြီးတနည်းအားရောက်တော့ယထာတာလန်ပေါ်မှာဖြတ်ချုံနေစေမမျော်လင့်မဲနဲ့ယထာကရောက်လာပြီးဖြတ်ပြီးတော့ကြိတ်သွားလေတော့လေ။ကံကောင်းထောင်းမာတဲ့အတွက်တတမူခကဘေးလူရကိုရောက်သွားတော့လေ။နာဂရမာတော့မလုပ်ပြီ။ခါနေရမှာယထာကြိတ်ခင်ရတဲ့အတွက်တပိုင်းပြက်ပြီးတော့ကျန်ခဲ့တာ။အဲလိုပြက်ကျန်ခဲ့တဲ့အခါဘလုံးမမတက်နိုင်တဲ့အတွက်မိမိတို့ကိုရှိရာကိုပြန်ခဲ့ကြလေတော့လေ။ဂူဂူပြန်ရောက်တာနဲ့နာဂရကိုထားခဲ့ပြီးတတမူခကဂူတွင်းမှာရှိတဲ့နဂါမိတ်ဆာတွေကိုခေါ်ကနေထိုင်ရာကိုတကြောက်ပြန်သွားတယ်။အဲဒီနေရာမှာတော့ယထာတဲတွေမှောက်နေတာကိုတွေ့ရတဲ့အတွက်တွဲပေါ်ပါလာတဲ့သူတွေကိုတက်ဖြတ်ကြတယ်။တတမူခါကတော့ပြက်ကျန်ခဲ့တဲ့နဂါးအမိပိုင်းကိုလိုက်လံရှာဖွေရာတနည်းအားမှတွေ့ရတယ်။သို့တော်ယူလို့မရတော့ဘူး။ဘာလို့လဲဆိုတော့ထ
ချက်ပိုင်းပြတ်သွားတဲ့ငကားအမိပိုင်းမှာရထားနဲ့ကျိမ့်မိထားတဲ့အတွက်နှစ်ပိုင်းသုံးပိုင်းပြတ်ထွက်နေပြီးတချို့မှာဒိန်ဆောင်နေတဲ့ရထားတွဲအောင်ကိုရောက်နေသေးပြီးတတမုခမှာအဲ့ဒီချိန်လေးကိုမြင်တော့ညာစွာဒေါသဖြစ်သွားတဲ့အတွက်ရထားပေါ်မှာတွေ့သည့်လူတွေကိုတတ်ဖြတ်ပြီးမင်းပြူတရားကိုအရှင်လက်လက်ခါပိုင်းကနေဖြတ်ယူဂူရှိဟောင်ပြန်သွားတယ်ဂူဂူပြောင်းတဲ့အခါနာဂရအောက်ပိုင်းနေရာကိုတူယူလာတဲ့အောက်ပိုင်းနဲ့ပြန်ဆက်ရန်စူးစမ်းသေးတယ်တို့တော့မရပြီအရွယ်စားမတူညီတဲ့အတွက်ပြန်ဆက်လို့မရပဲဖြစ်နေရရှက်တန်ကြတော့တူယူလာတဲ့ကိုယ်တိုင်းမှာတဖြည်းဖြည်းနဲ့ပြက်စီသွားလိမ့်တော့လေတို့တော့တတမုခတော့စိတ်မလျှော့သေးဘူးတကယ်လို့အရွယ်စားတူညီတဲ့ကိုယ်ခန္ဓာအစိပ်ပိုင်းရပါကနာဂရမှာမူလာတိုင်းပြန်ကောင်းလာလိမ့်မယ်လို့ထင်နေတဲ့အတွက်ဖြတ်ယူလာလိမ့်တယ်အဲလိုယူလာတော့လေပြန်ဆက်လို့မရခဲ့ပြီတူယူလာတဲ့ကိုယ်ခန္ဓာအစိပ်ပိုင်းတွေကရှက်ကြလာတာနဲ့ပြက်စီသွားတယ်ဘာမှအမငယ်နေနာကရငါနည်းကိုမူလဘဝအတိုင်းပြန်ဖြစ်အောင်စူးစမ်းပေးမယ်ငါအတွက်မလုပ်ပါနဲ့တော့တတမုခရေရနိုင်တော့မယ်လဲမထင်တော့ပါဘူးဘာကြောင့်မရရမှာလဲတယောက်နဲ့မရရင်နောက်တယောက်တက်ပြီးတော့ငါယူလာပေးမယ်ဒီနေ့တော့နေအကောင့်တိုင်းပြန်ဖြစ်စီရမယ်နေလူတွေရှိနေရသွားတာအနေများလာပါတယ်ဟေးအိုးလူရီးယားငါ့ကိုဘာမှမလုပ်နိုင်ကြပါဘူးငါနဲ့တွေ့ရင်သာတို့ကတေးကြမှာငါတော့တို့မကြောက်ပါဘူးလူရီးယားနင်းလောက်ကိုခန္ဓာမထွားကြိုင်းပေမဲ့ညံကောင်းကြတယ်သူတို့ရဲ့ညံဘလို့တရိတ်ဆန်မှမခံနိုင်ဘူးခွန်အားပလာကြီးရဲ့တရိတ်ဆန်တွေအစိပ်ပြင်းတဲ့တရိတ်ဆန်တွေတော့မှလူနဲ့တွေ့ရင်တေးကြတာပဲလေငါဘွားနဲ့ငါရှိပါစေတော့ဟာလူတွေရှိတဲ့နေရာမသွားပါနဲ့တနေ့ကျရင်နေဒုက္ခရောက်လိမ့်မယ်ငါ့ကိုမတားပါနဲ့နာဂရရေမင်းအတွက်ဆိုရင်ငါဘာမှမစုံလုံးဝမှာတဲ့ဘသူ့မှလည်းမကြောက်ပါဘူးတနေ့ကျရင်နေအရင်တိုင်းပြန်ဖြစ်စီရမယ်နော်အဲလိုပြောဆိုကဓာတ်ကိုကင်ပြီးတော့ကိုယ်ပြန်ဘက်ကိုထွက်သွားလိမ့်တော့လေသူရဲ့ရွယ်ချက်ကနာဂရနဲ့ရွယ်တူမဲကလေးတယောက်ကိုတွေ့ရင်တော့ခါအနေပိုင်ဖြတ်ပြီးတော့ယူလာရင်သာဖြစ်ပေးရင်ငါ့ချစ်သူအရှင်လက်လက်ခန်းလျာပြစ်အောင်လုပ်တဲ့လူတွေအခုလိုဒုက္ခိတဘဝမျိုးရအောင်လုပ်တဲ့သူတွေဘယ်တော့မှငါမကျေနပ်ဘူးငါ့ချစ်သူဒုက္ခိတဘဝမျိုးဖြစ်တယ်လို့သူတို့လည်းဖြစ်စီရမယ်သူခါတိုင်းပြက်နေနေရတယ်လို့သူတို့လည်းခါပြက်ဘဝနဲ့နေရစီမယ်ဒါငါရဲ့ကျင်းစာပဲတတမုခကဂူတွေမအပြင်ကိုမထွက်မီအံကိုတင်းတင်းကျိတ်ပြီးတော့ကျင်းစာစုံနေလေရေပြီးတော့မှအပြင်ကိုထွက်သွားတယ်နောက်ပိုင်းမှာတော့သူ့လိုချင်တဲ့မင်းကလေးတွေကိုအလွယ်တကူရှာလို့မတွေ့တော့ဘူးအဲ့ဒီတဲ့နေကြတဲ့အခါတချို့မင်းကလေးတွေကတိုးရဲတော်မှမလာကြတော့ဘူးမင်းပြုတ်နေတွေ့နိုင်တဲ့နေရာကတော့လက်ဖက်ခင်းတွေရှိတဲ့နေရာဘက်မှာဖြစ်လေတယ်အဲအားကြောင့်အဲ့ဒီနေရာဘက်ကိုဥတီပြီးတော့တောင်နန်းကြီးတွေကမျက်စိတဆုံကာယံပတ်စည်းထားကြလေတော့တယ်။အနေအမြင့်မငင်ညာတဲ့တောင်နန်းကြီးတွေပေါ်မှာစိမ့်ညူနေတဲ့တစ်တော်ကြီးတွေရှိတယ်။အစိမ့်ညူရောင်အစိမ့်ညောင်တွေနဲ့ရောင်းနှောင်းနေတဲ့လက်ဖက်ခဲတွေလည်းရှိတယ်။လက်ဖက်ခဲတွေရှိတဲ့နေရာမှာတခြားပန်းပင်တွေတိတ်ပြီးတော့မရှိဘူး။တပင်လုံးပွင့်လေးရှိတဲ့တောင်စလက်ပင်တွေနဲ့ချယ်ရီပင်လိုပန်းပင်မျိုးမရှိတဲ့အတွက်လက်ဖက်ခဲတွေကအရွက်နဲ့ပင်အလားဆယ်ထားကြတာ။အစိမ့်ညူပေါ်မှာအစိမ့်လူရောင်လေးတွေကနေရာအနှံ့ရှိနေတဲ့ရာအဝေးမှကြည့်ရင်တော့ပကြီကားတစ်ချက်တစ်ပွဲလှပတင်တယ်လာပေးတယ်။လက်ဖက်ခင်းနေတဲ့မှာအဲ့လိုကဲတို့ရွက်တဲ့လူလေးတွေထွက်လာပြီဆိုရင်တော့ဒေသခံမိန်းကလေးတွေအတွက်အလုံးစတင်ကြရတော့တယ်။လက်ဖက်ခူးခြင်းလက်ဖက်နေခြင်းလက်ဖက်လှမ်းခြင်းစားရဲလုပ်တွေကိုနီးစပ်ရာလက်ဖက်ခင်းတွေကိုတွားပြီးတော့လုပ်ကင်ကြရတာ။အရင်ကတော့လက်ဖက်ခူးတဲ့ချိန်ရောက်ပြီဆိုရင်လက်ဖက်ခင်းတွေထဲမှာမင်းပြူရီရဲ့အချင်းချင်းစကားပြောတဲ့ရေမောတန်တွေပြင်းတချင်းစုတန်တွေကပြန်လွင်နေတတ်တာအခုရက်ပိုင်းကာလာရီမှာတော့အဲ့ဒီတန်တွေတိတ်ပြီးတော့မကြတော့ဘဲနဲ့တိတ်ဆိတ်နေတတ်နေတာမင်းကလေးတွေမှာဝိုင်းရေးအတွက်လာရောက်ပြီးတော့လှုပ်ကြတော့လေအရင်ကတော့ပျော့ပျော့ပါပါမရှိရတော့ဘူးစိတ်ချလက်ချလည်းမနေဝင်ကြတော့ဘူးအဲ့ဒီနေ့တစ်ဝိုင်းမှာမကြခဏဆိုသလိုမင်းပြူရီခါးနေပိုင်ဖြတ်ပြီးအသက်ခံရတဲ့တဲ့နေကြောင့်ကြီးလန့်စာစားတဲ့ဘဝမျိုးနဲ့သွားလာနေတိုင်းလောက်ကင်နေကြကျန်တာဖြစ်ပြီလက်ဖက်ခင်းကိုရောက်တော့လေယောက်ျားအလုပ်သမားတွေကပတ်ဝန်းကျင်အနေနဲ့မျက်ခြေမပြတ်စောင့်ကြည့်ပြီးတော့ဝင်းရံလောက်ကင်ပေးနေရတဲ့အခြေအနေမျိုးနေမောင်တို့တာဝန်ယူလောက်ကင်နေရတဲ့လက်ဖက်ခင်းတွေမှာလေအဲ့ဒီတိုင်းသာဖြစ်တယ်လက်ဖက်ခူးရဲ့မိန်းကလေးတွေရောက်လာပြီးလက်ဖက်ခူးနေကြစဉ်ယောက်ျားအလုပ်သမားတွေကပတ်ဝန်းကျင်မှာအလုပ်လုပ်ရင်းနဲ့တီရှုစောင့်ကြပေးရတယ်ဒါအပြင်အပြတ်မှာလေလမ်းကျုံရင်ကျုံတယ်လို့စောင့်ပြီးတော့ခေါ်သွားကြရတာမိမမလေးအလုတ်တာလုံနေရတော့လေချစ်သူမလာအတွက်စိတ်မဖြောင့်နိုင်မင်းနေဖြစ်နေတယ်။မလာလို့နေတဲ့ယူပါကတောင်ရဲ့မြောက်ဘက်မှာရှိတဲ့အတွက်တောင်ပေါ်ရောက်တဲ့အထိအတော်ပင်တက်လာရတယ်။
အလာရွေးတော်လကောင်အပြန်ရွေးတော်လကောင်အဖော်နဲ့ကြုံရင်အဖော်နဲ့လာတယ်ပြန်တော်လည်းအဖော်ရင်းနဲ့ပြန်လေးရှိတယ်အဲလိုမကြုံဘူးဆိုရင်တော့နေမောင်ကရွာနယ်နေတဲ့နေရာရောက်တဲ့အထိလိုက်ပို့ပေးလေးရှိတယ်ဒီကနေ့လေမာလာနဲ့ပြန်နေကြတခြားဖော်ရင်းနဲ့လမ်းမကြုံတဲ့အတွက်နေမောင်ကလိုက်ပို့ပေးအောင်လေတော့တယ်နေရောင်သားစကားတပြောပြောနဲ့ရှောင်းလာရာရွာကိုမြင်လို့ရတဲ့တောဆက်တနေရာကိုရောက်တော့တနေရာမှာခဏထိုင်လာလိုက်ကြတယ်အကူလေးကျမအတွက်နဲ့အလုပ်တစ်ခုပုံနေတယ်လို့ပဲနော်ဒါလို့လဲသဘောမထားပါဘူးမာလာရေမာလာနဲ့အကူနေရဒါလို့သဘောမထားရမှာမဟုတ်တော့တာအဲ့ဒီစကားကြောင့်မာလာရဲ့မျက်နှာပေါ်မှာကျေနပ်မှုအပြုံရိပ်လေးတွေရှက်တမ်းသွားလေတော့တယ်အကူကပင်ပန်းနေလို့မထင်ပါဘူးမာလာအတွက်စိတ်ပူနေရတခုခုဖြစ်သွားမှစိတ်မချဖြစ်နေမိရလေဒါလို့ဆိုရင်လေကျမတို့ရောအတူတူနေရအောင်အကူကြိုးစားလေအကူကတော့အတူနေချင်ပြီပေါ့ဒါပေမဲ့ဘာမှဆန်းနေဖြစ်သေးတော့ဒီတနေ့တော့ဒီလိုပဲနေကြရအောင်ပါနောက်တနေ့မှာတော့မာလာကိုလူကြီးဆုံရနဲ့တောင်းရန်လက်ထပ်ယူပါမယ်အဲဒီချိန်ရောက်ရင်တော့မာလာတတလုံးအကူမျက်စိအောက်မှာပဲနေရတော့မှာပေါ့ကျွန်မလည်းအဲလိုဘဝမျိုးနဲ့ပဲနေချင်ပါတယ်အကူရဲ့အဲလိုပြောဆိုနေကြစေညနေပိုင်းချိန်ကိုရောက်လာပြီဖြစ်တဲ့အတွက်တောတပိုင်းမှာအမောင်ရေးတွေကဖုံးလန်းစွာပြူလာပြီအဲဒီခိုင်မှာပဲတောအတွင်းမှာအိတ်တန်းတက်နေပြီဖြစ်တဲ့တရိတ်ဆန်ငှက်တွေရဲ့အလန်တစားအုံဟစ်တောင်ကြားလိုက်တယ်အချိန်မရှိတော့ဘူးလားသွားကြရအောင်နေရောင်သားအဲ့ဒီနေရာကနေပြန်ထွက်လာစေတနေရာရောက်တော့ဒေါ်ဆက်မထွက်လာတဲ့လူတယောက်နဲ့တွေ့ရတယ်အရင်မြင်ပြီးကိုခန္ဓာကထွားကြရုံမကဘဲနဲ့မျက်နာမူရကမကောင်းဆိုးဝါးတကောင်ကဲ့သို့ကြောက်စရာကောင်းတဲ့မျက်နာမျိုးတခြားသူတော့မဟုတ်ဘူးမိန်းကလေးတွေကိုအရှင်လက်လက်ခားလိုက်ကနေပိုင်းဖြတ်ယူနေတဲ့တတမှုခဘင်ဖြစ်တယ်တတမှုခကိုတကြိမ်တွေ့ကြုံခဲ့ဘူးပြီဖြစ်တဲ့နေမောင်ရဲ့စိတ်ထဲမှာအန်ဒီရဲ့ပြန်တွေ့ရပြီဖြစ်သောသဘောပေါက်မိလေတော့တယ်။အန်ဒီကသူ့အတွက်မဟုတ်ဘဲနဲ့နဘေးနားမှာရှိနေတဲ့မာလာအတွက်ဖြစ်မှန်းသဘောပေါက်တဲ့အတွက်များစွာစိုးရင်သွားလေတယ်။နေမောင်ရဲ့လက်ထဲမှာဓာတ်တလက်ပါလာတယ်။တတမှုခလက်ထဲမှာလည်းအသွားထလာတဲ့ဓာတ်တလက်ကပါလာတော့တတမှုခကိုမြင်လာတဲ့နေမောင်ကဓာတ်ကိုကန်ပြီးမာလာရှိကနေကာကွယ်ပြီးတော့ရက်နေလိုက်တယ်။တတမှုခကလေမိမောင်ကိုမရှိမနဲ့နောက်မှာရှိနေတဲ့မာလာကိုမရနိုင်မှန်းသိတဲ့အတွက်ဒါနဲ့ဒရက်ချန်ဝင်တိုက်လေတော့တယ်မိမောင်ကလည်းတုံ့ပြန်တိုက်ခိုက်တယ်သို့တော့ခွန်အားပလချင်းကအတော့ဟုတ်ကွာတာမိမောင်ကတိုက်ခိုက်ရသူမဟုတ်ဘဲခုခံရသူဖြစ်နေတယ်တကယ်လို့နှစ်ယောက်လောက်သာရှိမယ်ဆိုရင်တော့သူ့အတွက်ခွင့်ရရနိုင်တယ်အခုမရနိုင်တော့ပြီဒရက်ချန်တိုက်နေတဲ့တတမှုခဓာတ်ချက်တွေကိုရှောင်ရင်းတရင်နေမယ်ဂျိုင်းတစ်ခုတည်းကိုချေချော်ကျသွားတာအဲလိုကျသွားတာနဲ့တတမှုခကသူ့ကိုဂယုမဆိုင်တော့ပဲနဲ့ထွက်ပြေးသွားတဲ့မာလာနောက်ကိုပြေးလိုက်သွားလေတော့တယ်။မိမောင်ကမာလာအတွက်များစွာစိုးရိမ်သွားတဲ့အတွက်ခြိုင်ထဲမှာပြန်ထက်နိုင်အောင်ကြိုးစားတယ်။သို့တော့ခြိုင်ကနဲ့နေတဲ့အတွက်တူတူနဲ့အပေါ်ပြန်မရောက်နိုင်မယ်နဲ့ဖြစ်နေတာ။စိုးရိမ်စိတ်နဲ့အတင်းတတော်မှအပေါ်ပြောင်းလာတယ်။သူ့အပေါ်ပြောင်းတဲ့အချိန်မှာပဲတဏီယာမမာလာတန်ကိုကြားရတယ်။ဆူဆူဝါးဝါးအွန်လိုက်တဲ့အတံမျိုးမိမောင်ကဓာတ်ကိုစစ်စစ်ပအောင်စုပ်ကင်ပြီးအတန်ကြာရဘက်ကိုပြေးလိုက်တယ်။တနည်းအားရောက်တော့တရွက်တွေပေါ်မှာ၎င်း၊မြေပြင်ပေါ်မှာတော့၎င်း၊ဆူရွှဲနေတဲ့သွေးကွက်တွေကိုတွေ့မြင်ရတဲ့အတွက်မျက်လုံးပြူသွားလေတော့တယ်။ဆူရင်စိမ့်နဲ့အဲ့ဒီနေရာတဝိုက်ကိုလိုက်လံရှာဖွေစဉ်တနည်းအားမှညင်ညူတန်ကဲ့သို့အတန်မျိုးကြားတဲ့အတွက်အဲ့ဒီနေရာဘက်ကိုသွားလေတယ်။အဲ့ဒီနေရာကိုရောက်တော့ညင်ခွင်းကမကောင်းတော့ဘူး။ခါတပိုင်းမရှိတော့တဲ့မာလာကိုသူ့ရိုင်ထဲမှာပြန်တွေ့ရတယ်။မိမောင်ကအဲ့ဒီနေရာကိုပြေးသွားပြီးသူမကိုပွေယူလိုက်လေတော့တယ်မာလာကအသက်ရှင်နေသေးတော့လေစကားတော့ပြောနိုင်တော့ပြီဖြစ်မှဖြစ်ရလေမာလာရေအဖြစ်ဆိုးလိုက်တာအဲလိုရေရော့ပြောဆိုရင်လေကိုထပ်ပိုင်းသာရှိတော့တယ်မာလာကိုပွေဖတ်ထားလိုက်တော့တယ်သူမကိုမှထွက်နေတဲ့သွေးကတွေကနေပေါင်းတကူလုံးရွှဲရွှဲစုံနေပြီကျမတို့မပေါင်းကြတော့ဘူးအဲလိုညင်းညူရေရော့ပြီးတဲ့နောက်ဒေဆုံးသွားလေတော့တယ်နေပေါင်းကတော့သူမရဲ့ကိုယ်ပိုင်းကိုထွေးဖက်ထားရင်လည်းငိုကြွေးနေတာဖြစ်မှဖြစ်လာရင်မာလာရေဖြစ်မှဖြစ်ရလေအကူရှိနေရင်လည်းမာလာတီဖြစ်မျိုးနဲ့ကြုံရတယ်အကူမာလာကိုအကာအကွယ်ပပိနိုင်ခဲ့ဦးကွာဒါပေမဲ့ခရီးတော်ပြေးပါတယ်မာလာကိုရေရဲဆက်ဆက်တတ်သွားတဲ့လူတက်ကောင်ကိုတနေ့ကျရင်မတွေ့တွေ့အောင်ပြန်သက်ပြေးပါမယ်ကွာဒီပတ်ဝန်းကျင်မှာမာလာရဲ့ဝိညာဉ်ရှိနေသေးရင်အကူပြောတာကိုသိပါစေကြားပါစေကျင်းနေနိုင်ပါစီကွာအဲလိုပြောဆိုပြီးတော့အဲ့ဒီနေရာတဝိုင်းမှာပဲတင့်တော်ရဲ့နေရာမှာရွေးပြီးမာလာကိုကားမွန်စွာမြင်မြုပ်တကြုံပေးခဲ့တယ်။နောက်မှ
၎င်းမှုနေတဲ့တဲရှိအောင်ပြန်ခဲ့တယ်။မိမောင်ပြန်လာတာမြင်တော့တဲမှာရှိနေကြတဲ့ဥပန်ကောင်စောထေငမဲအောင်တို့ကမျက်လုံးပြူသွားကြလေတော့တယ်။ဘာလို့လဲဆိုရင်တော့မိမောင်ရဲ့တကူလုံးမှာသွေးရည်နဲ့နေရနေတဲ့တချောင်သာဖြစ်ပေးတယ်။မိမောင်မိတကူလုံးသွေးရည်ဆူရွှဲနေပါလားဘလို့ဖြစ်လာတာလဲ။အဖေါ်၃ယောက်ကစိုးရင်တကြီးဝိုင်းမိကြတော့လေမိမောင်ကဘာမှမပြောနိုင်သေးပဲနဲ့ဓာတ်အောင်ချပြီးတနေရာမှာဝင်ထိုင်လိုက်တယ်။အဲလိုပြောတဲ့အတွက်ကျန်တဲ့သုံးယောက်ကပို့ပြီးတော့စိုးရိမ်သွားကြတာပေါ့အရိကာဥပန်ကောင်ကအနောက်ကတ်ထိုင်ပြီးတော့မေးလိုက်တယ်မိမောင်စိတ်အေးအေးထားပါမင်းဘာဖြစ်လာတာလဲကျွန်တော်ဘာမှမဖြစ်ပါဘူးဒါဖြင့်ဘလို့ဘေးအနေနဲ့ကြုံခဲ့ရတာလဲငါတို့ပြောပြပါဦးမာလာတယောက်တော့မရှိတော့ဘူးအဖဟင်ဘယ်ရောက်သွားလို့လဲအဲလိုမေးတဲ့အတွက်မိမောင်ကစေတီကైလုံးနဲ့အတံမျိုးနဲ့အချောင်းမျိုးစုံကိုပြန်ပြီးတော့ပြောပြလိုက်လေတော့ရေအဲရောမှာကျန်နေသုံးယောက်လေစိတ်မကောင်းဖြစ်ကြတယ်ကြားရတာစိတ်မကောင်းစရာပါပဲကွာငါတို့နှစ်ယောက်ကမင်းတို့ကျင်လွန်းလွန်းလပ်သွားပါစေဆိုပြီးတော့နောက်ကနေမလိုက်ခဲ့ကြတာဒီလိုဖြစ်ရတာငါတို့နှစ်ယောက်မှလည်းအပြစ်မကင်ဘူးအဲလိုဆိုပြီးတော့ငမဲအောင်ကစိတ်မကောင်းကြီးစွာဖြစ်နေတဲ့အတံမျိုးနဲ့ပြောလေတယ်ငါမင်းတို့အပြစ်မတင်ပါဘူးဖြစ်ချိန်တန်လို့ဖြစ်ရတယ်လို့ပဲသဘောထားတယ်ဒါပေမဲ့ဒီလူတသမားတော့ငါတသမားတော့ဘယ်တော့မှမကြည့်ဘူးငါချစ်သူအတွက်ငါလည်းနဲ့ပြန်တက်အမှကျင်းနေနိုင်မယ်ဒီလူတက်ကောင်ကတာမန်မဟုတ်ဘူးငကားမိစာတွေဆိုတော့သူတို့ကိုတာမန်တိုက်ခိုက်ရုံနဲ့မရနိုင်ဘူးဒါဖြင့်ဘလို့နည်းနဲ့ရနိုင်မလဲဘာစေဝါစီရင်တော်မီတိုက်ခိုက်မယ်ဆိုရင်တော့ရနိုင်နေဒီအတွက်တော့ကိုနဲ့မင်းတို့တက်ငါစီစဉ်ပြပါမယ်ကဲနေမှာမင်းလည်းအတော့စိတ်တိကိုက်လာတာဆိုတော့နားလိုက်ကောင်းလိမ့်မယ်မင်းစံနာပြပါအောင်ငါအကူကြီးပြပါမယ်ကွာအဲလိုဖြောင်းပြပြောဆိုတော့မိမောင်လေးတဲအတွင်းကိုဝင်သွားလေတော့တယ်မိမောင်ဝင်သွားပြီးသုံးယောက်တဲကျန်တော့မှစောထီရမိတယ်မိမောင်တက်တော့အတော့စိတ်မကောင်းစရာပဲသူ့အတွက်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့အကူကြီးပေးကြမယ်ဓာတ်ထံအဖောက်မရအောင်မေးဒီမိစ္ဆာတွေကိုနိုင်နေစီရတကယ်ရနိုင်မှာမလားဘာကြောင့်မရနိုင်အောင်မလဲကွာလူကျင်နဲ့စေးပတ်ဝင်ပစ္စည်းရရင်ဖုံးလို့ရတာပဲလေဘလို့စေးဘက်ဝင်မျိုးလေငကားကိုနိုင်ချင်ရင်ဂလုံးရှားအမှာပေါ့ဂမုံတွေထဲမှာဂလုံးနဲ့ဂမုံဆိုတာဥမာဂလုံးရုပ်ပေါ်နေတဲ့ဂမုံမျိုးရှိတယ်ရှာလို့မရပါမလားဗျတိတ်တိတ်ရှိတဲ့ဂမုံမျိုးတွေကတော့လွယ်လွယ်ကူကူတော့ဘယ်ရနိုင်မှာမလဲဒါပေမဲ့တကယ်အသုံးလို့ရင်တော့သက်ဆိုင်ရာပုံကိုယ်တွေကိုခွန်ထောင်းပြီးရှာရင်တွေ့နိုင်တယ်ဒီအတွက်တော့ငါတာဝန်ထားပါငါတွေ့အောင်ရှာပြီးတော့စီစဉ်ပေးပါမယ်ကွာကျွန်တော်မြောက်ကိုလည်းလိုအပ်ရင်ခေါ်ပါအချိန်မြေးလိုက်ပြီးတော့အကူကြီးပေးပါမယ်။အေးအေးလုံးလုံးစီတော့မလိုသေးဘူး။လူရင်တော့မင်းတို့နှစ်ယောက်ကိုငါခေါ်ပါမယ်။လုံးလုံးစီတော့မင်းတို့ညီမကိုနှစ်သိမ့်ပေးကြပါကွာ။သူ့ကြည့်ရတာတိတ်ပြီးတော့စိတ်ထိခိုက်နေတဲ့ပုံပဲ။ညီမကစိတ်မပြော့တတ်ပါဘူး။ကျွန်တော်တို့အကူကြီးပေးလိုက်ပါမယ်။အဲလိုပြောဆိုတိုင်းမင်းပြီးသုံးယောက်သာတဲအတွင်းကိုပြန်ဝင်ခဲ့ကြလေတော့တယ်။အပြင်မှာတော့မှောင်နေပြီ။ရွာလူကြီးစမောင်းထန်နေတဲ့နေအိမ်မှာမလဝီရွာအစွန်ဘက်မှာရှိတယ်။အရေးဒေတာမှာရွာတဲ့ထားတဲ့ပုံမှာမြေပြန့်ဘက်မှာရွာတဲ့တကယ်တော့မဟုတ်ဘူး။မြေပြန့်ဘက်မှာအိမ်တွေကိုအတန်းလိုက်တော့မဟုတ်အစုလိုက်အတိုင်းဝိုင်းဆောက်ပြီးတော့ရွာတဲလေးရှိတာ။မာလဝီရွာမှာလေတန်ကုန်းကျိုင်ဝန်းနဲ့မညီညာတဲ့မြေမှာရွာတဲ့ထားတဲ့အတွက်အတန်းလိုက်အဝင်းဝိုင်းပုံတရံမျိုးနဲ့စောင်းလုံးနေခြင်းမျိုးတော့မဟုတ်တော့ဘဲနဲ့တင့်တော်ရဲနေရာမှာကိုစုနဲ့ကိုဒဲရီစောင်းလုံးပြီးတော့နေထိုင်ကြခြင်းဖြစ်ပေတယ်။အများအဖြစ်တော့မိသားစုဆွေမျိုးသားချင်းတွေအစုလိုက်နေကြတာများတယ်။တောင်ဝါပေါ်တဲ့အရက်ဒေတာဖြစ်တဲ့အတွက်၎င်းတို့ဆောက်တဲ့အိမ်တွေတဲတွေထဲမှာတက်သားနဲ့ဝါကိုအဓိကအသုံးပြုပြီးတော့တည်ဆောက်ကြတာအမိုးတော့အင်ဘတ်တက်ကြပြေပြင်ချက်တွေနဲ့မိုးလေအကာနဲ့အခင်းတွေလေပြင်ချက်ဝက်ကတ်တွေအသုံးပြုတယ်အများအားဖြင့်တော့ဆောက်ထားတဲ့အိမ်တွေစပကြီးတွေမှာခြေလှယ်ရှိအိမ်ကြီးတွေဖြစ်ကြတယ်အရက်ဒေတာမှာကမ္ဘာပေါ်မှာမိုးရွာတော်မှုအများဆုံးဒေတာဖြစ်တဲ့အတွက်တောင်ကြီးတွေမကြခဏဆင်းလာလေးရှိတယ်အိမ်နဲ့အိမ်တို့ရေမြုပ်တက်ပြီးတခါတည်းရေစင်းနဲ့မြောပါသွားလေရှိတယ်။ရွာလူကြီးစမောင်းထန်နေတဲ့အိမ်မှာရွာတဲထားတဲ့နေရာနဲ့မနေမွေးမှရှိတာ။မြေပြန့်ကြီးကြီးပြီးအိမ်ကြီးတစ်လုံးဆောက်ထားပြီးတော့ပတ်ဝန်းကျင်မှာတင်းနံတူလောင်တဲ့စပက်ကြီးပြီးအလုပ်သမားတွေနေတဲ့တဲတွေ၊နွားမင်းလားတွေထားတဲ့ခြံတွေလက်ဖက်လမ်းမို့အတွက်လက်ဖက်ပြုတ်လို့တဲ့နေရာနဲ့တဲတွေလည်းရှိတယ်။၎င်းတို့နေတဲ့အိမ်ကြီးမှာတော့မိသားစု၃ယောက်သာနေကြတာ။စမောင်းထန်တဲ့ဇနီးဖြစ်သူဒေါက်ကော့ကြာနဲ့တမီးဖြစ်သူကေတရီတို့နေတာ။အခုအိမ်ကြီးပေါ်မှာစမုံးတန်နဲ့ဒေါက်ကော့ကြတော့နှစ်ယောက်ရှိနေကြပြီးအရေးကြီးတဲ့ကိစ္စတစ်ခုကိုတိုင်ပင်နေတာ
ကောကြာအခုတလားမင်းသမီးဟိုဘက်ရွာလာတဲ့ဒရာမာဆိုတဲ့ကလာနဲ့အတော့တွဲနေပါလားဟိုတနေ့ကတောင်ပေါ်ကလက်ဖက်ခင်းကိုသွားတာအဲ့ဒီကလာကအတူပါသွားတာတွေ့လိုက်တယ်ဘလို့သဘောလေကျုံလည်းအဲ့ဒီကိစ္စကိုသဘောမချပါဘူးဒါပေမဲ့သူကလည်းအရွယ်ရောက်နေပြီဆိုတော့သူ့သဘောကျတယ်လို့လုပ်နေတာပဲလေသူလုံးချင်တိုင်းလုပ်နေတာကိုဒီတိုင်းထိုင်ကြည့်နေလို့ဖြစ်ဖို့ကောကြရဲ့ဒုက္ခရောက်လာတော့သူတယောက်တည်းတိခံမှာမဟုတ်ဘူးလေငါတို့လည်းများပါခံရမှာကျုံလည်းသူ့လုံးနေရာတွေ့လို့သဘောမချလာပါဘူးဒီလိုရှင်ကဘယ်လိုလုပ်ချင်တယ်လဲငါတော့သူ့အိမ်တော်ချပေးလိုက်ချင်တယ်ဟမ်ဘသူနဲ့ချပေးမှာလဲတခြားသူမဟုတ်ဘူးမိမောင်နဲ့ချပေးချင်တာဒါပေမဲ့ရှင်သမီးကသဘောကျမှာမလားသူသဘောမကျလေမိဘကသဘောတူလို့စည်စနာတော့လက်ခံပေးရမှာပေါ့ဇမုံးထံကစည်စနာကောင်းပြီးတော့သဘောကောင်းတော့လေဒေါသတော့ကြည်တတ်တယ်သူ့စိတ်နဲ့အခက်မသိရင်တာမရစီမရပြောဆိုလုပ်ကင်တမ်းမှန်သိတဲ့အတွက်အလုံးကကြောက်ရွံ့တာရှင်သဘောကျလို့စီစဉ်ခြင်းလဲစီစဉ်လေမိမောင်ဆိုရင်တော့ကျုပ်အနေနဲ့ဘာမှပြောစရာမရှိဘူးသဘောတူပါတယ်ဒါပေမဲ့သူ့ကိုတော့ခေါ်ပြီးတော့အရင်မေးတဲ့နော်အဲလိုဒေါကော့ကြာကပြောတဲ့အတွက်ကေတရီကိုခေါ်ပြီးတော့အကျိုးချောင်ပြောလိတော့တယ်ဇာလာလာအောင်မင်းကိုပြောစရာရှိတယ်ဇာလာဆိုသောနာမည်မှာကေတရီရဲ့တိုင်းရင်းသားနာမည်တစ်မျိုးဖြစ်ပေတယ်မာရိုနီကိုအိမ်တော်ချပေးစနေဟင်ဘသူနဲ့လဲဖေမိမောင်နဲ့အိုးမဖြစ်ပါဘူးဘာကြောင့်မဖြစ်ရမှာလဲသူကကိုယ့်အင်ကအလုသမားတယောက်နောက်ပြီးသူ့မှာလဲတခြားရေစုထားတဲ့ချစ်သူရှိရဲ့လို့တင်ကြရတယ်ယောက်ျားလေးပဲရည်စားရှိတာဘာဆန်းတယ်လေမင်းကိုဒီတိုင်းထားလို့မတင်ဘူးတော်ကြမဟုတ်တဲ့သူနဲ့တွေ့သွားတော့မေးငါပြောချင်တာကမိဘကတင့်တော်မယ်ထင်လို့စည်စနာကိုနေမငင်းနဲ့ဒါမှငါတို့စကားနားမထောင်နိုင်တဲ့ကိုတော်နဲ့ကိုလုံမယ်ဆိုရင်လည်းနေတဘောပဲနောက်ပိုင်းဒုက္ခနဲ့တွေ့မှတော့ပြန်လာဖို့မစိုးစားနဲ့နော်အဲ့ဒီစကားမှာကြောက်စရာအကောင်ဆုံးစကားဖြစ်ပေတယ်ဇမုံထံကတဖက်သားရဲ့သဘောဆန္ဒကိုအတင်းအကျပ်ချုပ်ချယ်ခြင်းမပြုဘဲနဲ့ခွင့်ပေးထားတာနောက်ပိုင်းပြဿနာဖြစ်လာပြီဆိုရင်တော့ဒုက္ခရောက်လာပြီဆိုရင်တော့လှဲကြည့်တော့မှာတော့မဟုတ်တော့ဘူးနေတဘောနဲ့နေလှုပ်ချယ်လဲရရင်နော်ငါတို့နောက်ပိုင်းတမိတယောက်ပဲဆိုပြီးတော့ခွင့်လွှတ်ပေးမှာမဟုတ်ဘူးဒါအောင်နေစစကျမနေမောင်နဲ့တွေ့ပြီးတော့မေးကြည့်ချင်ပါသေးတယ်အေးအခုရက်ထဲမှာနေမောင်လက်ဖက်လာပေါ်ရင်ငါတော့ပြောတဲ့သလားပြောပြလိုက်မယ်နေမေးချင်တပါဆိုရင်လည်းမေးပေါ့အဲလိုပြောတယ်နောက်တရက်မှာတော့နေမောင်ကလက်ဖက်ချင်းတွေလက်ဖက်ဆောင်အိတ်တွေကိုလာရီပေါ်တင်ပြီးတော့လာပို့ပေးတယ်သူနဲ့တူတခြားလူကမှတယောက်နဲ့ရောက်လဲပါလာတယ်နေမောင်ရောက်လာတော့စမောင်းထံနဲ့ဒေါ်ကောကြာတို့ကခေါ်ပြီးအကျိုးအကြောင်းကိုပြောပြတယ်။ပထမတော့နေမောင်မှာအတုံလေးကိုအံ့အားတက်သွားရင်ရှိတယ်။တကယ်လို့မာလာရှိနေသေးရင်တော့မာလာပေါ်မှာတစ္ဆာပြလို့မရဘူး။အကျိုးအကြောင်းပြောပြပြီးငင်းပယ်ရမှာဖြစ်တယ်။အခုမာလာလည်းမရှိတော့ဘူး။ဆရာကြီးနဲ့ကြည်ကြည်တို့ကတင့်တော်မယ်ထင်လို့စိတ်ဆဲမယ်ဆိုရင်တော့ကျွန်တော်လက်ခံပါမယ်။ဒါပေမဲ့သူနဲ့တော့စကားပြောချင်ပါသေးတယ်။စမောင်းထံတို့ကခွင့်ပေးတဲ့အတွက်ကေတရီနဲ့တွေ့လေတယ်။တွေ့ရတယ်သူမပဲစမေးတာအဖေတော်ကနေကိုဗာပြောလိုက်တယ်လေအရာနေနီမောင်ကအကျိုးအကြောင်းကိုပြောပြလိုက်တယ်ငါတို့နေကိုလက်မခံနိုင်ဘူးမြစ်မှာလည်းချစ်သူရှိနေရပဲလေနီမောင်ကမာလာတေဆုံးသွားတဲ့အကြောင်းကိုတော့မပြောတော့ဘူးနေဘယ်လိုလုပ်မှာလဲနီမောင်ကတည်တည်ငြိမ်ငြိမ်နဲ့ပဲပြန်ပြောတယ်ဆရာကြီးရဲ့သဘောကငါသိတယ်သူစီစဉ်တာတော့လက်ခံပေးရမှာပဲအဲ့ဒီစကားကြောင့်ကေတရီမှာမျက်နှာတစ်ချက်ပြတ်သွားလိတော့တယ်။ဒါပေမဲ့စိတ်မပူပါနဲ့။သူတို့စီစဉ်ပေးလို့လက်ထက်ရလေ။ငါနေနဲ့တူတူမနေပါဘူး။ငါတယောက်ထက်တောင်ပေါ်မှာပဲသွားနေမှာ။ငါတကယ်ပြောတာလား။တကယ်ပြောတာပါ။ဒီအတွက်တော့ဘာမှစိတ်မပူနဲ့။ငါအခုလိုလုပ်ပြီးတာကဆရာကြီးတို့စေချမ်းတာကိုလုပ်ပြီးတာလွယ်ပြီးတခြားမျိုးလင်ချက်ဘာမှမရှိဘူး။နောက်တစ်ခုသတိပေးထားပါမယ်။မျက်မှောက်ချစ်သူရှိနေလို့လက်ထက်ဖို့အဆင်ပြေနေမှာ။ငါဘက်ကအချိန်ကြီးကွာရှင်ပေးခဲ့ပါမယ်။တကယ်လို့ဒီတိုင်းနေရင်လည်းနည်းနည်းပတ်သက်ဖဲနဲ့ဝေဝေးနေမှာပဲလေမိမောင်ကတီတီငြိငြိနဲ့ပြောပြီးတော့ပြန်လဲထွက်သွားလေတော့တယ်ကေတရီကတော့သူမထင်ထားသလိုမဟုတ်ဖဲနဲ့မိမောင်ထံကနေမမြုံလင်းတဲ့အခြေအမျိုးကြားရတဲ့အတွက်ညာစွာအံ့ဩပြီးတော့ခြံနေခဲ့တာနောက်ထပ်ရဲနေငယ်ကြတော့ဇမုံထံကိုယ်တိုင်မိမောင်နဲ့ကေတရီတို့ကိုလက်ထပ်ပေးလေတယ်ရွာသူရွာသားတွေကိုဖိတ်ကြပြီးဓလေ့ထုံးစံရှိတဲ့အတိုင်းကျွေးမွေးအခန့်နဲ့ဇရိတ်တွေကိုစမုံထံကပင်အကုန်ချခံကစီစဉ်ပေးလိုတော့တယ်မင်္ဂလာဆောင်ပြီးတော့တရုံးလျောက်နေရအတွက်ခြံဝဲအတွင်းမှာပဲအိမ်တလုံးကိုပေးထားတာ
အိမ်တလုံးမှာနှစ်ယောက်ထဲနေကြတော့လေမိမောင်ကပေးထားတဲ့ကလေးတိုင်းတေးကြပဲနေလေတယ်။နောက်တစ်နေ့မနက်ပိုင်းမှာပဲတောင်ပေါ်ကိုပြန်တက်သွားရာကေတရီတော်မှမတည်လိုက်ပဲ။နေထွက်လာတော့အဲရီအိမ်ကိုဒေါကချာရောက်လာပြီးတော့အချိန်ကိုကြည့်တယ်။မိမောင်ဘဲသွားတယ်လေ။သူ့တောင်ပေါ်ပြန်သွားပြီထင်တယ်။ကျမတော်မတည်လိုက်ဘူး။အဲရီစကားကြောင့်ဒေါကချာကကေတရီကိုအကဲခဲကြည့်ရင်းနဲ့ပြောလိုက်တယ်။နေရသူမိမဖြစ်နေပြီမဟုတ်လား။ဘာကြောင့်ယောက်ျားသွားတဲ့နောက်ကိုမလိုက်တာလေ။အဲ့လိုမျိုးတော့ကေတရီမှာဘာမှပြန်မပြောဘဲနဲ့ခေါင်းငုံထားလေတယ်။ဒေါက်ကော့ကတော့ငရမှာကြီးလာသူဖြစ်တဲ့အတွက်အဲ့ဒီချိန်ကြီးကိုမြင်ရုံနဲ့သဘောပေါက်သွားတဲ့အတွက်နေရမိမမပီတာတဲ့မိမတယောက်ဖေဟုအဲ့လိုမစီမနှံတဲ့ရေရွပြောဆိုပြီးပြန်ထွက်သွားလေတော့တယ်။နောက်ရက်အတော်ကျတော့လက်ဖက်ပုတ်ရင်းနဲ့နေမောင်ရောက်လာတယ်။အဲ့လိုရောက်လာတော့လေသူ့လို့သူ့လို့ပြီးတော့တောင်ပေါ်ကိုပြန်တက်သွားလေတယ်။ခိုင်းကလက်ဖက်လာပို့တဲ့အခါရွာမှာတညလောက်အိပ်ပြီးတော့မှတောင်ပေါ်ပြန်လေးရှိတာအခုနောက်ပိုင်းကေတရီနဲ့လက်ထပ်ပြီးတော့မှညာမအိပ်တော့ဘဲနဲ့နေချင်းပင်ပြန်သွားလေးရှိတဲ့အတွက်သမုံထက်ငါပင်တန်အံ့တော်ဖြစ်နေတယ်။မိမောင်ကငါသမက်ဖြစ်နေပြီ။ तू ကဒီအိမ်သားတယောက်ဖြစ်နေပြီကမှနေသားထိုင်တာအင်းအားတိုင်းပဲ။ तू ကငါသမီးမျိုးသဘောမကျလို့များလား။ तू ကတော့သဘောမကျတာဟုတ်မှမထင်ပါဘူး။တော်သမီးကသဘောမကျလို့ခက်ဖက်ပဲနေနေတာဖြစ်မှာပေါ့။တဲခတ်တာပဲဟုမိဘလက်နဲ့ရေးတာကို तू ကခြေထောက်နဲ့ဖြတ်ချင်တာဟုလောကမှာဘာအရေးကြီးဆုံးလဲဆိုတာသိဖို့အရေးကြီးတယ်အဲ့လိုမှမသိရင်တော့တနေ့ကျရင်ဒုက္ခရောက်မှာပဲအဲ့လိုရေရွပြောဆိုလေးတယ်ဒေါက်ကော့ချာကတော့တက်ပြင်းဆိုင်ကလွှဲပြီးဘာမှမတတ်နိုင်မင်းနဲ့ဖြစ်နေတာဒီနေ့တော့ဦးဝံကောင်ကနေမောင်ကိုပါခေါ်ပြီးဟိမဝင်နာတောင်ဘက်ကိုခရီးထွက်ရန်ပြန်လေတယ်စောထင်းနဲ့ငမဲအောင်ကတော့လက်ဖက်ခင်းလှုပ်တွေကြည့်ရှုရန်ထားခဲ့တယ်ဥပန်ကောင်ကလွယ်အိတ်တစ်လုံးနဲ့တောင်ဝေးတစ်ချောင်းသာပါတော့လေမိမောင်ကတော့လေးများဓာတ်လန့်လက်လက်တွေဖြင့်စားနပ်ရိက္ခာတချို့ပါတည်ဆောင်သွားလေတော့တယ်၎င်းတို့တယောက်ဟာစေဝါစီရင်အတွက်ဥပန်ကောင်အလိုရှိတဲ့ဂလုံနဲ့ဂမုံးကိုရှာဖွေရန်အတွက်ထွက်ခွာသွားကြခြင်းသာဖြစ်ပေတယ်၎င်းတို့တယောက်ကမိုးလင်းစားမှာပဲခရီးထွက်သွားကြရာနေပြင်းစိန်ကိုရောက်တော့တောင်ပေါ်ကိုစမုံးတန်ကိုယ်တိုင်ရောက်လာတယ်သူနဲ့တူအလုသမားတယောက်နဲ့ကေတရီလည်းပါလာတယ်ဆိုင်ရောက်လာတာပါလားစောထင်းနဲ့ငမဲအောင်တို့ကလိုအပ်တဲ့ကိစ္စတွေကိုဆောင်ရွက်ပေးကြတယ်တတ်ထန်နီမောင်ရောမမြင်ပါလားလက်ပတ်ခင်းနဲ့ကိုသွားပြီလားနီမောင်နဲ့ဆရာကြီးဥပန်ကောင်တို့ကဟိမုနာဘက်ကိုတက်သွားကြတယ်ဆရာကြီးတကူတကဘာသွားလို့ကြတာလဲနဂါမိတ်ဆာတွေကိုရှင်းလင်းတုတ်တယ်မို့ဆေးပင်ဆေးဥတွေကိုရှာဖို့သွားကြတာပါအဲ့ဒီစကားကြတော့သမုံထန်ကအံ့ဩသွားလေတော့တယ်ဒီဘက်တွေမှာအတော်ဆိုးနေလို့လားမာရူကရွာတွေမှာနေကြတာဆိုတော့သိမသိဘူး။ဆိုရဲဆရာကြီးတိုးနေနေတဲ့နေရာတွေမှာနေကြတဲ့မင်းကလေးတွေမကြကနာအသက်ခံနေကြတာလေ။တလုံးကဒီလဘခင်းမှာအလုံလာလုံနေတဲ့မင်းကလေးတယောက်အသက်ခံလိုက်ရတယ်။ဟမ်ဟုတ်တယ်ဆရာကြီးအဲ့ဒီမင်းကလေးအသက်ခံလိုက်ရပြီးတဲ့နောက်ပိုင်းမှာဒီမှာလာပြီးတော့အလုံလုံနေတဲ့မင်းကလေးတွေအတော့ကိုကြောက်နေကြတာ။တချို့ဝေးတဲ့နေရာတွေကမင်းကလေးဆိုရင်တော့မလာဝင်ကြတော့ဘူးလေ။အဲ့လောက်တောင်စူးနေမှာဘူး။နဂါမိတ်ဆာရီကဒီနေရာတွေကိုမကြခဏလာလေးရှိတယ်။ကျွန်တော်တို့ကတော့ကိုယ်စီမှာလာပြီးအလုံးလုံးနေတဲ့အလုံသမားတွေအန်နေမဖြစ်အောင်အတော့ဟုတ်ပြုဆိုင်နေကြရတာလေ။အခုလိုစောင့်ရှောက်ပေးကြတာကျေးဇူးတင်ပါတယ်ကွာ။ဓာတ်တဲ့မင်းတို့ကနဂါမိတ်ဆာရီကိုရှင်းကြမယ်ဆိုတော့အန်ဒီမများလား။ညီမကတော့ဒါရီကိုမရှင်းလို့မဖြစ်ဘူးလို့ပြောတယ်။ဒီတိုက်ကြလာရင်လက်ဖက်ခင်းတွေမှာအလုံးလာမွေးတော့တဲ့သူတွေရှိရင်လက်ဖက်ခင်းတွေပြည့်စည်ကုန်လိမ့်မယ်လေ။စောထီးတဲ့ငမဲအောင်ကပြောပြတဲ့အတွက်သမုံထန်ကလေတောင်ပေါ်ဆိုင်ခင်းတွေမှာအချိန်တွေကိုတီးရလေတော့တယ်။အရင်ကတော့ရွာမှာတာနေပြီးအချိန်တိုင်းရင်ခုဆွပီးတာလက်ဖက်တွေကိုအစင်သက်ရောက်လာလေရှိတဲ့အတွက်အဲ့ဒီအချိန်တွေတော့မတီးခဲ့ပြီ။တောင်ပေါ်မှာနေကြတဲ့မိမိအလုပ်သမားတွေဘလောက်တောင်သွတ်ဆွဆန်ပြလောက်ကိုင်းနေတယ်လဲဆိုတော့လည်းမတီးခဲ့ဘူး။ဘာပဲဖြစ်ဖြစ်ပေါ့ဘေးအန္တရာယ်မဖြစ်အောင်တော့ဂရုစိုက်ပြီးတော့လောက်ကြပါကွာ။အဲ့လိုပြောဆိုပြီးလက်ဖက်ဆိုင်ခင်းအတွင်းကိုလိုက်လံကြည့်လေတယ်။တနီယာရောက်တော့ကေတရီကနောက်မှခြံနေခဲ့ပြီးစောထီကိုမိတယ်။စောထီနဲ့ငမဲအောင်တို့ကလည်းအရင်ကကေတရီကိုအလုရှင်တယောက်ရဲ့တမီးဖြစ်တဲ့အတွက်လေးလေးစားစားဆက်ဆံကြတော့လေညီမောင်နဲ့လက်ထပ်ပြီးနောက်ပိုင်းခြေတွေကိုတိတ်တန့်တလောက်တိတ်ကြတဲ့အတွက်သူမအပေါ်မှာပုံဝင်မကျဖြစ်နေကြရဲ့။စောထီညီမောင်တောင်ပေါ်သွားရည်ဆိုတာအမှန်မဲလား။သူ့ကောင်မလေးစီသွားနေရမဟုတ်ဘူးလား။နေရခုထိညီမောင်မယုံသေးတာ哦။နင်တို့နှစ်ယောက်လက်ထပ်ပြီးရဲ့နောက်မှာနေရသူ့ပုံမှာဘလို့ပဲသဘောထားတာ။ तू အနေပုံမှာဘယ်တော့မှတစ္ဆာပြင်မှာမဟုတ်ဘူး။မိမောက်ကောင်မလေးဆိုတာမာလောက်မိတာမဟုတ်လား။
ဟုတ်တယ်လေသူမရှိတော့ဘူးဟမ်ဘယ်ရောက်သွားလို့လဲတလုံးဝအသက်ခံခဲ့ရတာတခြားသူမဟုတ်ဘူးမာလာပဲဟမ်နေမောင်ရဲ့မျက်စိရှိမှတယ်ခါဖြတ်ပြီးတော့အသက်ခံခဲ့ရတာလေဖြစ်မှဖြစ်ရလေဘာကြောင့်ဒီကြောင်တွေကိုငါ့ကိုမပြောရလဲနေမောင်ကလူတစ်ပတ်သားကိုအဲလိုတနာအောင်ပြောမဲ့လူစားမျိုးမှမဟုတ်တာနေမင်းအောင်မှသူကပြောမှမဟုတ်ဘူးအဲလိုပြောပြီးတော့စောတိယရှေ့မှနေထွက်သွားရာကေတရီလဲနောက်ကနေခတ်တုတ်တုတ်လာရလေတော့တယ်အဲဗီနီယာတောင်ပေါ်မှပြန်လာတော့ကေတရီရင်ထဲမှာတွေးစရာတော်တော်များများပါလာတယ်အဲဒီအကြောင်းအရာတွေတော့ဟိမဝန္တာဘက်ကိုခရီးထွက်နေတဲ့နေမောင်တရားမသိရတော့ဘူးနေမောင်ကတော့ဥပန်ကောင်းတဲ့တူဟိမဝန္တာတောင်ဘက်ကိုဝင်ရောက်နေကြပြီသူတို့လိုရှိတဲ့ကမုန်းမှာတိတ်တိတ်ရှိတဲ့ကမုန်းနဲ့မျိုးနဲ့ဝင်ဖြစ်တယ်ကလုံးနဲ့ကမုန်းလို့ဖြစ်တယ်။ဥပန်ကောင်ကတော့အဲဒီကိစ္စမျိုးကိုကျွမ်းကျင်တဲ့အတွက်စိတ်ဝင်စားစွာနဲ့လောက်ကိုင်းဆောင်ရွက်နေလေတာ။တနည်းအားမခဏနာကြတော့နေမောင်ကမေးတယ်။ကလုံးနဲ့ကမုန်းကတိတ်တိတ်ရှိတဲ့ကမုန်းမျိုးမဟုတ်လားဗျ။အရွယ်တကူရှာတွေ့နိုင်မှာမလား။လွယ်လွယ်တော့ဘယ်တွေ့ပါမလဲ။တမန်ကမုန်းမျိုးတွေတာအရွယ်တကူရှာလို့မတွေ့တာ။တိတ်တိတ်ရှိတဲ့ကမုန်းတွေရှာတော့လွယ်လွယ်ကူကူဘယ်တွေ့နိုင်မှာမလဲကွ။ဒါဖြင့်ဘယ်လိုရှာကြမလဲ။ဒီနေရာမှာရှိတယ်ဆိုတာစမ်းကြည့်ရမှာပေါ့ဘလူစမ်းပါလေဘာရဲ့ဂလုံးငူလာစီခြင်းရင်ငကားနဲ့ညခွာမှာပေါ့ငကားကဘလူငကားမျိုးလေတကယ်တက်ရှိငကားကိုပြောတာမဟုတ်ဘူးတက်ရှိငကားတွေကလေဂလုံးနဲ့ကမုန်းရှိတဲ့နေရာဆိုရင်မလာပါဘူးရှီမန်းတိရနဲ့ဝေးဝေးရရှောင်းသွားလေးရှိကြတယ်လေတို့ကိုထိုးစမ်းတာပဲနော်လောကမှာတံမှန်ထပ်ပို့ပြီးတော့စမ်းကြဲတဲ့သဘောတဘာဝအဖြစ်ပြက်တွေကအများကြီးကိုရှိတာပဲလေဒါဖြင့်ငကားဆိုတာငကားကမောက်ကိုပြောတာလားငကားမကောင်းမောက်တွေ့ရရောဘယ်လိုရှာမလဲပါငကားလိုချင်ရင်ဖားနဲ့မြားမှာပေါ့ဖားဆိုတာရောဖားကမောက်ကိုပြောတာမဟုတ်လားဘယ်နေရာမှာရှာကြမှာလဲပါရဲ့ဖားဆိုတာရေနေနေရဲ့နေရာမှာနေတာဆိုတော့ရေအိုင်နားမှာစောက်ပြီးတော့ရှာကြမှာပေါ့ကွာအဲ့လိုပြောပြီးရှိတ်ကိုခရီးဆက်ကြတယ်နှစ်ယောက်သားတနေကုန်လှည့်လည်သွားလာကြပြီးမျက်နေပိုင်းချင်းကိုရောက်တဲ့အခါရှိအိုင်နေနေတဲ့ကြောက်ကူတကူမှဝင်ပြီးတော့ဆောင်ကြတယ်။ဂူတဲ့ကူရောက်တော့မီးဖို့ပြီးလက်ဖက်ရည်ကြုံတောင်ရင်းနဲ့နားနေကြစေ။ညာဥပန်းကူရောက်တော့မိုးတဖွဲဖွဲရွာချလာတယ်။ဥပန်းကောင်ကတော့အဲလိုမိုးရွာတာကိုသဘောကျတယ်။တောက်ပင်ဘားကြောင့်ကိုင်းရတယ်ဆိုတဲ့စာပိုက်တွေတည်းရလို့မိုးရွာရင်ဖောက်ရမှာပေါ့။ဘယ်နေရာကဖောက်အတန်ကျတယ်ဆိုတာတေးတေးချာချာနားထောင်ပြီးတော့မှတ်ထား၏။ဥပန်းကောင်ကအဲလိုပြောတဲ့အတွက်နေမောင်လေးစိတ်ဝင်စားစွာနဲ့နားထောင်တယ်။အတန်ကြာသေးတယ်တော့ဖားအော်တန်မကြရဘဲနဲ့တခြားတန်တွေသာကြားရတာမိုးရတဲ့အတွက်ပရင်အော်တန်တွေအစုံညံဆုံးဖြစ်နေတော့တယ်ညာဦးပိုင်းကိုရောက်တဲ့အထိမိုးကမဆဲဘဲနဲ့တဖွဲဖွဲရွာသွန်းနေစေရှိသေးတာညာဦးပိုင်းလုံတော့မှရေအိုင်ရှိရာဘက်ကနေဖားအော်တန်ကိုကြားရလေတော့တယ်အဖရေအိုင်နားဖားအော်တန်ကြားရပြီကဲဒါဖြင့်ငါတို့အဲ့ဒီနေရာကိုချက်ချင်းသွားကြရမယ်မိုးစရာနဲ့သူနေရာရွှေသွားလိမ့်မယ်ကွာအဲလိုပြောပြီးတော့နှစ်ယောက်သားအပြင်ကိုထွက်ရန်ပြင်ကြတယ်။အပြင်ထွက်ရင်တရီထားဖောင်းအော်တန်ချာရင်မွေရီရောက်လာတဲ့။နေမောင်ကသဘောပေါက်တဲ့အနေနဲ့ကောင်းကြီးပြလိုက်တယ်။အဲဒီနောက်လက်နေမီနဲ့လက်နက်တွေကိုအစင်သက်ပြင်ပြီးအပြင်ကိုထွက်ကြတယ်။သူတို့ရောက်နေတဲ့ကူမှာအပေါ်ပိုင်းမှာရှိတဲ့အတွက်အောက်ကိုဆင်ကြရတယ်။နေရကတိတ်တော်မဝေးတော့လေကြောက်တုံးနေရရေနဲ့ချုံနေတဲ့အတွက်တရီနဲ့ဆင်ကြရတယ်။အောက်ကိုရောက်တာနဲ့ရေအိုက်ဆက်ကိုရောက်လေတယ်။ရှိရင်ကတိတ်တော်မကြေလာပြီအဲဒီနေရာရောက်တော့ဥပန်ကောင်ကလေတံတူးတူးလေးနဲ့ပြောတယ်မိအောင်မိထားလိုက်မိအောင်မြင်ဖားမအောင်မိမောင်ကလက်နဲ့မိအောင်ကိုမိလိုက်ရမောင်မဲသွားလေတယ်အတန်ကြာတော့မနီမူရနေဖားအော်တံပေါ်လာပြန်နေအဲဒီနေရာကိုသွားမယ်ကျွန်တော်မှတူးတူးနဲ့မနီမူရနေထိုးကြတဲ့အတန်ကြာလိုက်တဲ့အတွက်မသွားသေးပဲနဲ့နားဆွလိုက်တယ်ကြာရတဲ့အတန်မှာမွေတကောင်ရဲ့နှာမုတ်တံမျိုးဖြစ်လေတယ်မိမောင်တို့ကအပြည့်မထွက်သေးပဲနဲ့ကြောက်တုံးသားမှကပ်ပြီးတော့ရဲ့ကြည့်နေကြဆဲမှာပဲသူတို့နဲ့မနီမွေးမှဖြတ်သန်းသွားတဲ့မွေးတကောင်ကိုမြင်လိုက်တယ်။ဖောင်းအော်တန်ကြားရဘက်ကိုတွားနေခြင်းဖြစ်တယ်။မွေးလာနေမှန်းသိတော့အော်နေတဲ့ဖောင်းတန်ကရက်သွားတာ။မိမောင်တို့လည်းအတော်ကြောင်စောင့်ကြရတယ်။အတန်ကြာတော့ဖောင်းအော်တန်ကပြန်ပေါ်လာပြန်တယ်။အဲဒါကြောင့်မိအောင်ကိုခတ်အုပ်အုပ်ထိုးပြီးအတန်ကြားရဘက်ကိုခတ်ထုတ်ထုတ်သွားကြတယ်။နောက်ဆုံးတော့ရှိအိုင်စနာမဖောင်းအော်တန်ကြားတဲ့နေရာကိုရောက်သွားကြလေတော့တယ်။အဲဒီနေရာရောက်ပြီးမိအောင်နဲ့ထိုးပြီးတော့ရှာဖွေကြည့်ကြတော့တက်ရှိဖားတစ်ကောင်တော့မတွေ့ရဘူး။ရှေးစံနားမှာရှိတဲ့ကြောက်တုံးတုံးချာမှာသမုံးပေတစ်ပင်ကိုတွေ့ရတယ်။
ဒါဖားကမုံမေမြေကြီးကနေအုံလိုက်တွေးယူပြီးတော့ရေထဲတဲ့ဝစစ်ပိုင်းလေးကိုထည့်ယူလာခဲ့တူးတဲ့အခါမှာအတင်းကိုမထိခိုက်စေနဲ့နော်အဲလိုမာတဲ့အတွက်နီမောင်ကလည်းကြောက်တုံးနှတုံးစားမှရှိနေတဲ့ကမုံပင်ကိုစိတ်ရှည်လက်ရှည်နဲ့တွေးယူလိုက်တယ်ကမုံပင်ကိုရတော့ဂူရှိအောင်ပြန်တက်ခဲ့ကြတယ်နောက်တနေ့ရောက်တော့အဲရီကမုံပင်ကိုဝစစ်ပိုင်းနဲ့ထည့်ပြီးမိယာနဲ့မှခြားကြည့်တယ်ကမုံပင်ကိုမကြခဏရေလောင်းပေးပြီးညချိန်လူစိတ်တဲသွားတဲ့အခါဖောင်းဟိုတာမျိုးကြားရည်ကမုံပင်ကိုစိတ်ရှည်လက်ရှည်တည်ဆောင်ပြီးတဏှာပိတဏှာခြားကြည့်ဟာတညမှာတော့ထူးထူးခြားခြားအတန်ကိုကြားရည်တရှူရှူတရှဲရှဲနဲ့ငွေကြီးတကောင်နှာမုံနေတဲ့အတန်မျိုးငကားလာပြီထင်နေလာထွက်ကြည့်ကြရအောင်အဲလိုအပြင်ကိုထွက်ကြည့်တဲ့အခါ၎င်းတို့ချထားတဲ့ဖားကမုံပင်နဲ့မနီမွေးနေရမှာအရွက်တွေနဲ့ငကားကြီးကွန်ကဲတို့အစပြောက်တွေပါတဲ့တခြားကမုန်းပင်တစ်ပင်ကိုထပ်မံပြီးတော့တွေ့ရတယ်။ငကားကမုန်းတို့ရပြီ။အမြင့်နဲ့ဥတွေမပြတ်စည်းစေအောင်တွေ့ရမယ်။အဲလိုပြောပြီးတော့ငကားကမုန်းပင်ကိုတွေ့ရကြပြန်တယ်။ဖားကမုန်းနဲ့ငကားကမုန်းတို့ရပြီးရင်တော့ဂူထဲမှာထားကြတယ်။သို့တော့အတူနီးနီးကက်ကက်ထားလို့တော့မရဘူး။နီးနီးကက်ကက်ထားမိပြီဆိုရင်တော့တရှူရှူတရှဲရှဲနဲ့အတန်တွေကြားရတယ်။တဏှာစေခွဲထားပြီးတော့ရေလောင်ပြရတယ်။နဂါကမုံကိုရတော့ဖားကမုံကိုတင်ထားပြီးနဂါကမုံကိုအတုံးပြုကဂလုံးနဲ့ကမုံရှာပုံတော့ဖွင့်ရပြန်နေ။တညမှာတော့နဂါကမုံကိုအပြင်တနေရာမှာချထားပြီးဂူတွင်းမှာရှိတဲ့ဖားကမုံပင်ကိုရှည်လောင်ပေးလိုက်တယ်။ညနေပိုင်းချိန်ကိုရောက်တော့ဖားကမုံပင်ရှိတဲ့နေရာမှာဖားဟိုတံမျိုးထွက်ပေါ်လာတယ်။ဖားဟိုတံထွက်ပေါ်လာပြီးတော့မရှိမနှောင်းပါပဲ။ဂူပြင်ဘက်မှာထုတ်ထားတဲ့နဂါကမုံရှိရာကနေနဂါတကောင်နှာမုံနေတဲ့အတံမျိုးထွက်ပေါ်လာလေတော့တယ်။နဂါကမုံထံမှာအတန်တွေထွက်ပေါ်လာပြီးတော့မကြမီမှာမှတ်ကြီးတကောင်အတောင်ပံခတ်လာတဲ့အတန်တွေကိုကြားရတယ်။အဲဒီတံမှာနဂါကမုံချထားရနေရာတဝိုင်းမှာဖြစ်ပေတယ်။အတန်ကြတော့နဂါမုံတံနေရာပျောက်သွားတယ်။တောင်ပံခတ်တံလည်းရပ်တန့်သွားတယ်။အဲဒီလိုရပ်သွားတော့မှနေရောင်တန်းအပြင်ဘက်ကိုထွက်ကျေးကြတယ်။နဂါကမုံချထားတဲ့နေရာနဲ့မနီမွေးမှာတခြားကမုံပေတပင်ထက်ရောက်နေတာကိုတွေ့ရပြန်တယ်။တပင်လုံးအနေရောင်ဖြစ်ပြီးဂလုံးနှုတ်သေးနဲ့အတူတဲ့အပွင့်နဲ့အရွက်တွေရှိနေတယ်။ကမုံနဲ့ကမုံပင်ဖြစ်တဲ့ဥပံကောင်ကတူလို့ရှိတဲ့ကမုံပင်ကိုရပြီဖြစ်တဲ့အတွက်ကျင်းတဲ့တဲ့အမူအရာနဲ့စိတ်ရှည်လက်ရှည်တူယူလိုက်လေတော့တယ်။ဥပံကောင်မှာ၎င်းလိုရှိတဲ့ကမုံနဲ့ကိုရတဲ့အခါမှာပြန်ရင်ပြန်လေတယ်။ကျွန်တော်တို့လိုချင်တဲ့ဂလုံကမုံနဲ့ရပြီဆိုတော့ဒီဖားကမုံနဲ့ငကားကမုံကိုရောဘယ်လိုလုပ်မလဲပါ။ကိုလိုချင်တာရပြီဆိုတော့ကျန်တာတွေတော့ထားခဲ့ရမှာပေါ့ကွာ။ဟင်?တကူတကရှာဖွေထားပြီးမှနှမျောစရာဒါပေမဲ့ဒီကမုံတုံမျိုးကစမ်းချေဘက်တွေဆိုတော့အတူတွဲထားလို့မရဘူးလေ။ထားမရင်အန်ဒီရဲ့နဲ့တွေ့ရတဲ့တိတ်တိတ်ရှိတဲ့အပင်တွေဆိုပေမဲ့လေအသုံးဆွဲမရရင်တော့အန်ဒီအေးတဲ့တယ်။ဒါဖြစ်ဘယ်လိုလုပ်ရမလဲ။ကိုတုံးချင်တာတုံးပြီးပြီဆိုတော့တဘာဝအတိုင်းပဲပြန်ထားခဲ့ရမယ်။ဒီကမုံမျိုးတွေကအပင်တွေဆိုပေမဲ့အသက်ရှိတယ်အသိရှိတယ်။ငကားနဲ့ဖောက်ရောအတူတူထားခဲ့လို့ရပါမလား။မင်းအောင်ငါနဲ့လိုက်ရပါများတော့ဒါရီတော်တည်နေမှာဟုတ်နဂါနဲ့ဖားကိုတော့အတူတူထားလို့ပေးရပါမလဲဖားကိုရေမာထားနဂါကိုမြေမာထားဆိုတဲ့အတိုင်းရေနဲ့မြေမာခွဲထားခဲ့ရမှာပေါ့ဒါဖြင့်ဂလုံးဆိုရင်လေမာထားရမှာပေါ့နော်မှန်ပါတယ်မှန်ပါတယ်အဲလိုပြောဆိုပြီးဖားကမုံကိုရေနဲ့နီးရဲ့နေရာမှာထားပြီးနဂါကမုံကိုတော့အတော်ဝေးတဲ့တောင်ပေါ်တနေရာကေတရီမှာတောင်ပေါ်ကိုဖားခင်ဖြစ်သူသမုံထံနဲ့လိုက်သွားပြီးတော့ပြန်လာခဲ့ကအတွေ့များစွာပါလာခဲ့လေတခြားတော့မဟုတ်ပြီနီမောင်နဲ့ပတ်သက်တဲ့အတွေ့အကြုံတွေဖြစ်တယ်။သူမထင်နေတာကနီမောင်မှာချက်သူရှိနေတဲ့အတွက်အခုတော့ပုံစံနဲ့ဆက်ဆံနေရလို့ထင်တာ။အခုတော့သူမထင်တယ်လို့နီမောင်မှာချက်သူမရှိတော့ဘူး။သူမချက်သူမရှိတော့ဘူး။ဒါပေမဲ့သူ့ကြည့်ရတာအရင်ကလိုပဲဘာမှလည်းမပြောင်းလဲဘူး။ငါနဲ့လက်ထပ်ခဲ့ပြီးနောက်မှလည်းငါချက်ကိုရဖို့သူမစိုးစားခဲ့ဘူး။ငါပြောထားတဲ့စကားကြောင့်ပဲလား။ဒါမှမဟုတ်သူပေးထားခဲ့တဲ့ခရီးကြောင့်ပဲလား။အဲလိုတော့အတွေ့တွေကကေတရီကိုတစ်ချိန်လုံးနှိပ်စမ်းနေလေတယ်။ဒီနေ့ရောသူမတယောက်တည်းအင်းရှိမှရှင်နေစေဒရာမာတယောက်လှုပ်ဝက်စွာနဲ့ရောက်လာတယ်။သူမရှိနေတဲ့အိမ်မှာနေမောင်နဲ့နေရအတွက်သမုံတဲ့အစီအစဉ်ပေးထားတဲ့တေးချအိမ်။တခါတည်းအဲ့ဒီအိမ်မှာတယောက်တည်းသွားနေတဲ့စဉ်မမျော်လင့်မဲနဲ့ဒရာမာကရောက်လာခဲ့ခြင်းဖြစ်တယ်။တကားကိုစိတ်ထားရုံသာစိတ်ထားတဲ့အတွက်အိမ်ထဲရောက်လာတော့မှသိရခြင်းဖြစ်လေတယ်။ဒရာမာကိုမြင်တော့စိတ်ထဲမှာစိုးရိမ်စိတ်ဝင်လာတယ်နင်ဘာလာလောက်တာလေနင်းနဲ့ပြောစရာရှိလို့လာခဲ့တာဟိုဘက်မှာအဖေနဲ့မိရှိတယ်မြင်သွားသိသွားမကောင်းဘူးသူတို့မသိအောင်လာခဲ့တာနင်းနဲ့စကားပြောစရာရှိလို့
ဘာပြောမှလဲနင်းငါ့ဘုံမှာဘလို့တဘောထားတယ်ဆိုတာသိချင်လို့လာမိတာငါအိမ်အောင်ချပေးနေပြီလေအိမ်အောင်ပြုတ်တယ်ဆိုတာနင်းသဘောမတူဘဲနဲ့အိမ်အောင်ချပေးထားတာလေလက်ထပ်ပြီးပြီမဲ့နင်းတို့တူမနေဘဲနဲ့တတ်တတ်စီနေကြရဲဆိုတော့လည်းငါသိတယ်တကယ်တော့နေကအိမ်အောင်ရှိတဲ့အပြုတ်တရားဘွားပဲရှိသေးတယ်ဆိုတော့လည်းငါသိနေတယ်နင်းငါ့ကိုချစ်တယ်မဟုတ်လားနင်းငါ့ကိုလက်ထပ်ယူပါမယ်ငါနာကိုသာလိုက်ခဲ့ပါအိုးမဖြစ်ပါဘူးဘာကြောင့်မဖြစ်ရမှာလဲနင်းဘဝကကိုယ့်စီမှာအလုံးလုံးနေတဲ့လူတစ်ယောက်ရဲ့မယားဖြစ်ရမှာမဟုတ်တာငါလိုချမ်းသာတဲ့လူနဲ့လက်တွဲပြီးတင်တောင်းတင့်တယ်နေရမှာငါနဲ့တားလိုက်ခဲ့အဲလိုပြောပြီးတော့ဒရာမာကကေတရီလက်ကိုဆွဲပြီးပြွေဖန်ရန်စူးစမ်းတယ်ကေတရီကရုံးဖဲ့တယ်အဲရီခိုင်မှာပဲလေကားမှလူတစ်ယောက်တက်လာတယ်နေမောင်ဝင်ဖြစ်တယ်နေမောင်ကမနက်ပိုင်းလက်ဖက်လာပို့ပေးရင်လည်းသမုဒ္ဒတ်တို့လင်မယားစိတ်ကျေနဲ့စီဖို့အတွက်ကေတရီရှိတဲ့အိမ်ဘက်ကိုလာခဲ့ချင်းတကားဖွင့်လိုက်တော့အိမ်ထဲမှာကေတရီနဲ့ဒရာမာကိုတွေ့တော့တစ်ချက်ကြည့်လိုက်တယ်ဟင်နီမာအဲ့ဒီအချိန်မှာဒရာမာကသူမရဲ့လက်တစ်ဖက်ကိုကင်ဆယ်ထားတဲ့အတွက်ဆောင်းဦးလိုက်ရင်လည်းခေါ်လိုက်တာသို့တော်နီမောင်ကအိမ်ထဲကိုဝင်လာတော့ပြီသူတို့နှစ်ယောက်ချင်းကိုရခင်ကလေးကတိတ်ထားပြီးဖြစ်တဲ့အတွက်ထူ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 ဘာမှမပြောတော့ဘဲနဲ့တကားပြန်ပေးပြီးတော့အောက်ကိုပြန်ဆင်းသွားလို့ရတယ်အဲ့ဒီနောက်သမုဒ္ဒတ်တို့ကိုနှုတ်ဆက်ပြီးတော့ပြန်သွားတယ်နီမောင်မျက်နှာမကောင်းပါလားသူတို့ဘာဖြစ်ကြတယ်လဲမသိဘူးနေသမီးကိုသွားမေးကြည့်စမ်းအဲလိုပြောတဲ့အတွက်ဒေါက်ကော့ချာကအဲရီအိမ်ဘက်ကိုထွက်လာတယ်။လေကားရင်ရောက်တော့အိမ်ထဲမှာဒရာမာထွက်လာတာကိုလှမ်းမြင်တဲ့အတွက်မျက်လုံးပြိုးသွားတယ်။ဒရာမာကလည်းအချိန်နေမကောင်းမှန်းသိတဲ့အတွက်ဒေါက်ကော့ချာရင်နေတဲ့လေကားမှပဲပြန်မစင်းတော့ပဲတစ်ဖက်ကိုခုန်ချပြီးထွက်ပြေးသွားလိုက်တော့တယ်။အဲရီအချိန်ကိုတစ်ဖက်အိမ်အောင်မှာရှိနေတဲ့သမုံထံကပါမြင်လိုက်တဲ့အတွက်လှမ်းမှုဆွဲပြီးချက်ချင်းရောက်လာတယ်။သူတို့နှစ်ယောက်အိမ်ပေါ်ကိုရောက်တော့ငိုနေတဲ့ကေတရီကိုတွေ့ရတယ်။ဒေါက်ကော့ချာကစိတ်ကြေးသူဖြစ်တဲ့အတွက်မင်းဝင်းဝဲတောက်နေတဲ့အချင်းနဲ့ကြည့်ပြီးတော့ပြောလိုက်တယ်ငါတို့ကတင့်တော်လို့စီစဉ်ပေးတဲ့သူနင်ဘာကြောင့်လက်မခံတယ်လဲဆိုတာအခုတော့အဖြေပေါ်သွားပြီပေါ့ဒါပေမဲ့ဒလုံလုံးတာမင်းမကောက်နေလို့တဲ့အလုံးမျိုးမဟုတ်ဘူးနော်လက်ထပ်ထားတဲ့ယောက်ျားရှိနေလည်းနဲ့ကိုယောက်ျားနေတော့အတူနေတခြားယောက်ျားနေဖောက်ပြန်နေဆိုတာအတော့ရုံညံ့တာပဲအမေထင်လို့မဟုတ်ပါဘူးအမေရေကျွန်မရှင်းပြပြစီဟုတ်သူနဲ့ဘာမှမဖောက်ပြပါဘူးသူရောက်လို့စကားပြောနေတာ။နေရှင်းပြလဲငါမယုံဘူး။ကိုယောက်ျားတော့လာတာတော့စကားမပြောဘဲတခြားလူကြတော့အိမ်ထဲသွင်းပြီးစကားပြောရဲဆိုတာတော့ဒီမှာနေငါတခါလေးမိမယ်။နေသူ့ယူမှာမဟုတ်လား။အဲ့ဒီစကားကြောင့်ကေတရီကအလန်တကြားနဲ့မောကြည့်ပြီးတော့ခေါင်းခါပြားလေးတယ်။နေတလူလုံးနေလို့မရဘူး။လက်ထပ်ထားတဲ့ယောက်ျားနေတော့အတူမနေဘူး။တခြားယောက်ျားနေတော့အတူရှိနေတာ။ဘသူမှနေကိုယုံမှာမဟုတ်တော့ဘူး။ရွာထဲမှာလည်းငါတို့ကုန်တိတ်ကရှိတော့မှာမဟုတ်ဘူး။နေမောင်ကခွင့်လို့ပေးနိုင်မယ်။ငါတို့ကတော့ခွင့်မလွတ်နိုင်ဘူး။ကျွန်မမားပါတယ်မင်းရဲ့ဒီတခါတော့ခွင့်လို့ပေးပါ။ဒရာမောင်လည်းကျွန်မမချစ်ပါဘူး။သူနဲ့တော့မယူပြစေနဲ့။အဲရီကအိမ်ပေါ်ရောက်နေတဲ့ဇမုံထံကအလုသမားတယောက်ကိုအခေါ်ခံရာခဏကြာတော့လက်ဖက်ရွေးတဲ့အမျိုးသမီးတယောက်အိမ်ပေါ်တက်လာတယ်။ဟဲ့မနီ။နင်ကအာရဗီရွာလာပြီးတော့အလုလုံနေရမဟုတ်လား။ဟုတ်ပါတယ်ဆရာကြီး။ဒါဖြင့်နင်တို့ရမာနေတဲ့ဒရာမာကြောင့်ကောင်းကောင်းသိတယ်မဟုတ်လားဟုတ်ကဲ့သိပါတယ်ဂိုင်းဒါဖြင့်နင်သိသမျှပြောပြပါဦးဘာမှမကြောက်နဲ့နော်အမှန်တိုင်းသာပြောပြဒရာမာကကလားလူမျိုးတရားပါမိဘလောက်စာထိုင်စားပြီးမင်းကလေးတွေကိုဖြည့်ဆည်းနေတဲ့သူရွာမှာငွေပေးပြီးဖြည့်ဆည်းလို့ဘဝပြတ်တဲ့မင်းကလေးတွေအများကြီးရှိတယ်သူကဘသူ့မှာအတေတကျမယူပါဘူးအေးနင်သွားပြီတော့မနီဆိုတော့မိကလေးပြန်ဆင်းသွားတော့မှသမုထံကပြောတယ်ဒီကလားဒီမာလာပြီးခြေရှုပ်နေကလေးကတိတ်တော့မကြဘူးသူကြောင့်လေတိတ်တဲ့လောက်တိတ်တယ်ဒီလိုလူမျိုးကြတော့ तू ကတိတ်ထင်ကြီးတာကိုအကျိုးစီးပွားကိုအသက်နဲ့ရင်းပြီးလုပ်ပေးနေတဲ့သူကြတော့အထင်မကြီးဘူးလေအခုနေမောင်ကဒီကိစ္စကိုသိသွားပြီငါတော့ဘလို့မျက်နှာပြရမှန်းတော့မသိတော့ဘူးအခုကကျုပ်တို့တောင်ဝင်မရှိတော့ဘူးသူ့သဘောကျတဲ့လမ်းသာသူ့ဟာသာသူရွေးပစီတော့အဲလိုပြောဆိုပြီးဒေါက်ကော့ချာကအိမ်ပေါ်မှာပြန်ဆင်းသွားလိုက်တော့တယ်။အဲရီကာကေတရီကဖာကင်ဖြတ်သူကိုဖတ်ပြီးငိုယူပြီးတော့ပြောဆိုတယ်။အဖေရေတမင်းမခဲ့ပါရဲ့။အခုလဲအိမ်ပေါ်သူ့ဆိုတယောက်လာတာ။ကျွန်မမဲ့တော့အစွန်းခံမခဲ့ပါဘူး။ဒါပေမဲ့နှစ်ယောက်ကြာရုံမှာမဟုတ်တော့ဘူးလေ။သူ့ချင်းနဲ့ကိုကျွန်မတောင်းမှန်ပါမယ်။နောက်ကိုလည်းဒီလိုမနေတော့ပါဘူး။ကျွန်မကတော့ပြင်ထားပါနဲ့နော်။စမုံထန်ကဒေါသကြီးတော့လေသမီးကိုချက်တဲ့ဖခင်ဖြစ်တဲ့အတွက်တပြင်းတခြားခြားဖြစ်နေလေတော့တယ်
Tapi belum lama lepas, ni mian orang ni ukur lebih mampu hidup. Mian ni nak umur tua dek demi supi, ni cakap berjauh ni lori. Telur rumah lepas lepas, cuma mak aku sialan masih bau. Telur soalnya, ni mahu ni tuh dek ama, cina orang tau malai. Ni dia mah dia tuh mana itu nahu. Maru ni hukum abe lani le, dia tuh ni le suruh, sahaja kau ye bimai tu mesti, ane ni hari. Maru ane ni orang cakap ye suruh lekam hidup. Tetapi kalau kau esok shopi nanya tu mungkin kau hidup dengan cara berita, ni adalah kerana orang alam itu naik naik. Semua orang yang ada lupa bi, kita riko dapat ingat kau tuan lirori. Nampaknya di malam lepas di labu berita, ni mahu melarau ini, so tiada yang mengenali anda, terlepas di labu berita. Lepas cenderung di labu demi, alat sama tercunai labu berita. Ni mahu melarulah, tu mahu lusi ahi, terus naga kami sahur lagi terpupi ni cara. พ่อพี่พี่เอ็นดีเอ็มพี่เอาเกี่ยวสายโปรตีนไปได้ปากว่าเสียใจมาเสียอีสอที่เนี่ยไม่เอาโนบียงแกนี่หรอเกตุรีก็ทั้งลาไปรอพี่เลยในโนบียงงานเล็กๆมาเลยแค่ไม่รีสมองแต่ใช้มาพิจารณาตัวเนี่ยก็พามาเราพี่จ้าไปตัวพี่เนาะเกตุรีว่าไรล่ะเลยในบ้านพี่รู้ไรล่ะเลยเป็นมาล่ะเลยเกตุรีอ่ะทะเลทูดูพามาพี่มาพี่เอาไปแล้วเจ้าสอที่เนี่ยไม่เอาโนะพามาพี่จ้าเราไป จำเอาไว้ยาวโตนี่มองในมือถือยาวไปตัวเบตัวอะไรแล้วตัวมารีอยู่ไม่รอดตัวมาไม่ตีเจ้าอู่บางกางอารอลูจีปีปีนี่อาทายเงี้ยปีปีอาเจ้าเจ้าหัวไม่ดีเมื่อกี้ที่เอาเทล่าบงเท้าโตเอ๋ยจีเด็กกี่สายชิลูลาจำมาหนีมองในด้วยจันลูบาบ้าตัวที่เย่เทมาอารมณ์ยานี่เด้นักหามไม่สารเรนี่เด็กกูตัวโบด้วยแล้วน่าดูเปียนี่อะไรนี่เสียอย่างยาวเลยตัวไปรอลูซุนี่รอ มาจากคณะขี้ตัวนี้อะไรตัวไปรอบเปลี่ยนลำเลยป่ะทุเรทุทุรอพามาเปลี่ยนตัวอูเนี่ยจะเล่นยังไงจะเล่นจะจะเดไม่กลีบยังเสียงที่อะไรปูเปียมล่ะเปลี่ยนที่บ้านไปจะมาตัวเนี่ยตัวอย่างสองตัวมาไหมอุบังกางาพามาเปลี่ยนรอไปเอรินียาในเวนโดเลนี่มองงาเปลี่ยนลาบีงาไปยาวตัวอุบังกางาตัวมาตัวเนี่ยตะคุซีเซนปีปีก้าวมือสว่านในสังชาปีเลยงาจะยาวตัวกิตริยามีเด พ่อของมิบิอาซีมาทำให้พี่ว่ามิบ้าเมกลีมิมองเนี่ยพัฒนาในเรื่องเมกลีตีตัวไปสุราดีเกินไปเลยอาม่ามาเมกุยตัวนี้เอาก็อดอลิโอเตอเซชิเกจาระทำให้แม่เอริเมกลีอาตัวยังไม่เสียชีมาเลยอัตตะแข็งแกร่งเลยตัวยังเล็บประมาณอัตตะตีตัวแกร่งตัวสีมาตัวส่วนในเรื่องเอ็นยิ่งเทศีเดตัวเต็งทารีจะมาอุปยาบีบ้าเอ็นรูปย่อเรื่องอุบังกางา นี่มองตีทารีตัวส่วนในเรื่องอินดิเทโกทบยาเร่เกตุรีเป็นเอริอินดิโกเจ็บปีรอเสียบกับพี่มีเดตนาเสียไปตัวจะมาดีเจ้าหนึ่งพี่เขียวนี่มองงานลูดมิวเบตัวตาตุนยาตัวลูกเป็นอะไรเนี่ยลูกเป็นตาตาตัวเดียวกันตัวแค่เคริโรเปโรมาพี่เลี้ยงมิชิวเมกลีอุตุนละแท้เคราเล่ป้ามาพี่เลี้ยงใจชิลมาฮอบูเมกลีไม่บาร์เร่ใจฉันต่างโลกคนนี้ปีกันนะจะมาตีบาร์เร่ถ้าเธอตัวเป็นลูกสาวไม่สาวย้อ อ่ะบ้าอุปยาบุตรนายดินเนี่ยเล่าพยานที่เป็นเนาะเมื่อกลิ้วกว่าเช่นปีเก็บีมารูนี้เอาสโลนี้กูเปลี่ยนจารอเมลูตุปยอร์เลยพารูเปลี่ยนจามาเลยเฮ้ยพี่ว่าเนาะเมื่อกลิ้วตัวป่าวเว่ตัวมิชิโร่เองเมื่อกลิ้วลุลุยเล็บพิเศษจันโอเทมาเย่ถ้าเกิดลูกตัวซีเซนเอาจะมาเล่นมาขโมยส่วนย่อโหดเนี่ยเล่าพยานตัวป่าวอีเปียนารอตุปยอร์เลยเสมอกำเพียงลาบงเลยยาร์เลยเมื่อกลิ้วรู้ชะตัวนี้เอาด้วยในจารอตุยเอาตัวรอ อันนั้นใช่ไปดูพี่ตัวเองเลยอันนั้นเจ้าตัวเช่นนี้อันนั้นใช่พี่มาสู่พี่มาบอกพี่มาว่างานเราต้องการเราตัวนี้นี่จะมาตัวพี่น้องเลยพี่น้องจะยังบอกจารย์ตัวเองจะพัฒนาเมียนุบ้างจะมาเกิดอะไรเลยชีวาเรียไปทำไมตัวเทนี่อะไรจะคุ้มมาไม่พอตัวจะตัวพี่นี่ไปลูเทนี่ตัวจะมาในป่ามาพี่จ้าตีรำไม่พอจะเกิดอะไรจะมาเปลี่ยนตัวไปลูมาตัวยาวลายเลย อ่ะบ้าเวทีเจ้าหนูเปียบยาบีบ้าอ่ะคู่ใจที่จะมาประตูเนี่ยมันยิ่งโซน่าเพราะพี่นามยังไม่ใช่บ้าอู่ดาวอ่ะตอนนี้เลยพี่รอตั้งสามปีไม่มาเลยตัวพ่อมามาเกล้าลุงเกล้าเรียวเลยเต้ามามาเลยหรือเปล่าพี่บ้าเฉยอู่บ้างกางงานรอเสียมกางเนี่ยมุยานเนี่ยกางเนี่ยเปียอะไรดีเงาไว้ใจงูยาวลารอเต้าเนี่ยจีบีพ่อมาเนี่ยหนุ่ยจ้าเสียลาบีตัวโตเสียไม่เอ็ดตัวเดียวจะกางรอเอ็มยานเนี่ยเนี่ยมันจะเขวาจีเอริยาดีมารอเนี
ฮิโมเวนาตามมาว่าเปลี่ยนลาปีกเลยก้าอุบังกางะฉันลาเรกลงแม่ขโมยซีรีเน่ซีพอสันนี่ละนิมังโซทิงไม่เอาหนูต้องยาวเปียตรุขอยู่สู้สังทารีลูริอาลิมยาและนัดดุยโกปิโลเปียเซนจารีเดียวเปียเซนเปียและนัดดุยโออุบังกางะซีวารีเน่ซีเอ็นปีเดียนิมังะแล้วก็มุสีมาเล่าเล่าเตะเล่าตมารีเปียแต่ชานิสัยยาวมายาวตาตะโจบาขอทาระสู้สู้บังสงายเอาแค่ชีเด ชาวดาริยาเล่เล่ากังกังมาเล่าไม่เอาลูอันนั้นใช่เป็นนี่เลยนะกามิซาริโกตัวเต็มในใจเรื่องนี่มันว่าจะจำเปลี่ยนไปขอรอชัดเจนไม่ไรล่ะใจเอริที่ตาดวายมาในใจตุริมาชาวเน็ตวิญญาณมาสบายใจเปลี่ยนเจ้าในประมาณละแปดสายแค่หน่วยพิโลกาอัตมาวันจำพิโลได้ตุยามยาเร่ทุกทีเป็นกันเลยก็ข้ามาไปเพียบไปอยู่ตัวเจ้าเมื่อกี้จะรอเวลามาเจ้ามองก็มาต้องเวลาจะรอไปแต่ทุกเมื่อกี้สวยเนาะ ชาวดุยานีชาวพีเอ็นดุยานีเอ็นเบียรามาไม่ท้องวันจารอบีทำไมงาลูตีจะเล่ตีวิซีฉันเล่าเล่าดอกข้าพี่ไปอยู่อัตมาขนาดมูไอ้ลูกพี่ไปอยู่เอาเรามาตัวจารอบีอาจารย์ตามมาชี้เรื่องเล่าภาษาแค่หนึ่งมาเอาเรามาเรียนจะพี่พี่ในป่าตัวบีแต่ช่วยเหลือหลายต่างยาสายแค่หนึ่งมาเลิกการเงินเดิมมาชี้รอบีเอเยงาเล่าภาษาคู่ใจยาวปีส่วนเองตามมาเล่าภาษาคู่เรื่องไม่เปลี่ยนเลยสกับยาสุดเดินเชื่อมเดิน แต่เช่นที่สุดแต่หนุ่ยเนี่ยสิ่งกับยานหนุ่ยในตอนนี้คือการมารอได้เซ็นยินดีในเรื่องนี้แต่ช่วงสายแค่หนุ่ยและพักแค่หนุ่ยมาตัวอย่างลูกการเงินตัวมีชีวิตว่าช่วงนี้ไปบ้างในพ่อปีเยสีสังกับอยู่ในบีจนในนี้เด็กต้องสิ่งในนี้เดียร์ในยามมาอยู่ในบีนี่ทางใจตัวมาเลยนี่นี่ยันยาใส่ใจและจำมันนี่มันจะไปจีนและสาสาเรียบว่ามีในใจเราอาจารย์นี่มองดูว่าอนาคตเป็นยังไงนะคะไม่สารุกตัวเต็มเช่นนี้ตัวอย่างกูยี่ตอนนี้ค่ะ แต่จ้าสวรรค์เนี่ยไม่สามารถได้ลาเกจจาจะนับเพียบไปได้นี่มองดูว่าเราและในอีอาร์ยอลูอีอาร์บาอัตโตเวนที่ส่งจากวิพีเดตว่าอัตโตเวนอาชินีได้อัตโตเวนไม่สามารถก็ในนานเนี่ยสิว่าเรื่องชีวิตพีเดตว่าเลยปูปีโนอาชินีจะเจ็บเพียบไปได้ยาจะยังไงเนาะนักการไม่สามารถทนอดีตมาดิวอะไรจะสร้างจีราปัจจุบันยาปานีมามาทุ่งจ้าวนับไปยาดีมาโรทุ่งจ้ามุริชิลาราโกตรีพิมีเด แต่ชาวลำเฮาเป๋ยี่ก้าสร้างใจในใจเสียแต่เสรีกูตุยาจะนับเชติไอ้หนุ่มยังตุยาในแต่เสรีกาลูเรกูอนาคตจะเปลี่ยนลูเรตบอลเนี่ยลายยาช่างนั้นจะเจมเฮาเป๋ยลายยาตรีเป๋ยจะเจมเชติแต่เสรีกูมีตุยาเปียนออกมานักการไม่สารีกูตุยาจะเจแต่ไม่แม้นักการไม่สารีอาตุรุษีเอายามลาเวเนวูบุยานิช่างตัวราแต่เสรีนารากุมยังเอาอุบะกางาเปียวเลยแต่เสรีสุวิเม งารูดูข้าพิบูลาจาราโรเข้ามาไม่ถึงมูตรุยังลาไปเองนักการไม่สารีอยู่ตุยาจะเดือดสุดโรงารูดูลาจาราเป็นเมียพี่ปงยารีพี่ว่าไม่สวยเนาะแอนเดียริยังลาแกนี่จูเดนปิโรลาพี่อัตติปิยาเล็บพี่มาวะพามีพี่งารูดูการโรดีจะเสียริยาเสด็จมาพี่ในยังลาลูเสด็จมาจะเสียลูหลังโคตรน่าบอกว่าจะเสียริเล่ลูบัวพี่ยังมาราสุโรตนาเสียไปตรุเล่ลูบัวรงานักการไม่สารีเย่เย่เสสะตะเขียนลูจีนจะมาโมโหพูดเลย ถ้าจะเจ้าลูกกูนี่ลาไปอย่างเล็บเช็ดเช็ดมาพอถ้าเล็บเช็ดในนาโปนี่มาเย่อาการาที่ยังสุราลูนี่มาชิดลูแต่เรื่องนี้มาโยวิญญาณนี่มาชิดในนาเวลีเอรินี่ยังก้านี่มาสอดทิ้งยังไม่เอาหนูเกณฑ์สังจารีเลยลีกเวนิ่งเกวินี่มามีผู้ทาราต้องยาวตาว่ากว่าดีเนี่ยละพี่ตาวเนี่ยสกังเปลี่ยนใจเลยดีนี่มามีแต่นี่อาจต้องใจยาจะต้องงาไม่มายาวนาทีเดียว ตัวแม่งานี่ยันเล่าถ้าทำไม่ได้เกลี่ยมีมาเห่าจ้าวกว่างานไม่มาเลยเห่าตีเบาถ้าแต่พาเราตายเลยแม่เนี่ยตัวยาวลาลาลูพี่เร่ไม่อยู่ตั้งมาโมลาลาลูอภัยเอาพี่ตัวเราไปตัวเงาตั้งมาเสียมาไม่รู้นะถ้าแต่ตัวแม่หกลาเนี่ยพามาพี่ตีวูเล่เจ้าเรียบีหลอกพี่ตัวเราดีเร่แม่ตัวแม่ปฏิบัติตัวบุรุษตัวบ่ทะเลถ้าตัวพ่อมาไปมุดีมาเร่งาปากการอภัยมาพี่เสียมาชิบาว ตัวบ้านชอบไปไหนอ๋อมีอะไรเข้ามาละเอริเทนี่ที่ยาผู้สุราจารีมาเช็ดเช็ดเนี่ยดาวสุราชีดีเช็ดเช็ดเนี่ยดาวมาป่าเวเนอตูนี่ด้วยอ๋อปัทุมามันเลยบ้าอุปโยตอนแรกสกัดเรดได้สวยเนาะกิตวิยาเมย์พ่อมาอัตโตลีอุปโยบังลาบอย่างไรกว่าอะคุณน้องเสร็จร้องไห้เสร็จเทมามาลาตรวจเซมกังพี่นิยามเรียนพีดีวูตู้ตรวจและซาเปียนเซปิโรมาชัดตูนิยามนี่เนี่ยดาวเวนจิเมย์เก๊ะเมนูนี่เอเนจะงาสังพี่เมย์ ไอ้หลวงพี่โซบีนี่มังอ่ะลีเนียมยาบุโกยูบีอภิญโงทัดตัวลีโร่เลย
Abian bamaro, nyau bai jolong lali bi pide dua, amau duriya pungani dah. Kangge malai yang si tonya le, huruam ya dah si diri. Dah abian, nemu nembui biale jani dah. Every time abian, lepak kene duya ni ludiya thalari. Sebenar sebiga napa mata lulu lani dia dua, amu tu media pemano tiari. Ali yang ngali ni, nemu ya le jani dia dua, tete kau kau ro mian tibi. Every amu tu mian. Tushiya bako shalaya, manimu yao doma, te song toare mala me tiyaare. Mala ka tune manimu ma yalaite. Nima nga shetu tabu hantabino, laka piyaare dwa yalaite. Hopi tabi, mala wunye bawa yao piro bawa chani kebi. Saite ma ailu dreamye dwa, shesa maduro vi. Mala siyaani, tasong diya atama cha tole, amuyaane dkugu piyo niya shiri. Patamaro nima nga, Cacing tu bapa bapa, kayu sape ciri ama, naga mesar yang jang pion ini tiari. Atau jang awam pion sopi na, malaga lepas kene dengu pion yang tali de. Ni mangale cewe tu tu dream ni robe, day dream masih ni jare. Sauti neng meyang nuni aku nobi, aju jang pion pion laya, meyang sulung thalari. Meu la pion tu rata cah jang pion naimu, naga mesar yang jang me pion me, bawa pipi, tadi ne sauti jang me. Ayo pion sopi, lima lana duku sendiri, tenor ini ama sahni cahiri. Acheng a, nyawa bayu jola kebi. Kang ke masih ye lana yang amnya dalam bibir dua. Nenek ku topa bi selari liang lica, bawang cendawai ku dan temiabi. Atan caro, mawa wa liang ama, lepak kene cama cebi lari bawang terang dekuku, lampi romi lai de. Tu ye nama le, tonglio ka bi lai lara. Si ma bi lai dua mema dia pipi. Nimau nusau ni depan aku, udah biro pilihan ni cem sekali deh. Mani mu yang doma, si ma pilihan itu ma tercah tu mau pe, malap je ni dah tiari. Tuma nang ma pilihan lari tua, naga mesari je deh. Susu bang tonya, naga mesari ya, si ma pilihan dia megalio pamibu, teji meji laja tole, belum ma memijah benep je ni dah. Lepas itu, malah naga mesariu, ngaruh banyak kalau biro gua. Ayo tu bawa bau cair dua, sini sini thay lini nyari kopi lagi deh. Ni mau nu sini ni ane mni mu yau deka, malah kap cek ni piak kue tuari. Nama lain la cair naga mesa tunggang aro, si maap ini deh mengli piak tuari dua, melom piutane, hujan di sini syariya. Every cerita ni mau nu dua, aku ini be piak piade. Ni aga mau ini dua, tiang cincin kopi ane piak lagi deh. Ni ane piak tuah dana piak makul ti dana, dasar teu botol lari. Ayeng a, ayo mian ay tido le lezam tuawi. Tido sesi de mian ay tido ngah paham tiacari naga mesari ma. Kalau nak kau mian si yang tarik mian jadi ane, ohi niu biro lezam tuacari. Every atan najiwe ne ohi tan cari dua, day dua ma ini cari teriwa nula bi, lana tiu kai biro tuanara. Uban kau le panari. Bapa dah le ni ma. Naga mesar tu ngah tiacari, matanai no. Terus oye. Maru si ini siapa suami bo? Mian tilu mati le, mian mian dah asong tapai dah ini me. Ayo pion edua, doa apa ni dia yang dah tercu, naok kat awam bi, daya ni mata lain orang nak kami sah tengah ye ugal niu, dah ni pihca lai de. Ayo tapai bi yang nama bi, macam ni jadi bi ne, tercu wang la ne tu, dah ni kau jadi de. Biro ma, kau dah cakap dah cakap pihca ni dia nak kami sah tengah ngu, tau ku pihca lai de. Di tengah ngah belu yang lara le. Uba kau ngah mie dua, lima ngah malah bunyi aku lapa ngupiap yang lain deh. Tapi ngaru aku ni pilih deh si teman tersebut deh mah tu lepas ni dah uga. Ayo ye yo be, adu ngupiap wen tali dore. Lima ngaru lepas pemain cari mah ye ni deh malah ye bunyi pengi ku lami hari dua. Si makan suane be, tapi ada cah cah lain dore. Pulau dua adu cemaru, lima ngaru baka ataya kecawi pide dua. Alangali si ada cawan cari, ubang kau ngah ami petari, si teman tersiriale layak kuni petah esiri. Naga mesari yang laka ni bisuino layak teri petari dua, terubahkan ataya ni jele pipi. Tapi ingat, si lumiane petole mete cari naga mesari ma, kalau nak kemusi ne si yang pulau tari miane tideka, makanai mesira kau tu yang jengali, terudua asli si ada nyopi ni de. Jeniro. Nimau nushi ni dia tamu aku, semua orang lalu lalu telu dia kaya lapi, acuh jang pio piari. Siapa lalu lalu nak kira apa? Belok ke sana si lule.
Tenyaga, Arve Yarego, Nagami Sari wana pure tapiatora, Luri Tejare, Meninaro Toto Yanama, Ace Duyare, Tata Kamaru Labido Kuni Bia Lucia Yamalade. Erazan Nimanga, Tatola Guda Dangwa Takebi, Daikamu Jonzendu, Linia Picamu Jonzendu Rego Yuko, Dangziva Gulai Dali Rori. Nimang sorting a male Uban Kano Liabi, Tata Tayakuma Colorado, Susuban Sayao. Seeing a bureau tie linearu, piece on Udora. Shuang Yado, Samota Engobin Tazari. Through your lament, the Edra, Gatari Gonson and make later to her, Satan Siarego season, eh? Arazan Satan Tari. Nimangaro, do ye a lotion lepi, Shakama lepi de Samotango, a total meteari. Honinia, Arvi Varego, when we know, Doka Pedoro, Louis de Yellow Tarintari. Tazan came it up your son Nizara. Nyaro Yane Minimima. တို့ရိတ်တရံညို့တွေ့လိုက်တယ်တင်းရော်ရရဲဝင်လိမ့်မယ်ထင်တယ်ဒါကြောင့်စိုးရင်ပြီးတော့မင်းတို့မားတာစိတ်မပူပါနဲ့ဆရာကြီးကျွန်တော်တို့ဆောင်ပြပါမယ်တရင်ကြတာတော့ထိထိအစိမ်းများနဲ့ပြစ်တာတော့မသိဘူးလေဟုတ်တယ်တို့ကအစိတ်ရှိတဲ့တတ္တဝါတွေဖြစ်နေတော့တာမန်အစိတ်လောင်းနဲ့မသိဘူးလေဒါပေမဲ့ကျွန်တော်တို့စီမှာပါတယ်များနဲ့ပြင်တော့သိပါတယ်မိမောင်ကကလုံးနဲ့ကမောင်းစိတ်နဲ့အစိမ်းပုံနေတ
Hobare, Sibi Yalalu, Nagami Sario Totanina. A Pimishida Yadu Yadario, Yaya Sasa Tapiani and Nagami Sario, Diamata Tapiama Ima. Nimanga Samota and Sagabio Piana, Tune Palaretorio Santa Piane, Diedamo Etaya Matagebi, Tuk Dogaro, Tubitare Asia Totore, Ligama Tatuabi Apoyado, Dagapulite, A Dreamer with Mamishibi. Nimanga, the Gapia Sitanabi, eighteen new titi. Pienza de Kune Gatare a Kanimaro, Leo Ea drap the entire Ea de Koko Diare. Every Inga, the daughter of Betare in Pippi, a dreamer she did Piesi Riale, Samota no season Betara Pippi me. Nimanga, every dreamer when may pay, a Pien Bamata count alone, Pianta Taku Takan Biro a day. Every Inga do, Gitari Zaria County Alaridra, Dorone Emi Piobi. A danzaro, Ligama Tanare Titane, the Capuangu Tari. Noto, Enewanare Tita Tatoli, Lepido Matidovi. Machimina Mavi, Tazon Dioca Pioto, Napama Sakata Matari. Tamahutania Tamo Yamatidi. A tanga gateri at them. Toto, Litane Tononga, a Yenematurovi. A Yetira Kisashiula. Nimanga Lemiti Vene Piamilaida. A good net tribunarava, a good down mantelo. Every Zagazaro Nimanga, Leniama Tatai Lade, Githerimian Avoma, Dima Catamuri Madriavene, New Yiga Tanida. A copoma, Tama Makemi Harry Shibari, Tito Tama Quilopiba. Mamma Boma Quilopina Mari. Tabimet Tama Tisap, you were Mari. Dini Tainti, Tama Putunima Papiana, Tisap Yakeramu Shibau. Tama today to receive me. จม้าประตูปอมมาเสมือนซาเกอูนิมางาตุม้าก็ใส่จีเนียจ้าลาเรมเยยิริโกอเวเนตโตเปียไลเดจอมอยอมจอมอกุจะตุตีตวายตะเรียนตีอาราจม้าเสมกาวมาอูปิเกวิเวงาเมอละทับโพกุญีปิเกราชะตุปอมมาตะซาเปียเคราหมอบูเอริเฉิงมาตุมชิโรอูทาริโอจม้ามะตีเกบาอูชะตุชีเยเนตะซาผอบีจม้าเนละทับเตโลอะทุนเลปิโรมามาเตนเนเนซะซันเกราบา ဒီတွက်လည်းကျမထပ်ပြီးတော့တောင်းပန်ပါရီငါမင်းကိုခွင့်လွှတ်ပေးပါရီလူကြီးတွေစကားမလို့ဆန်နိုင်လို့ငါနဲ့ထက်ခဲ့ပြီးတော့မှမေဘဝအတွက်အဆုံးအမဖြစ်နေရောလေငါစိတ်မကောင်းဖြစ်ရပါရီတကယ်ပဲလက်ထက်လက်ထက်ဟန်ဆောင်ကျဲမဲ့လက်ထက်တီးဖြစ်စီကျမတို့အိမ်တော်တွေဘဝရောက်ခဲ့ရပါပဲလေဒီအတွက်တော့ကျမစိတ်မကောင်းမဖြစ်မိတယ်လို့နောင်တလည်းမရပါဘူးကျမသိချင်တာပဲမေးပါစေမေးပါအခုဘယ်လိုဆုံး
ตัวเองไม่รู้จะส่งพี่มาบ่ฟูละจะมาตบพี่ว่าไม่สวยเนาะกูเนี่ยเวลาตัวเองไปรอตัดตาลงในตัวฉันเองจะมาเพราะว่ามาชาวจ้าที่กูเล่าท่าตาปัตมาอุตส่าห์เจ็บเพียดลูน่าสงสัยเลยเพียดเชมารีกูเห็นตบพ่อตาพี่ว่าไม่รักแค่พี่ไม่สวยกูบ้ากันเลยตัดตาลงแล้วเดี๋ยวตัวไหนมารีทศชิชินเนี่ยตั้งอยู่พี่รอสร้างชาวตัวพี่ว่าไม่กูจะเก็บพี่ว่าอะไรจะเก็บพี่ว่าบ้า
กูจะตลอดที่สามสิบสี่เนี่ยจะตัวว่าไหมไอ้ลูกพี่เชื่อมาทายนี่เลยเกิดเรื่องปะเขาหน้าปะกูสกายเนี่ยเปลี่ยนอะไรดีเอริกาเกิดเรื่องตู้ยังกูเนี่ยกูกำลังดูเวลาไปใช้จิตเงี้ยงูนี่รอดีนี่มองอะไรแล้วจะไปเกิดอะไรต่อจากเรามาชิงกูเนี่ยกูยาวลายเส้นนี้เพื่อตัวกูช่วยปะทายเนี่ยในเต็มอุปยาเลยยาวไปเชิงกูยาวโตนี่มามาตู้เพื่อทายกูขอบีซีเซนเซียชิอารีกูซีเซนี อุบังกังโรเอมาทากบีแต่ชาลุงเนี่ยลุยอยู่รอโจเบเนี่ยนี่เดียวยาดเช้ามาเนี่ยชาทาปีรอสาวใครทางเลยยาวไปเชิงกูยาวโตโจเบมาคุยแต่ในจ้าลาเลยกางเกงมาลายเอาชิดเลยนิ้วเนี่ยในจ้าเนี่ยตัวเจ้ามองว่าว่าเพียงนี้เนาะเนี่ยนับไปกูยาวเด็กค่ะโจเบมาทั้งหลายไม่แม้แต่ในกูหูดวานแล้วปีรอมีอะไรด้วยเดี๋ยวเนี่ยเดี๋ยวจะไปไล่เดออารมณ์อารมณ์แล้วในตัวกูเส้นเนี่ยเปียทางเย่ใส่อาทัดแต่สวนในสร้างนี่ด่า ช่วงนี้ก็วิ่งเพื่อเสนาจารย์นักการเมืองสารีฮะตัวรู้สั่งเรื่องมาลุยว่าปักกุลีเชียร์เต้นเมลาจารีมันนี่มวยยาวตานี่นี่มันรูปยังไรดีเสียงยาร์เรนที่บีพี่โอพี่เอพี่ตัวจาระอาการยี่ตัวมาบรรยายลาบีเสียงการแข่งขันชีเรตัวสวยงามสีรำมีลาบีนักการเมืองสารีมาเสียงยาร์เรนที่ตัวเล็กชัดเจนมาเตจาวีอาจารย์ด้านนั้นเรื่องการบีพี่ตัวก้าตั้งแต่เช้าเลยเนี่ยนักการเมืองสารีอะไรแล้วก็นู่นอากูเรสเซียเลตเวเน่ก็เซตไต่ขึ้นจารี เอรีเลตเตทีโน่มวยกายขยันตะเกียบตัวเสียเปลี่ยนอะไรด้วยทรีเนี่ยช่างได้ไปจ่ายเลยตะเกียบที่ไม่มีส่วนเลยเช่นส่วนหนึ่งวันนี้อุบังกังหัวเช่นขอบีรอเสกอุบียาเลยอุบังกังสีมันทารีเสกพิเศษจ้าอัตมาตีตีตรงเลยเสกดาวรอขยันเลยนิมานุวะจะย้ายย้ายในเดือนนักการเมืองสาวอยู่จะกังไม่จะกังไล่แหลนตบเย็นในใจเลยเช่นนี้มาเก่ามันตีเดียด้วยนักการงานนักกบเยลัยปีนอปีนอเลย เอรินาโกเนี่ยมีจวนเจนเนี่ยมอสโซริกาไล่แลนจิชูยาแล้วก็นู่นในไทยยามันนั่นนักการเรียนชื่อเนี่ยตีเกลีไอ้ลูกตีเกียบีเนี่ยเปล่าจ้าลีเดย์งาตัวนี้เนี่ยนักการเรียนตัวเกบีทับยี่นัดนี้มาอารมณ์สุบีอ่ะตัวใดไหมที่นี่เราแต่ยังยังได้ตัวเสกุยเนี่ยน่าจะรับบ่เอรินี่ยังก็จะชาตัวเรียสมองเธอซีเซนปีเดียแล้วก็ยังในเอมาเบสาต้าอินเนี่ยน่าจะตัวเลยนี่มองอะไรจะเป็นเอมาเป็นตัวไหน เกตุริยาโรเอเตริด้วยซีเซนเซียชิอารีซีเซนเปปิโรมาทับเพ่เองกูนารีตัวมาเยาว์ลาโรนิมังงาเอปิโอเนบีเกตุริยาจะชอบยังไงบีน้าพ่อมาเล่เองยังเนี่ยนิมังงูพัฒนาเลยเดย์ดิเดเจโนตัวมาด้วยโซอิซามาชิโรเวเน่เชิงเขาเนื้อเทรมูรีเน่เซลูชาเซียอากาศสงยาเช็คเคปิโรเร่นิมังงาตัวมาเล่กูไกทาราอากูจะมาเอาคนละนายมิลาเอ้คนละปารี ทับเพ่ดราม่าก็อัดเดินล่าสวยนี่เลยใช่ไหมบ้าจังอากาศกันไปกันเลยเมนูนี้ก็ชัดตัวริบเช่นนี้ใจเธอรู้คุณรับมาหอมันตีบีมาหัวละจะมาโกปมาติดสามแบบปุ๊บสุราอากูรักแค่มีมาหัวเลยนี่มองอ่ะพามาเปลี่ยวเป็นเนี่ยตัวมาปักกูเลยเปลี่ยวเดินเดินพัฒนาเลยโดนเลยท้าเบ้ตัวเปลี่ยวรู้เลยพี่ที่คุยเป็นพี่เปลี่ยวเลยเมื่อนานนักการเดินรู้ขอเรื่องงานจีด้วยมาเป็นพี่เปลี่ยว เอรีแลงกางเจด้วยมาเชี่ยกางเกลิกาบีนักการลุยสุขเรนักการไม่สามารถนิเกจารีนักการลูกหาเจด้วยดอมยาลาบีตะขากะเจด้วยลิงาเสชิจาตัวเลยแต่พี่พี่เนี่ยตีสงจาตัวเลยด้วยน้าไปกาลามาชงเลตัวเกลิเรตะกุลงเสียงเจกุลในพ่อเนี่ยตะเกตุเอรีลูกพี่พี่เนี่ยน้าตัวมียาเลยนักการกรรมเนี่ยนามอยู่เนี่ยมียาสวัสดูนี่ละมีเอ็มยาลงาอัดยิงอุปยุทธนี่ละ นักข่าวชาวชาวเนปซากะอาจจะเห็นเปล่าเลยภาษาเทมาตัวนี้สวยดีสิบีอาศัยสิเลเอริสเวเนทีเมียโนอาศัยเจเนมูริกาโอไกเคียตะเกตุอาศัยจับปีรอเตซินานีเอริเปลี่ยนและเนชาวดีมาชนเทลาร์เลและเตชิดเอริเลชิเลเอริชิดเอลเตริมาเลอาศัยชิเลเอริอาศัยชิดเอลเตเนก็เช็คขยันไปสวยโนลูพิเศษด้วยแสงพิเศษตัวสูงอยู่ในเตซินานีอาจารย์ ลูเนตเรซามิยานักการลูกขอเรนักการไม่สาริโกจางยงจารีคงอาเปลาจีเรจ้าเซโนเวเมียนาเนอวิยาเนชาวตัวเรชีเรนักการไม่สารุมานำยูนัสซาชีเรแต่ว่าอเมริเตชีเรนักการไม่สานเนมิชิโตไม่สาพิเปเรนักการอเมริเตชีเรนักการวิกาลูตัวเปียงเลนายเป็นนินาตุลูนักการตัวเนเนลินายเนแต่ว่าว่าได้สวยโนเนตุยาเลตานักการไม่สาตัวเนเป็นนิจาราชาวจ้าพิเศษไม่มาพิเศษลูตัวเปียงเลยคามา
ชาวโมลาปารีอัตวิมิวพิอาลูเปียงเลนไนซาร์เรอันยูเดมิชิเดนักการเมืองสารีอาร์โรลูรบายนักการบายอัตวิเนตานิยาราเมรณานักการอัตวิเนมานักการเมืองสารีก็อุทธรณ์มีเอตุมาตัดดามุคาเมพิลีเรตัดดามุคากาอันยูเดชิเดนักการเมืองพิเดพิลูอัตวิเปียงไนเดลูนักการอัตวิเลเปียงเลนไนเนตัดดามุคากาตามันนักการเมืองสารีท่าปูโมอัศวันไตรีชิเดตัวอาลงาจังยงจาระ ตัวสีขาวทำยังไงดูอาลุงอาเลวีชาร์เรชีขาก้านักการเมืองคนนี้นักการเมืองสารีมาลูรีนิทายาโกมจากขณะยังลาเดเดดอตเรสันยูตาแพนซีซาทาวินเอวิยามาตานิจาราตะขาดยันตรุนิทายาเอเยติตาวเนจอบิโอยังลาเรตุริโรแพนซีตะเพียบเจลิชิลีเรอะคุณลาไปเมียวโดมาลูรีกูไลแลนแพนซีบิโอตะเพียชาเจมาอาจารย์ชิลีตะดามุคากาสีขาวเนตัวเจ้าหน้าที่ แต่ดามุคากาสิขายในด้วยตัวนี้หลายตัวก็แพนซีตัดเฉดีตั้งมามาลุลงนี่ตัวอยู่แพนซีตัดเฉดีน้าสงเอรินยามาชามดุยเอกาตั้งจีเนนี่เลยยารีทีสลาบีแพนซีตัดเฉจางลีโรรีแต่ดามุคากาลูรีก็แพนซีตัดเฉนายจะมาชะตาเจมีเอ็ดว่าคาร์บายเปียตัวเรนนักราชากระซ่าเชนีจะน่าเปียบีอะคุโรนักราชเชนียามาเก้าโนบีเปียนี่เรนยามาข้าวไปตะคุลงปกวานีบี อาซาซาเลมซาในโนเรตว่าตอนนี้จะเป็นช่องบีอัตติยาเมเชนิมิโอยังนี่พี่ปัจจุบันเราแต่ดามุคากะเปียนี่เรียนยากูลูเดียวเอกเข้าไปในอาซาทูเอโนเปียงกังลาเมลูเทนาราตัวมาเชนิเดนักการมิวเทนเอเจสเมเอลูซูเอโนชาลิเมลูเทนิอาลีทวิเมมิยากิอูเอลูมิยาลิลีลูเวโกอันยูจีซวานีไลบิโรตเลลีพิยาอะคุโรกูเรมาเชนิเอนักการลูรี เตยปีรอมาจะโนบีประมาณกะนักการเมืองสาวอยู่ลุยยาตรุ่นเล่นเนตุเนตเติลมาตีเอตัวโชว์ตัวจะโนมาชีวีคุณนิมานุพิกาไล่แหล่ตับเชนีเอตัวเตยเจ็บยาซีกงจาริจาวคุณเรียมาเนงเอตาจะโนเจมเพียบีนาวเดียมารุข้าวไปเปียซีนีเดนักรามาอัตติสงตัวลีโรรีแต่ดามุคามาวันนี้จีกวยตัวเลยมาจะนายโนบีนักราตีสงตัวปีมาชีวีนามาบีเมื่อนานักการเตรียมชีอากู และนัดด้วยการถ่ายรูปยังไงนิมังกังสาวในยุทธามยาทับเฉยชวนดารีกูดึงมือวิ่งไล่เขานักการเมืองสาวรีก้าจังเลยได้แข่งยันจู้ซาจัดเลยตัวลุยอาเจงอาพมยาตาโรตีอาเจ้านิมังนุอัตโนปิวจารีเซนเนสียนไทยมีอะไรหนึ่งก็มาขนาดในตัวเตยสงใจยังเลยเอริเจนิโกมิโนตะกามุคามากูดึงมือวิ่งไปเลยเอริกานิมังโซทิงไม่เอาหนูตัวยาดึงมือวิ่งไล่เด กูมาอะไรอาเชียบอยู่ไม่บางเลยนะอาจารย์ปาลาเรมีอะไรก็ต้องพิวพิวกันนะแต่ที่ท่านจะชอบไปมาชิโร่ยี่แต่ไม่อยากให้ชาวบิโร่เปลี่ยนได้เลยไหมนี่มองอ่ะตู้เย็นลูรีก็ตีไปเลยดิอาจารย์ไปตีนยาวๆจ่อาจารย์ไปมานามุตันลุอาจารย์มีอุจาริอาจารย์เชี่ยกูสมุนเวนทีเวนีแต่นี่ยามาเชนีเจนีจ้าหมูดังยี่นามุตันอยู่ไปกูเรียกมาชิโร่เนี่ยหมูดังเล็บเช่นไหนนี่ ทำมั่งหูสอสวาวันพีเดียไม่สากังะนักการตุ่นเปียงตัวอะไรเช่นไรนี่ไอ้ลูกเปียงนี่เจมีอย่างนี้อามาวันนี้มานี่เอ็มีเดียมยังลังลงอูไอ้ยังลานเปียงมีอะไรมีมังะลีเดียมยาวเปียงไรเดย์โซทีเนงก็ไม่เอาหนัวเลยอดีตที่แล้วเนี่ยเปียงไรเดย์มันนี่มวยยาวลาโรมาตะกุลงเสียงในเรื่องนี้บีนักการอุกาวเนี่ยยาสวาดูเลยมวยจีดเก่าเนี่ยอุกาวูกาวสวามีใจอะไรแทนเมลองแค่ยุ้ยซาจีบี อาจจะไม่อะไรอย่างนี้ไม่มีอย่างชีตเลยสุรามติยาวสุดที่ไม่ไกลทางเลยมีเด็กกูตุ้งเชี่ยวเล่นเจริญไอ้ลูกพี่ไอ้ด้วยโซทีอะไรมาใส่มาตัวไปมีเด็กกูเล่นเจริญยาเมื่อจีเชี่ยกูยาวตัวไอ้ด้วยเอเชียนแต่หน้าไปกางทางทาราลีเลยแต่ช้าเนี่ยมันเป็นเนี่ยนั่งลงมาอ่านเจ้าไอ้ลูกพี่มีอาตงเซงอุดไปในเทลไลเดียมีอาพี่ตัวไอ้แต่เนี่ยที่แต่หนุ่ยอาแต่สัตว์เที่ยวปนาระ เด็กเวงามวยอะไรด้วยกางทางนี่เดมวยจีเอ็มยังลงเนเอรินี่อาจจะไว้กูที่แมนลีโรรีเอริคามาโดนตาจะจีเน่ต้องเข้าไปทาร่ายาคือจิตกูลงติ้งติ้งตรงลีโรรีต้องยาวตาเจ้าเวเนียนี่อาเยาว์ตีที่เปลี่ยนโซลาจารีไม่ใช่เวลามาเวเนี่ยลุงมุมยาจะที่ทาร์เนมวยจีอาลีนักการนี่ทุนไรลาราอาลงเปลี่ยนลูกยาโกชังพิรองอควินตามาตาใต้ใจเอลูตรีเปลี่ยนเดด้วยจะเนตุรีฮะและนัดด้วยกูอเซนเดกายบี
เบี้ยนี่เราอยากต้องเชื่อใจเลยมวยนักการที่เอเจียนยาวลาโรเสียเสียงทารีมีอะไรเนี่ยวางมือพิฆาตที่มันเองนิมานุต้องยาวการุอุกังไปเนี่ยยันอาตัวไปกูตาพิฆาตยาเนี่ยเราเนี่ยเราสลองที่มันตัวเลยเนี่ยเสียงมีอะไรมวยจี้อ่ะโดดตาจะจีเนี่ยอเมเนียกูเล่นเนี่ยใจใจอ่ะกูเรียนมาชีเดียวจะต้องเจ้าสาวเลยเลือดเสียงไปรอทัชจากงอเลยแต่ช่วยเจ้าต้องมีนักเวมาปุ่นเนี่ยตุลีป้าตัวเลย คุณครูลงเต้นเต้นตรงนี้ด้วยแต่ช่วงนี้อะไรมาจ้าต้องเจ้าแก่ใจวิตรงเนี่ยพิจารณาเลยด้วยฮะลูกีมาเปียเนี่ยลูกยาตุเชียงพิจารณาเลยนิมังอารอลีเนียมยาโกเปียเต้นบีจอมาเลยทารีตเชียงกูทั้งนายทีดาวมียาเนี่ยเอาตัวทารีด้วยจ้าอายังอักขันนี่ละนิมังอาดาวจะเจ็บเบาใกล้ทายเนี่ยอควงเขาสั่งนี่ละแต่ใจมารอปอมาเล่นจ้าละเลยเจ้าต้องจีดตรงน่ะมวยจีกูบอกกูยังลาบีปิดตัวลีรอเลย มวยนักการที่ยาช่องทัพผู้จูซาตัวเลยตัวนี้ไม่เอาไปในชีวิตเสียมานิมังอาเปียงของคงทัตวารีมาจุดตรงนี้เปียมีชีวิตไม่เคลียร์อยู่ข้าพเจ้าตะเคียนมวยออกมาดิคารองไม่เลวเกะกว่าเอ๋ลูกเยี่ยวเปียงโซบีมวยจี้ข้าเลนียากันนี้ด่านในไปซาลายลีโรเลยด่างาเปียตรงนี้เอเยซาลงเวจีมาเรตัวจ้าตัวนี้เปียเพชรยาอาจจะบางยาสวาขวารี ไอ้ลูกคนนี้สิมีบางอย่างมีสิ่งมาลากูข้ามาเพื่อตัวเรามีอย่างนี้ดีน้องสมารู้มือในการจีมาข้าเลยมาเปียจ้าตัวเลยเอริกาจะมาจะชาตุยังลาบีไว้เข้าใจยาแต่ไว้จะซาสีเพื่อตัวเลยมือในการจีมาอัดโอจ้าเตะเทมเตะเทเวเน่ลูโนเนติดาอุบังกางาอุบังเทโกท่านเอกเวปิชายาเจ้าอยู่แค่ชีเดนกามิวติโกดูเอตัวทูลายลีโรเลยเอริมิวติโกทูลายตัวมา ที่พี่ยิ่งจะตัวไปอยู่ตีตัวละกูจะมาเปลี่ยนแปลงแค่นี้เนาะจะได้ยังมาคาร์บายเปียบีเตยส่งนี่เดไม่มาเดียวเนี่ยเอรินี่อาจจะไว้มาเปลี่ยนใจนี่เดอันนี้ต้องมีเรื่องคาร์บายเปียดอยู่ตัวใหญ่แต่ช่วงอะไรปุ๊บวันนี้ปีแต่ช่วงอะไรเต็มใจที่แกมาเพี้ยอยู่ทางเรื่องกูเปียดดูมีเพี้ยนี่เดที่ไม่มาตัวเนี่ยพัฒนาแค่ไม่มาเพี้ยไม่ถ้าจะไม่เคยรู้เชื่อแล้วข้าเพี้ยอยู่นี่ละเพี้ยเลยไม่ป้าไม่พี่พี่ปออาทิต
အခုတော့ဘေးရနေလဲရှင်းသွားပြီဆိုတော့ကျွန်တော်တနေလုံးအေးအေးချမ်းချမ်းနဲ့ကိုလိုကိုဖျောက်ဖျောက်လုကိုင်စားသားလို့ရပါပြီ။အဲလိုပြောဆိုပြီးတော့အားလုံးကမရဏနာကတွင်ရနေပြန်ထွက်ခဲ့ကြလိမ့်တော်လေ။ဒီမောင်တို့တကတော့ရှင်လင်းတုတ်တရားမယ်အန်ဒီရီကင်းရှင်းသွားပြီဖြစ်ပြီလေ။ဒါဖြင့်အာဗီရမနဂါမိတ်စာတွေဝင်ရောက်စင်ကကေတရီကိုအနောက်ရှက်ပေးနေတဲ့ဒရာမာတရားတိတ်ဆုံသွားကြ။အဲ့ဒီတရင
ตอนนั้นจีริยาจำยอดดอกคอชินิจาระเอริตอนนั้นจีริบอมาใส่ผิวทาเล็บแค่เมียเลยเนื้อสีจะสงบชิจาริเช็ดเต้นูทัชเชนสวยน้อเอเซียนยาวเนื้อเอเซียนยาวเนื้อเชนิบีอวิมาจีเมสวยเอียงสงบจีกาตะเชนตุลารีลุงเกเรลาพังลาดุยาโตตาวนีบอมานักการเมืองสารีน่าเชื่อแต่เพียงมูริชาลูดรอมเนียเตจีเพียสีมูริพิจาริจะชูตาโมตัวบีอารมณ์ลุงเวจารอบีอะครู นักการเมืองสารีอันเดียมาเก่งวิทย์ตัวเปียเทตัวลูดันตัวดันวิทย์เจริญใจทุกสิ่งอาจจะเป็นในเรื่องมาและภาษาเกี่ยวกับบางเรื่องที่เราสื่อจะไม่เห็นหรอและภาษาเกี่ยวกับอาจจะตัวเจ้าทับเสียไปนักการเมืองสารีจ้า และภาษาเขียนวิชาก็มาตัววันในตัวจิตาเรนยาริมาและภาษาเขียนวิทยาศาสตร์เรนเราไปกาลามาแอนดี้เรียนกินตัวเรามาปังเมียเชนเลงงานวิโกเปลี่ยนเลือกการจารีนักการเมืองสารีเชนเลงเกจารีนามาโรสมองทางาตัวเองนิมาเวต่อมาจีเน่ตัวมาจีวิโกปูซอบเวจมารีนิมาโนพูดมาปังเวนได้แค่ปีเกจารียาดารุเล่เข้าอีเอเยอซาตาดารุเน่จู่มวยเอเกนี เมนูเพื่อรอมารูดูยาลงว่าตามกาบ่าวที่เจเนลงมาชีเดลูเวอาลงาเจสุเตนิจามาบ้าแต่ลูมาไม่รู้ไปเลยและภาษาเคนวิเลียนเจเนลงเลยทำไมงาชาวโอเกียใส่หนีออกมาถ้าจะเมนูเพื่อเจสุเตมารีเอริกาเขาอีต้องรีเดียวยาตาเดียวกับทาบิโอรีเจ้าดูตัวลูมาหูบ่าวยาลูเจเย่เขาอยากทำอะไรตัวลูบ้า
ตัวนักการเนี่ยตัวต้นนี่ร้านยาวัดกางต้นนี่ได้ไหมเอริสก้าจะเอาลงอ่ะจะหาหาเนี่ยทบจ้าสวยเชมอะไรดีนอร์นี่ก็ยาวโตแต่ใช้ยามาลายากุญย์ปีจ้าเรตุรีเปียโนเร่มาลวีวามาลายากุญย์ปีตาจ้าเรย์ยาตาเรียเล่ตามอสไซเคเรชิอาโกตัวยาโพดะอดีตเปียโนเร่สอดทิ้งไม่เอาเนี่ยอุบังกาวนัวเล่ตามอโกเปียนเปียนี่เร่เอริคามาเงี้ยไม่เอางานนิมังงูมีเร่ เมนูเจ้าหน้าเลยมุยาตัวจ้าเวลานี้มาอืมนี่มองงาเขางี้เปล่าเลยทะลุสวยเนาะไม่จ้ามองเช็ดเช็ดเปล่าเลยลงมาเต้นเต้ยูมิงลาสาวิกเกอร์ตัวตาเปล่าเลยนะจ้าเวนี่มองงาเชมอนี่เลยโดเร่ไม่มาเลยทายาแต่จะดูยาทาสุโรอพยูสุขันเตมาเลยกว่าจีโรน่ามาเอซิซิเซนลาเก็บเอาไม่มาบ้ามาเปลี่ยนไปโดนเปล่าเลยโดเวเอริกาสอดที่อย่างเว้ยไม่เจนเอถ้าเจ้าไม่เอาไม่เอาไม่กว่า บ้ามีมาเลยไม่เปลี่ยวทายได้ดีนี่เราพยายามที่เขาอย่างเราเปลี่ยนใจมาละเมนูอ่ะเปลี่ยนใจนี่เวลามาดูอ่ะเปลี่ยนอะไรยังเลยมาเปลี่ยนไม่หนีเลยยังเลยงานเองก็ไม่เอางานน้องสันเดินเสียพามาแต่ยังเสียชิซารามเขาผู้ทำไมไม่ที่ตามมาละพักคู่เรียกกามาลีวินเนี่ยนี่ตาจ้าในวิสุโรเปลี่ยนนี่ดูเวกว่าเอริสก้าจ้าวนี่มองอ่ะตบจ้าสว่างเปลี่ยนอะไรดีเอริมาก็ไม่เอางานเว้นเปลี่ยนนี่ มาตัวพ่อพี่ว่าไม่สวยเนาะไม่มาเปลี่ยนเต็นท์เอาหนีมาไม่อยากเข้ามาเรียนไม่อยากยองใจใส่ชาลูและพัสดุแข็งหน่วยทำมาเก่าแต่ไม่เดียวเลยว่าปองอาทาวิสุโรตัวรู้กับอุปยิขามาพิวเตมูมินเซนตาเตเนโนนี่มองงาแต่เพียงแต่ใช้ชาลายพี่เอาอีบากว่าเมนูอาเซียนพี่รู้พี่ในใจสวยเลยไม่เปลี่ยนเอาเผากว่าแต่รู้มาเผาหาดูว่ารู้อาเซียนพี่ว่าเลยไม่ได้อาเซียนพี่เอาในเก็บพี่เอาไอ้รู้พี่สูบี อุบังกาสอดทิ้งไม่เอาโน้ตยาวกาตามโมกุเปียนตัวจางเลยดูเลยนี่มองงาโรจะไปอีมาเป็นเจ้าเฮดียาวไปถึงยาวโตเกิดรีกายาวนานเลยด้วยวันนี้เรามาทัวร์พิโรสกันเปียวจ้าเลยกูไม่เสียชีวิตอืมไม่เลยอาบ้าเปียวไล่ตัวจีเน่ก็ยังกูรับเปียนจ้าโรมาเลยเกิดรีเอาไปรูปเชื่อใจเลยจะมาโรจีมาเป็นนิสัยจะน่าพอกูเย่จะเกลือมันนี่รูปเปียนใจเลยจะมาอะไรแค่ไม่เลย ไอ้หนูโย่แล้วว่าหนูล่ะกูอยากจ้างอะไรทาวีบ้าจังว่าแล้วว่ายามาเลยกูไม่จะมาเอาตัวตาลงสาวสาวตัวพี่เมลูกรีบไปทาวีตาเลยนี่มองอ่ะตัวจ้าสาวเปลี่ยนเลยโย่เลยไปเลยกูก็คงต้องจะรู้ละกิตรีอยู่กูจะเก็บเช็คไปเลยแต่เราจะได้เช็คตัวเราเฮียเฮียเสร็จไปทาเขียบไปเลยกูรู้เรื่องเปียโนเบาที่ดาวดันจีรีมาเบ้กิตรีเนี่ยถูกตัดตาลงในตัวสองพี่ชายกูชาราพี่ ที่สกัดจาระจะมาตีบีร้องมาตาบาร์เรกุยนี่มองงาอนามาเย็นนี่เด็กเกิดเรียบประคองลีกูพัฒนาเลยเดชเช่นงาเนี่ยนี่ไปงูโจลาเควิพเชเดดว่าประเมินจะมาอามาฮิตวิตันซาพิวเนบีนี่มองเนี่ยพูดวิดาจะซาซาพิวลาบีเมื่อสัตว์กูพัฒนาเรียนยาวเปลี่ยนลีอาเลอินี่เดชตัวโตตัวนี้เอาเย็นนี่มารอหนุ่ยทวีนี่เดชประเมินจะมารอเลี้ยงเด็กโจชินี่เดช จำยอดจะขอแล้วเนี่ยนี่อะไรตอนนั้นจะรีบมาโรวิวานี่เรียนยากาวิวาอันนี้เอาอย่างไรเนี่ยกายานี่ดีด่าเกตุรีหูมามีเนี่ยอะไรตอนนั้นจะรีบมาช่างส่งแป้นหรือปุ่นในใจเลยที่อันนี้ไม่มีเอาทำไมไม่ไปยันเรื่องนี้ชินในใจเนาะเกตุรียากางเงียบยังไงดีหิมวยน่าตอนนั้นจะบอกว่าเนี่ยมองเนี่ยจะดูพี่ตาตาแค่ลากเกเรไม่เอาเปลี่ยนเลยเนี่ยไม่มีเอา ทำไมเอ็มยังเจียรอชินิจารีเขาบาร์เรกุยกูยังในมาเลยเกตุรีกูเชติเชตุยชีเรทายทายมามาทาร์เรติสาดิอาริชิเกเรทำไมเอ็มยังเจียโนมียาวเลยเกตุรีอาตบจ้าสวาบยองยังไลปิโรฮึอากูสกาเลยเอ็มสกาอุปยอราบากว่าโฮมามีนี่อะไรตอนนั้นจีวิลเวเกตุรีพอมาติสาชิชินะตะตะลงเชตัวบาเมลูอากูกรีปีบาร์เรกว่า ที่สกัดจาระวันตาบาร์เรกุยจะมาเลยกูพอมาติสานชิชินะตะตะลงเชตัวบาเมเช่อากูว่ากูพอได้ยาริสิเลปิยาเมโนเกอจุยงวยาอ่ะ